ဆိုပါတယ်ဒီမှာပါလို့လည်းနှုတ်ဆက်တာပါတယ်ကျွန်တော်ပြန်နေပြီးတော့ဒီအပတ်မှာတော့ဒီ healing เนาะအနာရောဂါငြိမ်းချင်းစုကြည်စုနဲ့ပတ်သက်တဲ့အရာကိုကျွန်တော်ပြန်နေပြီးတော့လေ့လာသွားဖို့ရန်အတွက်ကျွန်တော်ပြင်ဆင်ထားပါတယ်ကျွန်တော်အားလုံးအတူတကွလေ့လာခံယူသွားရအောင်အဲ့ဆိုတော့เนาะလွန်ခဲ့တဲ့အပတ်လေးမျိုးပြန်နေပြီးတော့စတင်ရအောင်မိသားစုတွေကနေဆွေးနွေးလိုတဲ့အရာတွေပြန်နေပြီးတော့เนาะဒီ concern ရှိတဲ့အရာတွေเนาะကိုယ့်ရဲ့အတ္တမှာဆက်လက်ပြီးတော့လေ့လာဖို့ရန်အတွက်တင်ယူဖို့ရန်အတွက်ရည်ရွယ်ထားတဲ့အရာတွေမိခွန်းတွေ question တွေရှိမယ်ဆိုရင်အရင်ကျွန်တော်တို့ဒါကိုပြောကြည့်အောင်เนาะဒီအရာပေါ်မှာကျွန်တော်တို့အတူတူကကျွန်တော်ပြင်ဆင်ထားတဲ့အရာနဲ့ပြန်နေပြီးတော့လေ့လာမယ်ပြန်နေပြီးတော့ခွန်အားယူသွားမှာဖြစ်ပါတယ်လို့That's about. Okay ခင်ဗျာဒီမှာကိုခရီးဝင်နောက်ဆုံးပိုင်းမှာလေ16နောက်ဆုံးပိုင်းအဲ့ဒါကျွန်တော်တို့ဘယ်လိုလဲဟောစာရဘယ်လိုနေလဲမှာတော့ဘယ်လိုပြောတာလဲမချမ်းမှာတော့သူတို့ပေါ်နိုင်လက်တွေကိုတင်၍ချမ်းသာပြကြလမ်းဆိုရဲစကားရှိတယ်ကျွန်တော်မြဲအဲ့တုံးတတ်တယ်โอเคဆရာအဲ့ဒီဘိုင်းကိုဗါလဲကိုစားဟိုစာကျန်းစာကိုစစ်တဲ့ခါလာပါလာမအဲ့ဒါဗါလဲနောက်ဆုံးအတိမပြုတ်လာပါလားမသိဘူးအဲ့လိုရှိရဲ့အဲ့လိုဘယ်လိုလဲဆရာပြောနားလဲโอเคဒီပဲเนาะဆက်ကြောင်းအေးပြပြောဘူးလေကျမလည်းကြားဘူးလေโอเคခင်ဗျာရှင်လူကဘလို့အဲ့ဒါကိုဆက်ကြောင်းဒီဒုတိယပိုင်းပေါ့ထူတာโอเคဆရာနောက်ဆုံးပမာကြတော့ပြီးခံနေမှာပေါ့မချမ်းမမာတော့သူတို့အပေါ်မှာလက်ကိုဟုတ်တယ်ပေါ့โอเคဆရာနော်ခဏနေဒါလေးပါဝင်လာပါမယ်ကြည်စုပဲဆရာရှင်လူကဆိုချတခြားရှိအောင်လားခင်ဗျာမေးလို့ရတယ်နော်ဆရာဒါမှဆရာဆက်သွားလို့ရကျွန်တော်မေးထားတာတစ်ခုတော့ရှိတယ်ဆရာဒီကျွန်တော်တို့ online မှာလေ American Maker ဆိုပြီးတော့ sign board ကြီးတွေတင်ပြီးတော့လုပ်တော့လေအဲ့ဒီသူကပြောထားတာက American Maker လုံနိုင်တာကသခင်ယေရှုတပါးတည်းသာရှိပြီးကျန်တာကတစားပလာအနေနဲ့သာဖြစ်ရမှာကိုအဲ့ဒါလူကိုပဲသွားပြီးတော့မြင်ကြတယ်ဆိုတဲ့အကြောင်းလေးကိုသိချင်လို့ပဲโอเคကျေးဇူးပဲဆရာဟုတ်ပြီเนาะအဲ့ဆိုရင်ကျွန်တော်တို့တွားရအောင်ဆက်လက်ပြီးတော့ကျွန်တော်တို့မေးလိုတဲ့လူတွေเนาะကျွန်တော်တို့တင်ကြားခြင်းမှာတခါတည်းပြန်နေပြီးတော့မေးလို့ရတယ်ပြန်နေပြီးတော့တင်မှတ်ပေးခြင်းတဲ့သူတွေလည်းတင်ကြားခြင်းမှာတခါတည်းเนาะတင်မှတ်ပေးဖို့ရန်အတွက်အားလုံးကိုခရစ်တော်နာမနဲ့ဖိတ်ခေါ်ပါတယ်လို့အဲ့ဆိုတော့ပထမဦးဆုံးကျွန်တော်တို့ဒီ healing เนาะဒါကိုကျွန်တော်တို့တွားတဲ့ခါမှာနံပါတ်1ယနေ့အချိန်အခါထိ healing ဆိုတာရှိသေးလားเนาะဒါရှိပါတယ်ယနေ့အချိန်ခါထိ healing အနာရောဂါငြိမ်းချင်းဆိုတာယနေ့အချိန်ခါထိရှိတယ်ဒါဆိုရင်နောက်တစ်ခုကဘာလဲဆိုရင်ကျွန်တော်တို့က healing ကိုစန့်ကျင်တာမဟုတ်ဘူး healing ကိုကျွန်တော်တို့မျက်ကွယ်ပြုတာမဟုတ်ဘူး healing ကိုကျွန်တော်တို့မယုံတာမဟုတ်ဘူးအခုကျွန်တော်တို့ရဲ့ question ကဘာလဲဆိုရင် healer เนาะငြိမ်းနိုင်တော့သူပုဂ္ဂိုလ်တရားနဲ့ပတ်သက်တဲ့အရာ concern ဖြစ်နေတဲ့အရာเนาะဒါကိုကျွန်တော်တို့အတူတူကသွားဖို့ရန်အတွက်ဖြစ်တယ်အဲဆိုတော့ကျွန်တော်ပထမအဆုံးနည်းနည်းတက်တည်ခံခြင်းနဲ့အစားပြုလို့တယ်ကျွန်တော်ကတော့ကျွန်တော်မှာ healing ရှိပါတယ်လို့ကျွန်တော်ကတော့ပြောတာထက်ကျွန်တော်ကတော့ဘယ်လိုမျိုးဝိညာဉ်စကားကိုပို့ပြီးတော့သုံးချင်တယ်လဲဆိုရင်เนาะသူများအတွက်ပို့ပြီးတော့တိဆောက်စရာဖြစ်စေနိုင်တဲ့စကားကိုကျွန်တော်သုံးချင်တယ်ဖះနားညောင်းပြီးတယ်လို့ပဲကျွန်တော်တို့ဖြေချင်တယ်ကျွန်တော်ပမာလို့ကျွန်တော်ဆုတောင်းပေးလိုက်လို့သူတက်တာသွားတယ်ဆိုတာထက်เนาะဖះသူ့ကိုကောင်းကြီးပြုတယ်ဆိုတဲ့ဘက်ကိုပဲကျွန်တော်ကတွားချင်တယ်တကယ်လို့ကျွန်တော်တို့ကကျွန်တော်ဆုတောင်းပေးလိုက်လို့သူတက်တာသွားတယ်ဆိုတဲ့ဘက်ကိုကျွန်တော်တို့တွားတဲ့ခါမှာအသိဖះပါလေဆိုရင် I'm a healer ငါက
လုပ်ပြီးတော့သူငါကပြုလုပ်တော့သူဆိုတဲ့ဘက်ကိုကျွန်တော်တို့ကစောင်းပြီးတယ်ဒါကြောင့်ကျွန်တော်ကတော့ဝิญဉ်စကားအနေနဲ့ဘာပဲသုံးချင်လဲဆိုရင်ဖျားတက်တာပြီးတယ်ဖျားကောင်းကြီးပြုတယ်ဆိုတဲ့အရာဘက်ကိုပဲကျွန်တော်ကပို့ပြီးတော့စောင်းပေးချင်တယ်ဒါကတော့ကျွန်တော်ရဲ့ personally ဒီ stand ပေါ့နော်ကျွန်တော်ရဲ့ယက်တီချက်ကိုပြောတာပါကျွန်တော်တကယ်အပေါ်မှာအဖြစ်အပျက်တွေအများကြီးရှိခဲ့တယ်ကျွန်တော်အမှုတော်ဆောင်တဲ့အခါမှာမိသားစုတွေတချို့တွေတည်တယ်ကျွန်တော်လွန်ခဲ့တဲ့ပတ်နည်းနဲ့ပြောပြတယ်ကျွန်တော်ရန်ကုန်မှာရောက်တဲ့အခါမှာနော်အမှန်တော့ရန်ကုန်မရောက်ဘူးကျွန်တော်ငွေပြောကောက်မှာပဲအမှုတော်ဆောင်ဖို့ဆုံးဖြတ်ထားတယ်ဒါပေမဲ့ကျွန်တော်တို့တင်းထောက်ကြီးဦးခေါင်းပေါ့နော်ကျွန်တော်အကိုကသူကရန်ကုန်မှာသူကအမှုတော်ဆောင်တော့ကျွန်တော်ကိုပြန်ပြီးတော့ခေါ်တယ်မင်းရန်ကုန်ခြံထွက်ဆိုတော့ရန်ကုန်မှာမျက်နှာလာပြပါဆိုတော့ကျွန်တော်အဲ့လိုနဲ့ရန်ကုန်မိခင်တင်းတော်ကိုရောက်တယ်အဲ့မှာတချို့မိသားစုတွေတည်ပါတယ်ဆရာမျိုးတင်းဝင်းပေါ့ကျွန်တော်နည်းနည်းပြောပြခဲ့ဘူးလေလူခဲ့တဲ့ပတ်တော့ဆရာမျိုးတင်းဝင်းကရန်ကုန်မှာသူသာသနာလုပ်တယ်လုပ်တော့ရန်ကုန်မှာသူဘယ်မှာလုပ်လဲဆိုရင် Scorpion C Black เนาะကျွန်တော်တို့ဒီအချိုရည်ဥမောင်เนาะကျွန်တော်တို့တည်ပါတယ်ဒီသူ့မှာသူလုပ်တယ်သာသနာလုပ်တယ်အဲ့မှာတခုရှိတယ်เนาะဒါကျွန်တော်ရဲ့ဘဝတကယ်ဖြစ်ဖြစ်အဲ့ဒီ Scorpion C Plus ဘေးနားမှာဘာရှိတယ်လဲဆိုရင်ပိုက်ကျိုးလေးတွေလုပ်တဲ့အရာเนาะကျွန်တော် plastic ကျိုးတွေပေါ့ plastic ကျိုးတွေခြီတဲ့အမျိုးကျိုးလုပ်တဲ့စက်ရုံရှိတယ်အဲ့ဒီစက်ရုံမှာလူတယောက်ရှိတယ်မောင်ကောင်းလို့ခေါ်တယ်သူ့နာမည်မောင်ကောင်းလို့ခေါ်တယ်အဲ့ဒီခါတော့ကသူကဇနီးတယ်ရှိတယ်သူကဘာလဲဆိုရင်ကန်ဆာဝေဒနာတွေခံစားနေရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆရာမျိုးသိန်းဝင်းကဒီ Scorpion C Plus ယုံထဲမှာနဲ့ဘေးနားပတ်ဝန်းကျင်မှာရှိတဲ့မယုံကြည်သူတွေကိုအေးဝင်ကလေးလုပ်တယ်လို့တော့ဆရာမျိုးသိန်းဝင်းကကျွန်တော်ကိုလက်သွေးခေါ်တယ်အဲ့မှာမယုံကြည်သူတွေရှိတဲ့ကြားထဲမှာကျွန်တော်ကိုတွားပြီးတော့အေးဝင်ကလေးဝင်ငါခိုင်းတယ်ကျွန်တော်အေးဝင်ကလေးတမန်ချမ်းစာတင်နေအေးဝင်ကလေးဝင်ငါတယ်အဲ့လိုနဲ့ဆရာမျိုးသိန်းဝင်းရဲ့အခြေဆက်နဲ့အဲ့ဒီမောင်ကောင်းလို့ခေါ်တဲ့အကိုနော်သူကကျွန်တော်ကိုဖိတ်ခေါ်တယ်သူ့အိမ်မှာကျန်းစာတင်ပေးဖို့ဆွေးနွေးဖို့လည်းဖိတ်ခေါ်တယ်သူကမယုံကြည်သူနော်ဗုဒ္ဓဘာသာကနေညီကိုဖြစ်တယ်ကျွန်တော်သူ့အိမ်မှာနလနီးပါးတော့ကျွန်တော်ကျန်းစာတင်တယ်ကျန်းစာတင်ပေးဖြစ်ခဲ့တယ်နောက်ပိုင်းအဲ့မှာကျွန်တော်ဆူတောင်းပြီးတယ်သူကကန်ဆာယောဂဝေဒနာကိုခံစားနေရတဲ့ပုဂ္ဂိုလ်ဖြစ်တယ်ဒီ online မှာရှိတယ်နော်ကျွန်တော်တို့ဒီ Facebook မှာတွေတွေ့ပါလိမ့်မယ်လူတယောက်မောင်ကောင်းဆိုတဲ့သူတက်တီခံနေရသူကနောက်ပိုင်းမှာသူပြောင်းလဲသွားတယ်နော်ပြောင်းလဲသွားတယ်ဆရာတယောက်အားဖြင့်ပြောင်းလဲပါလေလို့သူ Facebook မှာပြောပါတယ်ဒါပေမဲ့ကျွန်တော်ဝါကြွားပြီးတော့ပြောချင်တာမဟုတ်ဘူးသူရဲ့ပြောင်းလဲလာမှုမှာကျွန်တော်အတုံးတော်ခံခွင့်ကိုရခဲ့တယ်ဆိုတဲ့စာကိုကျွန်တော်တက်တီခံခြင်းပြီးရင်သူကကန်ဆာယောဂတဲ့နော်တကယ်ကိုအဆိုးဆုံးဖြစ်နေပြီသူတည်ဖို့ရန်အတွက်ပြင်နေတဲ့ပုံကူဖြစ်တယ်အဲ့ဒီပုံကူကိုကျွန်တော်စမ်းစာတင်ပေးနဲ့နော်ကျွန်တော်ဆူတောင်းပေးတယ်အဲ့လိုနဲ့ကျွန်တော်နောက်ပိုင်းမှာကျွန်တော်ဖိလစ်ပင်းရောက်သွားတယ်ဖိလစ်ပင်းရောက်သွားတဲ့ခါမှာကျွန်တော်တည်ရတယ်သူပြောင်းလဲသွားတယ်ယုံကြည်သူဖြစ်လာတယ်ကျွန်တော်နဲ့ဆက်သွယ်လုပ်သေးတယ်အဲ့ဆိုတော့ကျွန်တော်ပြောချင်တာဘာလဲဆိုတော့အဲ့ဒီအဖြစ်ကျွန်တော်ကြားသွားတဲ့ခါမှာကျွန်တော်စိတ်ထဲမှာ shock ဖြစ်တယ်ဘာ shock ဖြစ်လဲဆိုတော့အော်ဖះဆိုတာယနေ့အချိန်ခါဒီအလုပ်လုပ်နေသေးတယ်ကျွန်တော်ကိုယ်ွယ်တဲ့ဖះကအိတ်နေတဲ့ဖះမဟုတ်ဘူးငိုက်မီအိတ်ပြုံနေတဲ့ဖះမဟုတ်ဘူးခေါ်ရင်ခေါ်တဲ့အတိုင်းထူးတဲ့ဖះဖြစ်တယ်ဆိုတဲ့စာကိုကျွန်တော်ပေါ်မှာလက်တွေ့အဲဆိုတော့ကျွန်တော်ဘယ်လိုပို့ပြီးတော့ခံယူလာလဲဆိုတော့ကျွန်တော်မှာ healing ရှိပါတယ်ဆိုပြီးတော့ကျွန်တော်ကပြောမှာထက်ဖះနာညောင်းပြီးနေတယ်ဖះခေါ်ရင်ခေါ်တဲ့အတိုင်းထူးတော်မူတဲ့ဖះဖြစ်တယ်ဖះကောင်းကြီးပြုနေသေးတယ်ဆိုတဲ့ဆောင်ကိုကျွန်တော်ကအဲ့ဒီဘက်ကိုပဲပို့ပြီးတော့စောင်းပြီးတယ်ဒါကျွန်တော်ဘဝမှာတကယ်လက်တွေ့ဖြစ်ခဲ့တဲ့အရာပေါ့အဲဆိုတော့ယနေ့အချိန်ခါတိကျွန်တော်ဆူတောင်းပြီးလိုက်တာနဲ့ချက်ချင်းဝုံတိုင်းနော်ပျောက်သွားတာလို့ဝုံတိုင်းတခါတည်းကောင်းသွားတာလို့တခါတည်းထသွားတာလို့ဒါမျိုးကတော့ကျွန်တော်ဘဝမှာခုချိန်ကြီးတော့မရှိဘူးတဲ့ဒါပေမဲ့ healing ဆိုတာကတော့ယနေ့အချိန်အခါတိရှိတယ်ဆိုတဲ့စာကိုတော့ကျွန်တော်ရဲ့ဘဝเนาะကျွန်တော်ရဲ့အမှုတော်အတွေ့အကြုံမှာကျွန်တော်တက်တည်ခံလို့တာဖြစ်တယ်ဒါကြောင့်ဒီနေ့ညမှာကျွန်တော်ဒီအနာယောဂငြိမ်းချင်းเนาะစုကျေးစုနဲ့ပတ်သက်ပြီးတော့ကျွန်တော်နားနေဖို့ရန်အတွက်ဒါကိုပြောလို့တယ်ဒီနေ့မှာကျွန်တော်ပထမအဦးဆုံးစကားပြင်ခံခဲ့တယ်ယနေ့အချိန်ခါသည်ရှိနေပါသေးတယ်ဆိုတဲ့စာကိုရက်တည်တဲ့အဖွဲ့နဲ့ဒီအနာယောဂငြိမ်းချင်းဆိုင်ရာเนาะဒီ healer ပေါ့ပြောမယ်ဆိုရင်ငြိမ်းစေနိုင်တော့သူဒီຢာတွေနဲ့ပတ်သက်တဲ့အရာတွေဟာဆိုရင်ပွေပြောက်သွားပြီးနော်ဒါတွေဟာဆိုရင်ယာယီစုကျေးစုတာနေဖြစ်တယ်ဆိုပြီးတော့ဒီအဖွက်တွေခွဲတဲ့အခါမှာနော်ပထမအဦးဆုံးယနေ့အချိန်ခါဒီရှိပါသေးတယ်ဆိုတဲ့သူတွေရဲ့ခံယူချက်ကတမန်တော်တွေကိုပေးခဲ့တာဒီဝိညာဉ်တော်သားနေဖြစ်တယ်ဒီဝိညာဉ်တော်ဒီလေယနေ့အချိန်ခါဒီကျွန်တော်နဲ့သူကင်းဝတ်နေသေးတယ်ဒါကြောင့်ယနေ့အချိန်အခါထိနော်ရှိပါတယ်ဆိုပြီးတော့ဒါသူတို့ရဲ့နံပါတ်1ခံယူချက်ဖြစ်တယ်နံပါတ်2သူတို့ရဲ့ခံယူချက်ကဘာလဲဆိုရင် faith healer လို့ခေါ်တယ်အဓိကတော့ယုံကြည်ခြင်းပေါ့ယုံကြည်ခြင်းရှိတယ်ဆိုရင်ဒီတောင်းကိုရွေ့ဆိုရင်ရွေ့နိုင်တယ်ဒါကြောင့်မလို့အနာယောဂငြိမ်းတာဆိုရင်လေယုံကြည်ခြင်းရှိတဲ့သူနော်ယုံကြည်ခြင်းဥပမာကျွန်တော်မှာသူများထက်ထူးခြားတဲ့ယုံကြည်ခြင်းရှိလို့ကျွန်တော်ကနော်
ငိမ့်စီပျောက်ပါစီဆိုပြီးတော့ကျွန်တော်ကအမိန်ပေးတယ်ကျွန်တော်ကဆူတောင်းပေးတယ်ဆိုရင်ပျောက်နိုင်တယ်ဆိုပြီးတော့ဒီ faith healer ဆိုပြီးတော့အဲ့ဒီဘက်ကိုဇောင်းပေးပြီးတော့ရက်တည်တဲ့เนาะယနေ့အချိန်ခါဒီရှိပါသေးတယ်ဆိုပြီးတော့ခံယူတဲ့သူတွေလည်းရှိတာဖြစ်ပါတယ်เนาะဒါကြောင့်ကျွန်တော် online မှာတွေ့နေရပါတယ်เนาะအများကြီးပဲအဖြစ်ပြက်တွေအများကြီးပဲကောင်းသွားတာလို့ပြီးရင်ပတ်စံကိုပွားတာလို့เนาะစသည်ဖြစ်ပေါ်အများကြီးပဲကျွန်တော်တို့ဒီ faith healer เนาะဒီရာဘက်မှာရက်တည်တဲ့အဖွဲ့တွေအခုချိန်ထိရှိတယ်ဆိုပြီးတော့ခံယူတဲ့သူတွေဖြစ်ပါတယ်အဲဆိုတော့တချို့ဘက်မှာတစ်ဖက်မှာကျတော့ပါလဲဆိုရင်ဟုတ်တယ်တမန်ကျမ်းစာမှာဝိညာဉ်တော်ဖျားသူကိုယ်တိုင်ကင်းဝတ်တယ်အဲ့ဒီဝိညာဉ်တော်ဖျားပဲယနေ့အချိန်ခါဒီကျွန်တော်တို့နဲ့သူရှိတယ်တမန်တော်ကြီးလည်းအနာရောဂါငြိမ်းခဲ့တယ်မှန်တယ်ဒါပေမဲ့ယနေ့ကျွန်တော်တို့ယုံကြည်သူတွေမှာတော့ဘယ်လိုမျိုး healing ကိုဖျားကလုပ်နေသေးတယ်ဆိုတဲ့စာကိုခံယူတဲ့အဖွဲ့เนาะဒါတွေလည်းရှိအဲဆိုတော့ယနေ့ကျွန်တော်တို့ဒီအရာကိုသူတို့ကလေးတာသွားဖို့ရင်တော့ဖိတ်ခေါ်လိုပါတယ်အဲဆိုတော့ဒီ healing နဲ့ပတ်သက်တဲ့အရာကျွန်တော်တို့ဘယ်မှာတွေ့ရလဲဆိုတော့ Corin 2မှာเนาะပို့ပြီးတော့တွေ့ရပါတစ်ကောအခန်းကြီး7အပိုင်းငယ်9အပိုင်းငယ်28အပိုင်းငယ်30เนาะဒီအရာတွေမှာကျွန်တော်တို့သွားဖတ်တဲ့အခါမှာဒီ healing နဲ့ပတ်သက်အကြောင်းအရာကိုကျွန်တော်တို့တွေ့ရလိမ့်မယ်အဲဆိုတော့နံပါတ်1เนาะစဉ်းစားစရာကဘာလဲဆိုရင်ထိုကဲတော့ miracle တွေเนาะအဲ့လိုမျိုးဝုံတိုင်းဆူတောင်းပေးလိုက်တာနဲ့တမန်တော်တွေကဲတော့နော်တမန်တော်တွေရဲ့ခေတ်ကာလမှာတော့ဘယ်လိုဖြစ်လဲဆိုရင်ဆူတော်မှာတောင်းဆရာမလို့တမန်တော်တွေဖြတ်သွားတဲ့အခါမှာသူတို့ရဲ့အရေးကိုခုံမိလိုက်တဲ့သူတွေအရေးလေးတော့မှထိမိလိုက်တဲ့သူတွေကဘာဖြစ်လဲဆိုရင်ပြောင်းနေသွားတယ်နော်အသက်တာတွေဖျားနာတဲ့သူတွေပျောက်သွားတယ်ဒီလိုမျိုး miracle တွေဒီလိုမျိုး healing တွေယနေ့ကျွန်တော်တို့ကဘာမှာကျွန်တော်ဘာကြောင့်မတွေ့ရတယ်လဲဘာကြောင့်မတွေ့ရလဲဒီလိုမျိုး miracle တွေယနေ့ကျွန်တော်တို့ဘာကြောင့်မခံစားနေရတယ်လဲအထူးသဖြင့်ကျွန်တော်တို့အများပြခရိယန်တွေအများပြကျွန်တော်အမှုတော်ဆောင်တွေဘာကြောင့်ကျွန်တော်တို့ဒီလေတမန်တော်တွေကဲတော့အဲ့လိုမျိုး miracle တွေကျွန်တော်တို့ဘာကြောင့်မလုပ်နိုင်တယ်လဲနော်ဘာကြောင့်ကျွန်တော်တို့မတွေ့နေရသေးလဲဒါတွေကိုကျွန်တော်ပြန်နေပြီးတော့ကြည့်မယ်နောက်တစ်ခုကဘာလဲဆိုရင်ယနေ့ miracle တွေလုပ်တယ်ဥပမာချီတက်လုံးနော်နာမစွမ်းဖြစ်နေတဲ့လူကိုတခါတည်းပြုံးဆိုင်ကြီးဆူတောင်းပေးလိုက်တာနဲ့ထသွားတယ်ဆိုတဲ့အရာတွေတွေ့နေရတယ်။အဲဆိုရင်ဘာကြောင့်မလို့အဲ့လိုမျိုးပုံကိုယ်တွေကဟိုမှာနာမစွမ်းဖြစ်နေတဲ့သူတွေစီမှာတွားပြီးတော့အမှုတော်မလုပ်တယ်လေ။နော်ဒီမှာမနာမစွမ်းဖြစ်နေတဲ့သူတွေကဘာမှအများကြီးရှိတယ်။ဒီလိုမျိုးပုံကိုယ်တွေကိုဘာကြောင့်မတွားတယ်လဲ။ယနေ့ဆိုရင်ပို့ပြီးတော့လုပ်ကောင်းမယ်။ဥပမာ COVID-19 ဖြစ်တယ်။ COVID-19 ဖြစ်လို့နော်ကဘာမှာအများကြီးရှိတယ်။အဲဆိုရင်ဒီလိုမျိုး miracle လုပ်နိုင်တဲ့ဆရာတွေဒီ COVID-19 စီမှာတွားပြီးတော့ in Jesus name ပျောက်စေဆိုတဲ့အရာမျိုးတွေဘာကြောင့်မလုပ်ဘဲနဲ့နော်ဘာကြောင့်ဒီလိုမျိုးအငင်းခုန်တွေခရိယန်တွေထဲမှာဖြစ်နေတယ်လေနော်ဒါတွေကိုကျွန်တော်တို့ကပြန်နေပြီးတော့ဒီနေ့ညမှာနော်ဒီကျွန်တော်တို့ဝิญဉ်ရေးရမှာတာပြီးတိဆောက်ဖို့ရင်းချက်ဖို့ရန်အတွက်ကျွန်တော်တို့ဘယ်လိုမျိုးခွန်အားယူကြမလဲတိဆောက်ကြမလဲနော်အဲ့ဒီဘက်ကိုကျွန်တော်တို့စောင်းပြီးတော့တွားရအောင်လို့သူတို့ကလေးလာတွားရအောင်ပြီးရင်တမန်ကျမ်းစာမှာတစ်ခုကပါလဲဆိုရင်အမိန့်ပေးတာကအမိန့်ပေးနိုင်တော့သူဒီဖျားတာနေဖြစ်တယ်အမိန့်ပေးနိုင်တော့သူဒီဖျားတာနေဖြစ်တယ်နော်ဒီတမန်တော်ဝတ္ထုမှာဘာလဲဆိုတော့တပည့်တော်တွေကယေရှုနာမ၌ထပါယေရှုနာမ၌လမ်းသွားပါဆိုပြီးတော့နော်ယေရှုနာမ၌သူတို့အနာရောဂါတွေကိုငြိမ်းတယ်ယေရှုနာမ၌အံ့ဩဖွယ်အမှုတွေကိုလုပ်တဲ့ခါမှာလူတွေကယေရှုနာမဆိုတဲ့စာကိုသူတို့ကအကြိုက်တွေ့လာတယ်။ဟောယေရှုနာမ in Jesus name ဆိုတဲ့ခါမှာ miracle တွေဖြစ်လာတယ် in Jesus name ဆိုတဲ့နေရာမှာတခုခုဖြစ်လာတယ်။အဲ့ဒီခါမှာလူတွေကဘာလဲဆိုရင် in Jesus name ကိုကြိုက်လာတယ်။ကြိုက်လာတော့ in Jesus name ဆိုပြီးတော့ရှောက်လုပ်တယ်။ရှောက်လုပ်တဲ့ခါမှာနတ်ဆိုးတွေကပြောတယ်ယေရှုကိုလည်းငါသိတယ်ပေါလုနဲ့နော်တမန်တော်တွေကိုလည်းငါသိတယ်ဒါပေမဲ့မင်းကဘာကောင်းလဲ in Jesus name နဲ့ပြောရတော့အောင်မင်းကဘာကောင်းလဲဆိုပြီးတော့သူ့ကိုတော့မှပို့ပြီးတော့နော်နတ်ဆိုးကပို့ပြီးတော့လှုပ်လာတဲ့အရာတွေတမန်ကျမ်းစာမှာကျွန်တော်ဖြစ်ဖြစ်တွေတွေ့ရတယ်အဲဆိုတော့ယနေ့ဒါကိုလည်းကျွန်တော်ပြန်နေပြီးတော့နားလည်အောင် in Jesus name နော်ယေရှုခရစ်တော်ကတော့ထွက်ပါဆိုပြီးတော့အမိန့်ပေးတယ်in Jesus name ဆိုပြီးတော့တမန်တော်တွေကတော့ခရစ်တော်ရဲ့နာမ၌နော်နတ်ဆိုးတွေကိုနင်ထုတ်တယ်ခရစ်တော်ရဲ့နာမ၌ healing တွေကိုလုပ်တယ်အဲ့ဒီဟာကနော်အမိန့်ပေးနိုင်တော့သူဒီခရစ်တော်သားနေဖြစ်တယ်တမန်တော်တွေကအမိန့်ပေးတာမဟုတ်ခရစ်တော်နာမ၌နော်ဖခင်အခွင့်ရှိရင်ပျောက်မယ်ဖခင်အကလူတော်ရှိတယ်ဆိုရင်ဘုန်းတော်ထင်ရှားဖို့အတွက်ဖြစ်စေမယ်ဖခင်ဘုန်းတော်ဖြစ်စေဖို့အနံလိုက်တာ in Jesus name အနံတာဖြစ်တယ်ဒါပေမဲ့အမိန့်ပေးတဲ့ပုံစံလေးနဲ့ယနေ့လူတွေကနော်မျိုးစုံပဲနော် in Jesus name ဆိုပြီးတော့ခေါင်းရိုက်လိုက် in Jesus name ဆိုပြီးတော့တခုခုလုပ်လိုက်နော်အမိန့်ပေးတဲ့အရာမျိုးတွေတမန်ကျမ်းစာမှာအမိန့်ပေးနိုင်တော့သူဒီဘုရားသားနေဖြစ်တယ်အတားလေးကိုနားလည်ဖို့ရတဲ့ပထမအဆုံးကျွန်တော်တို့ကဘာလုပ်ဖို့လဲဆိုရင်နံပါတ်1အလိုတော်ဒီကောင်းကင်ဘုံ၌ပြည့်စုံခဲ့လို့မြင်းကြီးပေါ်၌ပြည့်စုံပါစေကျွန်တော်တို့ကဝန်ခံဖို့ရတော့ပဲ
ဘုရားအလိုတော်ရှိတယ်ဆိုရင်နော်အနာရောဂါငြိမ်းတယ်ဘုရားအလိုတော်ရှိတယ်ဆိုရင်သူ့ရဲ့ဘုန်းတော်တော့ပဲဖြစ်မယ်အဲကြောင့်သူ့ရဲ့ဘုန်းတော်သူ့ရဲ့အလိုတော်ကိုကျွန်တော်တို့ကအနံဖို့ရတဲ့လိုအပ်တယ်ဒါကကျွန်တော်တို့ရဲ့လူသားပိုင်းနော်ဘုရားကိုလုံလိုက်ပါအနာရောဂါငြိမ်းပေးလိုက်ပါဆိုပြီးတော့အမိန့်ပေးနိုင်တဲ့အခွင့်အရေးကျွန်တော်လူသားတွေမှာမရှိဘူးဘုရားဒီကျွန်တော်တို့ရဲ့ဖန်ဆင်းရှင်ဖြစ်တယ်ဒါကိုကျွန်တော်တို့နားလည်ဖို့ရတဲ့နော်လိုအပ်ပါလေအဲဆိုတော့နောက်တစ်ခုကဘာလဲဆိုရင်တခါလေကြာရင် healing နဲ့နော်ဒီ healer တွေမှာတခါလေကြာရင်သူတို့ကဘာလဲဆိုရင်သူများထက်ထူးခြားတဲ့ faith ရှိတယ်လို့ခံစားရတယ် oh I am something ငါကမင်းထက်ပိုပြီးတော့ faith ကြီးမားတယ်ဒါကြောင့်မလို့ငါဒီလိုမျိုး miracle တွေလုပ်နိုင်တယ် miracle မလုပ်နိုင်တော့သူဒီအဖြေကပါလေ faith မရှိလို့ဖြစ်တယ်မင်းကငါလောက် faith မရှိသေးဘူးဆိုတဲ့စာကိုသူတို့ကခံယူတာဖြစ်တယ်ပြီးရင်ကိုက heal လုပ်ပေးလိုက်တဲ့ခါမှာ in Jesus name အနာရောဂါပျောက်ပါစေဆိုပြီးတော့လုပ်လိုက်တဲ့ခါမှာမပျောက်သွားတဲ့ခါမျိုးတွေရှိမယ်ဥပမာဒါမျိုးဆိုရင်သူတို့ရဲ့ဖြည့်ရှင်းချက်ကဘာလဲဆိုရင်မင်းမှာလုံလောက်တော့ယုံကြည်ခြင်းမရှိလို့ဖြစ်တယ် faith မရှိလို့ဖြစ်တယ်မင်းမှာ faith မရှိလို့မင်းအနာရောဂါမငြိမ်းဘူးမင်းမှာ faith ရှိတယ်ဆိုရင်အနာရောဂါငြိမ်းမယ်ဆိုတဲ့အရာတွေဒါမျိုးတွေဖြစ်လာတယ်အဲဆိုတော့တမန်ကျမ်းစာမှာကျွန်တော်ပြန်ပြီးတော့ကြီးတဲ့ခါမှာဒီအရန်ရေးကြီးတယ်နော်တမန်ကျမ်းစာမှာပြန်ပြီးတော့ကြီးတဲ့ခါမှာတခါတလေကြာရင် faith လည်းမလိုဘဲနဲ့အနာရောဂါငြိမ်းတဲ့အရာတွေအများကြီးရှိတမန်ကျမ်းစာမှာကျွန်တော်တို့ဘက်ကနေဥပမာကျွန်တော်ဖျားနာနေတဲ့သူတယောက်နော်ကျွန်တော်ရဲ့ faith တော့မှမလိုဘဲနဲ့အနာရောဂါငြိမ်းသွားတဲ့အခွင့်ကိုရနေတဲ့အရာတွေအများကြီးရှိတယ်တမန်ကျမ်းစာဥပမာလာဇရုလို့နော်တည်ဆုံးနေတယ်တည်နေတဲ့လာဇရုကိုခရစ်တော်ကထွက်ခဲ့ပါထတော့ဆိုပြီးတော့အမိန့်ပေးတာလာဇရုကနေယုံပါတယ်ဆိုပြီးတော့ဝန်ခံလို့ဒီ faith ရှိလို့လာဇရုကထလာတာမဟုတ်ပြောချင်တာပြီးနောက်ထပ်ဥပမာတစ်ခုရှိတယ်ကျွန်တော်မာကုအခန်းကြီး9ကိုကျွန်တော်ခဏလေးကြည့်အောင်နော်မာကုအခန်းကြီး9အပိုင်ငယ်21ကနေစကြည့်အောင်တရားတော့နော်ဂျေစုပြီးဖတ်ပြီးပါလို့အခန်းကြီး9ပိုင်ငယ်21ကနေစဖတ်ပြီးပါကျွန်တော်ဖတ်လိုက်မယ်နော်အချိန်နည်းနည်းစေးဖြစ်အောင်လို့ယေရှုသည်ကန္နဖတ်တို့ကူးပြန်၍အိုင်နာမှရှိတော်မူစဉ်များစွာသောလူအပေါင်းတို့သည်အထံတော်၌စုဝေးကြ၏ထိုအခါယာကုရုအမည်ရှိသောတရားစီရင်မှုသည်လာ၍ကိုတော်ကိုမြင်လျင်ခြေတော်ရင်း၌ပြက်ဝစ်လျင်အကျွန်ုပ်၏သမီးငယ်တည်လူပါပြီသို့တော်လည်းကိုတော်သည်ကြွ၍သူ့ကိုကယ်တင်ခြင်းကသူ၏အပေါ်၌လက်ကိုတင်တော်မူလျင်အသက်ရှင်ပါလိမ့်မည်ဟုများစွာတောင်းပန်၏ကိုတော်သည်သူနှင့်အတူတွား၍များစွာသောလူအပေါင်းတို့သည်ကိုတော်ကိုခြံရံလျက်ထိခိုက်တိုင်မိကြ၏အဲ့ဒီခါမှာ12နှစ်ပတ်လုံးတူးတွင်နာဆွေးတဲ့အမျိုးသမီးကခရစ်တော်ကိုယုံကြည်ခြင်းအပြည့်အဝနဲ့တွားပြီးတော့တိုးလိုက်တဲ့ခါမှာအဲ့ဒီအမျိုးသမီးကပျောက်သွားတယ်နော်အဲ့ဒီအဖြစ်အပျက်တစ်ခုနောက်တစ်ခုကတရားစီရင်မှုအိမ်ကိုရောက်တဲ့အခါမှာယာကုရုလို့ခေါ်တဲ့တရားစီရင်မှုအိမ်ကိုရောက်တဲ့အခါမှာသူ့ရဲ့သမီးကိုခရစ်တော်ကပြန်ပြီးတော့အနာရောဂါငြိမ်းပြီးတယ်ဒီအဖြစ်အပျက်ကတစ်ဆက်ထဲမှာနှစ်ခုဖြစ်တယ်ဒီနှစ်ခုမှာသေချာကြည့်ပါနံပါတ်1အဖြစ်အပျက်ကအမျိုးသမီး12နှစ်ပတ်လုံးတွေးတူနာဆွဲတဲ့အမျိုးသမီးကဘာကြောင့်အနာရောဂါငြိမ်းတယ်လဲဘာကြောင့်သူ healing ရတယ်လဲနံပါတ်1သူကယုံကြည်လို့ဖြစ်တယ် faith နော်သူရဲ့ယုံကြည်ခြင်းနဲ့ခရစ်တော်ကိုငါယုံကြည်ခြင်းနဲ့တိုးလိုက်မယ်ဆိုရင်ငါအနာရောဂါငြိမ်းနိုင်တယ်ဆိုတဲ့အရာကိုလည်းတွင်တင်ပေးတယ်နောက်တစ်ခုကဘာလဲဆိုရင်တရားစီရင်မှုရဲ့သမီးသူ့သမီးကခရစ်တော်ကိုယုံပါတယ်ဆိုပြီးတော့သူဝင်ခံလိုက်တော့အနာရောဂါငြိမ်းသွားတာမဟုတ်သူ့အဖေရဲ့ယုံကြည်ခြင်းကြောင့်တရားစီရင်မှုကဘာဖြစ်လဲဆိုရင်တရားစီရင်မှုကသူ့သမီးကိုလာပြီးတော့ကုပေးပါဆိုပြီးတော့ခေါ်တဲ့အခါမှာခရစ်တော်ရောက်လာတယ်ခရစ်တော်ရောက်လာပြီးတော့အဲ့ဒီသမီးကိုနော်ပြန်ပြီးတော့ကုပေးတယ်နော်ကုပေးလိုက်တဲ့ခါမှာဘာဖြစ်လဲဆိုရင်အဲ့ဒီသမီးလေးကတက်တာသွားတယ်အခုဒီမှာဆရာကျော်ဝင်းမင်းကြောင့်တားထားတာကတော့ဘာလဲဆိုရင်12နှစ်ပတ်လုံးတွေးတူနာဆွဲတဲ့အမျိုးသမီးနော်အမျိုးသမီးကတော့ဘာလဲသူဤယုံကြည်ခြင်းကြောင့်တင်းဤအနာငြိမ်းပြီနော်ခရစ်တော်ကိုတိုးလိုက်မယ်ဆိုရင်ငါယောဂပြောင်းနိုင်တယ်ဆိုတဲ့ယုံကြည်ခြင်းနဲ့လူအုပ်ကြားထဲမှာတိုးပြီးတော့ခရစ်တော်ရဲ့ power ကိုတွားပြီးတော့တိုးလိုက်တယ်အဲဆိုတော့ဒီ healing အဖြစ်ဖြစ်နှစ်ခုမှာတစ်ခုကတော့ faith လိုတယ်နောက်တစ်ခုကတော့ဗာလဲဆိုရင် faith မလိုဘူးเนาะ faith မလိုဘဲနဲ့ healing ဖြစ်နေတယ်เนาะဒါကိုကျွန်တော်တွေးရတယ်အဲဆိုတော့ကျွန်တော်ပြောချင်တာဗာလဲဆိုရင်တမန်ကျမ်းစာမှာထိုကဲ့သို့သောအဖြစ်အပျက်တွေအများကြီးရှိပါတယ်เนาะကျွန်တော်တို့ရဲ့ faith မလိုဘဲနဲ့ heal ဖြစ်သွားတဲ့အရာတွေเนาะတမန်ကျမ်းစာမှာတခါလေကြာရင်တော့ကျွန်တော်တို့ရဲ့ faith လိုတယ်ကျွန်တော်တို့ရဲ့ faith နဲ့ကျွန်တော်တို့ respond လုပ်တဲ့အရာပေါ်မှာ
heal ဖြစ်သွားတဲ့အရာတွေเนาะနှစ်ခုလုံးကိုကျွန်တော်တွေ့ရတယ်အဲဆိုတော့ဒီအရာကိုကျွန်တော်ကကနနပြန်နေပြီးတော့နားလည်ခိုင်းလို့လေခဏကျွန်တော်ပြောတဲ့เนาะ I am healer ဆိုတဲ့အုပ်စုဒီပုဂ္ဂိုလ်ကိုခံယူတဲ့เนาะဆရာသမားတွေကတော့ဗာလဲဆိုရင်ငါမှထူးခြားတဲ့ faith ရှိတယ်ငါမှမင်းတို့ချက်တာ၍ထူးကဲတဲ့ faith ရှိတယ်ဒါကြောင့်မလို့မင်းကိုငါအနာရောဂါငြိမ်းပေးနိုင်တယ်ငါမှအဲ့ဒီ faith ရှိတယ်လို့သူကပြီးရင်တကယ်လို့တစုံတစ်ယောက်ကအနာရောဂါမတက်တာတဲ့အခါမှာပါသူတို့ရဲ့ question သူတို့ရဲ့ဒီreason ကပါလေဆိုရင်မင်းမှာ faith မရှိလို့ဖြစ်တယ်အဲ့ဆိုတော့တမန်ကျမ်းစာမှာတစ်ခါလေးကြာရင် faith မလို့ပဲနဲ့အနာရောဂါငြိမ်းခဲ့တဲ့အရာတွေလည်းကျွန်တော်တို့တွေ့ရတယ်နော်ဒါကြောင့်ဒီအရာကိုကျွန်တော်ကကနနနားနေပုံနဲ့တွေ့အဲ့ဆိုတော့ဒီအကြောင်းကိုကျွန်တော်ပြန်နေပြီးတော့ရှင်းပြနော်ဒီအရာကိုပြန်နေပြီးတော့ဟုတ်ပြီ faith လို့မှ faith ရှိမှနော် faith ရှိမှကျွန်တော်တို့ faith ရှိမှကျွန်တော်တို့ဒီနော် heal ဖြစ်မယ်ဆိုရင် faith ရှိမှကျွန်တော်တို့အနာရောဂါငြိမ်းမယ်ဆိုရင်ပြန်နေပြီးတော့စဉ်းစားရအောင်မယုံကြည်သူတွေရော heal မဖြစ်နိုင်တော့ဘူးလားမယုံကြည်သူတွေအတွက် healing မလိုတော့ဘူးလား healing မရှိနိုင်ဘူးလားပြန်နေပြီးတော့စဉ်းစားစရာတကယ်တော့ကျွန်တော်တို့ faith ရှိမှပဲကျွန်တော်တို့ကိုဖခင်ကအနာရောဂါငြိမ်းပြီးမယ်ဆိုရင်ဥပမာ faith မရှိတဲ့မယုံကြည်သူတွေ heal မဖြစ်တော့ဘူးလားဝယ်ရှင်ကဒါဆိုရင်မယုံကြည်သောသူတွေကိုဖခင်ကအနာရောဂါမငြိမ်းပြီးတော့လားအဲ့ဆိုတော့ဒီညမှာကျွန်တော်တို့ရဲ့ question ကအဲ့ဒီဟာပဲအဲကြောင့်ဒီညမှာခဏလေးတော့ကျွန်တော်ပြန်နေပြီးတော့ဒီညမှာတခုခဏလေးအချိန်ယူလို့ရတယ်ကျွန်တော်တို့ယေရှုနာမ၌ဆိုပြီးတော့ကျွန်တော်ဆုတောင်းကြတယ်ယေရှုနာမ၌ကျွန်တော်အနာရောဂါတွေကိုငြိမ်းကြတယ်ယေရှုနာမ၌ဆိုပြီးတော့ကျွန်တော်မျိုးစုံကျွန်တော် proclaim လုပ်နေကြတယ် okay ဒါဆိုရင်ယေရှုနာမဆိုတာဘာလဲယေရှုနာမဆိုတာဘာလဲကျွန်တော်တို့မနေ့အိယာထားတယ်ကျွန်တော်ထမင်းစားမယ်ဆိုရင်လည်းယေရှုနာမဆုတောင်းတယ်ညအိယာဝင်လည်းယေရှုနာမဆုတောင်းတယ်နေ့လေကျွန်တော်ကားမောင်းနေတယ်မှာဘုရားကိုကျွန်တော်ယေရှုနာမနဲ့ကျွန်တော်ဆုတောင်းကြတယ်ယေရှုနာမဆိုတာကျွန်တော်တို့ရဲ့ခရိယန်တွေအတွက်ထပ်ခါတော့ဆုတောင်းတိုင်းမှာပါတယ်အနာရောဂါငြိမ်းတိုင်းမှာယေရှုနာမဆိုတာပါတယ်โอเคယေရှုနာမဆိုတာပါတယ်နံပါတ်1ကျွန်တော်ဘယ်လိုဖြေကြမလဲတချို့တွေကတော့ဖြေမယ်ယေရှုနာမဆိုတာကစာတိုက်နဲ့တူတယ် mail နော် mail box နဲ့ကျွန်တော်တို့လိပ်စာပေါ့ကျွန်တော်တို့ရဲ့ address မှန်နေဆိုရင်ဘုရားစီကိုရောက်မယ်ယေရှုနာမဆိုတာ address ဖြစ်တယ်ဒါပဲလားနော်ယေရှုနာမဆိုတာ address တစ်ခုပဲလားနော်စဉ်းစားစရာယနေ့ကျွန်တော်တို့ address မှာပါပဲနဲ့ email နဲ့ပို့လို့ရနေတာပဲသူနားနေအောင်ဘယ်လိုလုပ်ကြမလဲဒါဆိုရင်ယေရှုနာမကိုကျွန်တော်ဘယ်လိုဖြေရှင်းကြမလဲဥပမာ logically ပြောပြတာ philosophy ကျွန်တော်တို့ဘယ်လိုနော်ယေရှုနာမဆိုတာကျွန်တော်ဘယ်လိုဖြေရှင်းကြမလဲဒါကိုပြန်ပြီးတော့ကြည့်တဲ့အခါမှာ okay နောက်တစ်ခု question ကယေရှုနာမမပါတဲ့ဆုတောင်းတန်တွေကိုဘုရားနာမညောင်းလို့လားယေရှုနာမမပါတဲ့ဆုတောင်းတန်တွေကိုဘုရားနာမညောင်းလို့လား okay ယေရှုနာမမပါတဲ့ဆုတောင်းတန်ဘုရားနာမညောင်းဘူးဆိုရင်မယုံကြည်သောသူများရဲ့ဆုတောင်းတန်ဘုရားမကြားတော့ဘူးလားမယုံကြည်သောသူများအတွက်ဘုရားမဟုတ်တော့ဘူးလားအဲကြောင့်ဘဝမှာဘာလဲဆိုရင်မယုံကြည်သောသူများရဲ့ဆုတောင်းတန်ကိုလည်းဘုရားကြားတယ်သူတို့ရဲ့မိတမ်းတန်သူတို့ရဲ့ရွတ်ဆိုလိုက်တဲ့အရာတွေသူတို့ရဲ့ဖြစ်ချင်တဲ့စံတာတွေကိုဘုရားတွေ့တယ်ဘုရားရဲ့ဘုန်းတော်အတွက်ဆိုရင်မယုံကြည်သောသူများရဲ့ဆုတောင်းတန်ကိုလည်းဘုရားနားညောင်းပေးတယ်ယေရှုနာမဆိုတာတွေသူတို့မသိဘူးဒါပေမဲ့သူတို့ရဲ့စိတ်ထဲကနေမြည်ဆန်းလိုက်တဲ့အခါမှာနော်ငါ့ကိုပါလေခေါ်ပါငါ့ကိုမြည်ဆန်းပါနော်ငါဒီပါလေအစမ်းတက်ခံနေဘုရားဖြစ်တယ်ယေရှုနာမတွေပါရင်သူတို့မသိဘူးဒါပေမဲ့သူတို့ရဲ့စိတ်ထဲကနေသူတို့သိတယ်လို့နော်ဘုရားကိုမြည်ဆန်းတဲ့သဘောအနေနဲ့တောင်းလိုက်တဲ့အရာတွေပေါ်မှာဘာဖြစ်လဲဆိုရင်ဘုရားနားညောင်းပေးတယ်ကမ္ဘာမှာဖြစ်ပျက်တစ်ခုရှိခဲ့တယ်ရုရှားနိုင်ငံမှာနော်နာဇီတွေကလာပြီးတော့စစ်တိုက်တဲ့အခါမှာဒီအဲ့တုန်းကဒီတမ်ဖျားချောင်းအကြီးကြီးတစ်ခုရှိရနော်အဲ့ဒီဖျားဘာလဲဆိုတော့နာဇီဟစ်တလာကသူကဒီရုရှားရဲ့စောင်းသွင်းမရောက်ခင်မှာရုရှားကိုအပြတ်သိမ်းမယ်ဆိုတဲ့ plan နဲ့သူကစစ်ချီလာစစ်တိုက်လာတခုပြီးတခုတိုင်းလာမြို့တော်မော်စကိုနားရောက်လာပြီးမော်စကိုမှာတကယ်ကိုကြီးမားတဲ့ဖျားချောင်းရှိတယ်ရုရှားဆိုတာကဖျားကိုမယုံတဲ့သူတွေဖြစ်တယ်ဒါပေမဲ့ရုရှားတမ်တာကဘယ်ဖျားလဲဆိုတာသူသိဒါပေမဲ့ကေနိုင်နိုးနိုးနဲ့အဲ့ဒီဖျားချောင်းမှာသူသွားပြီးတော့ဆူတောင်းမိငါ့ကိုကဲပါငါတို့နိုင်ငံကိုကဲပါဆူတောင်းလိုက်တယ်ဆူတောင်းတဲ့ခါမှာပါလဲဆိုရင်အဲ့ဒီမှာဖျားကနေအဟောဖွင့်ရုရှားနိုင်ငံမှာစောင်းတွင်းစောစောရောက်လာတယ်စောင်းတွင်းစောစောရောက်လာတော့နာဇီစစ်သားတွေကအဲ့ဒီစောင်းတွင်းအောက်မှာပါလဲဆိုရင်ယူခဲပြီးတော့တည်ကြတယ်ဒီလိုနဲ့နာဇီစစ်ရှုံးတယ်ပြောချင်တာပါလေဒီရုရှားတမ်တာရဲ့ဆူတောင်းတန်ကိုဖျားပါကြောင့်နားညောင်းပေးလိုက်တယ်ယေရှုနာမလေးဆိုတာလည်းသူမပါဘူးဒါပေမဲ့ဘာကြောင့်ဖျားနားညောင်းပေးတယ်အဓိက
ရုရှားဆိုတော့ဖျားကိုမယုံတဲ့နိုင်ငံဖြစ်တယ်ဖျားရဲ့ဘုံတော်အတွက်ဖျားသူတို့ကိုငါဖျားရှိတယ်ဆိုတဲ့ဆောင်ကိုဖျားလက်တွေ့တက်တည်ထူတယ်မယုံကြည်သောသူများရဲ့ဆုတောင်းတံကိုဖျားနာညောင်းပြီးတယ်ယေရှုနာမမှာပါတဲ့ဆုတောင်းတံကိုလည်းဖျားနာညောင်းပြီးတယ်ဒါပေမဲ့ကျွန်တော်ယုံကြည်သောသူများအတွက်เนาะတေချာနာထိုင်အောင်ယုံကြည်သောသူများအတွက်ကတော့ယေရှုနာမဆိုတာပါရမယ်ဘာကြောင့်လဲယေရှုဒီအောအိုးဖွယ်တိုင်ပင်ပန်းတကူကြီးတော့ရှိเนาะသူရဲ့နာမတော်တွေကဒါပဲအောအိုးဖွယ်ဆိုတာပါလေကျွန်တော်တို့ရဲ့ဆုတောင်းတံကိုအောအိုးဖွယ်နားညောင်းပေးနိုင်တဲ့ဖျားဖြစ်တယ်ပြင်ဆင်ပေးနိုင်တဲ့ဖျားဖြစ်တယ်ကောင်းဆုံးသောတိုင်ပင်ပဲ best counselor ကျွန်တော်ရဲ့ဇနီးတဲ့ဟိုတော့မပြောပြနိုင်တဲ့ကျွန်တော်ရဲ့ခံစားနေရတဲ့ခံစားချက်တွေကိုခရစ်တော်နားထောင်ပေးနိုင်တယ် best counselor in Jesus name ဆိုတာပါလေခရစ်တော်ဒီကျွန်တော်ရဲ့အကောင်းဆုံးသောတိုင်ပင်ပဲဖြစ်တယ်ဆိုတဲ့စာကိုသင်ယုံကြည်တယ်ဒါကိုသင်ဝန်ခံတယ်ခရစ်တော်ဒီကျွန်တော်ရဲ့ဆုတောင်းတန်ကိုအောဖွယ်နားညောင်းပြီးတော့အမှုကိုပြုနိုင်တဲ့ဖျားဖြစ်တယ်ဆိုတဲ့စာကိုသင်ဝန်ခံတာဖြစ်တယ်တော့ပြောမယ်ဆိုရင်အောဖွယ်တိုင်ပင်ပဲတကူကြီးသောအရှင်ထောင်ရအဘဒါတွေကိုသင်ပါလေဝန်ခံတာဖြစ်တယ်နော်ယုံကြည်ပါတယ်ဆိုတဲ့စာကိုဝန်ခံတာဖြစ်တယ်ဒါကြောင့်ယေရှုနာမဆိုတာအဲ့ဒီအရာပဲတခါလေကျရင်ကျွန်တော်တို့ရဲ့ဘဝမှာ faith မလိုအပ်ဘဲနဲ့ heal ဖြစ်နေတဲ့အရာတွေလေဘဝမှာအများကြီးရှိပါတယ်ယေရှုနာမပါမှပဲ heal ဖြစ်တာမဟုတ်ဘူးဖခင်ရဲ့ဘုန်းတော်အတွက်ဆိုရင်လှုပ်တော်သူဒီဖခင်ဖြစ်တယ်သင်မဟုတ်ဘူးကျွန်တော်ကတခါလေကျရင်နော်ကိုပါလဲဆိုရင်ကျွန်တော်တို့ကကိုယေရှုနာမ၌နော်အနာရောဂါငြိမ်းတယ်ယေရှုနာမ၌ something ကျွန်တော်တို့တခုခုဆိုပြီးတော့ဖြစ်လာတဲ့အခါမှာသင်ကဖခင်နေရာမှာယူတာဖြစ်တယ်ယေရှုနာမ၌ဆိုတာကိုသင်နားလေတယ်ဆိုရင်အသိပေးရပါတယ်ထိုဖခင်ရဲ့အလိုတော်ကိုကျွန်တော်ဝန်ခံပါတယ်ဆိုတဲ့အသိပေးပဲဒါကိုကျွန်တော်တို့ကနားမလည်ဘဲနဲ့ယေရှုနာမ၌သင်ကပဲ master ဖြစ်နေတယ်သင်ကပဲ plan ဆွဲတဲ့သူသင်ကပဲ healer သင်ကပဲ doer ဖြစ်နေတယ်အမှန်တော့ healer ဒီဖခင်တာမင်းဖြစ်တယ်နော်ယေရှုနာမ၌ဆိုတာဒါကိုသင်ဝန်ခံနေတာဖြစ်တယ်ဒါကြောင့်ဒါကိုကျွန်တော်တို့နားလေပို့ရင်တော့နံပါတ်1เนาะဒီ healing နဲ့ပတ်သက်တဲ့အရာမှာဒီအရာကိုကျွန်တော်ပထမဦးဆုံးအနေနဲ့ဒီ concept ကိုကျွန်တော်နားလေပို့ရင်အတွက်လိုအပ်ပါတယ်ဟုတ်ပြီဆက်လက်ပြီးတော့တွားရအောင်เนาะနောက်တစ်ခုကဘာလဲဆိုရင်အခုကျွန်တော်စုဂျေစုကိုတွားမယ်เนาะအင်္ဂလိပ်ကျမ်းစာမှာတော့ရှင်းပါတယ်เนาะခဏကျွန်တော်တို့ကြည့်အောင်เนาะဒီတစ်ကောခန်းကြီးစနစ်အပိုင်းငယ်6မှာဆရာတစ်ချက်လောက် English လို့တစ်ချက်လုပ်ပေးပါအဲ့မှာဘာတွေ့ရမလဲဆိုရင် gives of healings ဆိုတဲ့အရာကိုကျွန်တော်တွေ့ရလိမ့်မယ် plural เนาะ plural လို့သုံးပါတယ် English လို့အခန်းကြီးစနစ်အပိုင်းငယ်6မှာเนาะ English တွေ့လား and to another gives of healings เนาะတခြားတော့ give ဒီမှာကျတော့ဘာလဲဆိုရင်ဒီ plural sense မဟုတ်တော့ဘူးဒီ gives of healing ဆိုတဲ့အရာမှာသူကဘာလဲဆိုရင် plural သုံးတယ်နော် English လို့တခြားတော့စုကျေးဇူးတွေကိုဖတ်ကြည့်ပါအဲ့မှာတခြားတော့စုကျေးဇူးတွေမှာ plural မရှိဘူးဒီ plural အနေနဲ့သုံးတဲ့စုကျေးဇူးတွေနည်းနည်းရှိတယ်နော်ဘာတွေရှိလဲဆိုရင် gives of healing ဆိုတာရှိတယ်နောက်တစ်ခုကဘာလဲဆိုရင်affecting of miracle နော် miracle ကိုလုပ်နိုင်တဲ့အော်ဖွယ် miracle တွေကိုလုပ်နိုင်တဲ့စုကျေးဇူးဒါကိုလည်း plural အနေနဲ့သုံးတယ်နောက်တစ်ခုကဘာကိုသုံးလဲဆိုရင်distinguishings of spirits လို့ခေါ်တယ်ဘာလဲဆိုရင်ပမာလို့ဆိုရင်ပမာချမ်းစာမှာကျွန်တော်ကြီးတဲ့ခါမှာသူကခွဲခြားနိုင်တာပိုင်းခြားနိုင်တော့နော်စုကျေးဇူးလို့သုံးတယ်ဒီနေရာမှာလည်းဘာလဲဆိုရင် plural အနေနဲ့စုကျေးဇူးကိုကျွန်တော်သုံးတယ်ခန်းကြီးစနစ်အပိုင်းငယ်စိတ်ဝိညာဉ်တို့ကိုပိုင်းခြား၍သိနိုင်တော့အခွင့်နော် distinguishing နော်အဲ့ဒီစကားလုံးတွေကိုကျွန်တော်တွေ့ရတယ်ပမာလို့ပြီးနောက်တစ်ခုကဘာလဲဆိုရင် kinds of tongues နော်လူခဲ့တဲ့ဘက်မှာကျွန်တော်ဆွေးနွေးခဲ့တယ်အခြားတော့ဘာသာစကားကိုပြောနိုင်တဲ့စုကျေးဇူးနော်ဒီຢာတွေကိုကျွန်တော်ကြည့်တဲ့အခါမှာဒီစုကျေးဇူး၄ခုမှာဘာကိုသုံးလဲဆိုရင် plural sense နဲ့သုံးတယ်ကျန်တဲ့စုကျေးဇူးတွေမှာ plural sense မဟုတ်တော့ဥပမာ gives of healing နော်ဒီ healing ဆိုတဲ့နေရာမှာလည်း plural sense နဲ့ပဲပြန်ပြီးတော့သုံးတာဖြစ်တယ်အဲဆိုတော့ဒါကဘာကိုပြောချင်တယ်လဲနော်ဒါကကျွန်တော်တို့ဘယ်လိုနားလည်ကြမလဲပြန်နေပြီးတော့ကြည့်တဲ့အခါမှာသူရဲ့ Greek နော်ဒီ Greek ကိုတွားပြီးတော့လေ့လာတဲ့အခါမှာ Greek ရဲ့အဓိကပြောလိုတဲ့အရာကဘာလဲဆိုရင်ဒီလိုမျိုး healing အခုကျွန်တော်တို့က healing ပဲလေ့လာတော့ကိုအဲဆိုတော့ gives of healing ဒါကိုလေ့လာတဲ့အခါမှာဒီလိုမျိုး healing ဆိုတာကနံပါတ်1ဘာလဲဆိုရင် various kind ဖြစ်နိုင်တယ် various မျိုးစုံဖြစ်နိုင်တယ်မြောက်များဆိုတော့ကျွန်တော်မြောက်များဆိုဥပမာဆူတောင်းပေးလို့လည်း heal ဖြစ်နိုင်တယ်faith ရှိလို့လည်း heal ဖြစ်သွားနိုင်တယ်ဥပမာ faith မရှိလို့လည်း heal ဖြစ်နိုင်တယ်နော် various kind ဒါကိုပြောတာဖြစ်တယ်
ပြီးနောက်တစ်ခု various occasion နော်အခြေအနေဒေတာပေါ်မှာမချေခံဘူးနော်နေရာပေါင်းစုံမှာလည်းဖြစ်နိုင်တယ်ဥပမာဖျားเจ้าမှာရောက်မှပဲ heal ဖြစ်တယ်ဆိုတဲ့စာမျိုးတွေမဟုတ်နော်ငါနဲ့ပဲတွေ့မှငါ healer နဲ့ပဲတွေ့မှမင်းက heal ဖြစ်မယ်ဆိုတဲ့စာမျိုး occasion အမျိုးကိုပြောတာမဟုတ်နော် various kinds ဖြစ်နိုင်တယ် various occasion ကိုပြောတာဖြစ်တယ်ပြီးနောက်တစ်ခုကဘာလဲဆိုရင် healer နဲ့မှတွေ့မှပဲအနာရောဂါကိုငြိမ်းမယ်ဆိုတဲ့စာမျိုးမဟုတ်နောက်တစ်ခုကဘာလဲဆိုရင်ယုံကြည်သောသူများရဲ့ဆုတောင်းပေးခြင်းအဖြစ်လဲ heal ဖြစ်နိုင်ဒါက various kind ပဲဥပမာကျွန်တော်တို့အနာရောဂါကိုငြိမ်းနိုင်တော့သူဆုတောင်းပေးမှပဲအနာရောဂါငြိမ်းမယ်ဆိုတဲ့အရာတမန်ကျမ်းစာမှာမဟုတ်ပြကျွန်တော်တို့ကျမ်းပိုက်တစ်ခုအကြည့်အောင်နော်အရင်ကိုထူးခြားပါတယ်ယာကုပ်ဩဝါဒစာအခန်းကြီး9အပိုင်ငယ်73 78ကိုကြည့်အောင်ရှင်ယာကုပ်ဩဝါဒစာအခန်းကြီး9အပိုင်ငယ်73 78ဖြစ်ပါတယ်ကျွန်တော်ဖတ်မယ်နော်တင်းတို့တွင်စင်ရဲတော်သူရှိလင်ဆူတောင်းစေရှင်နန်းတို့သူရှိလင်စာနဲ့ချင်းကိုဆိုစီအမနာတော်သူရှိလင်နဲ့တင်းအုပ်တို့ကိုခေါ်၍သူတို့သည်သခင်ဖျား၏နာမတော်ကိုအမိပြုလျက်လူနာကိုစီနှင့်လူ၍သူ့အပေါ်မှာဆူတောင်းကြစေထိုတို့ပြုလင်ယုံကြည်ခြင်း၏ပတ္ထနာသည်လူနာကိုကယ်ဆယ်၍ဖျားသခင်သည်သူ့ကိုထားမြောက်စေတော်မူမည်သူသည်လည်းအပြစ်ပြုမိတော်လေထိုအပြစ်ကိုလွတ်တော်မူမည်နော်ဒီညမှာကြည့်ပါနာတော်သူရှိလင်တဲ့နော်အပိုင်ငယ်14မှာနာတော်သူရှိလင်ဘု து ကိုခေါ်ပါလေတင်းအုပ်ကိုခေါ်ပါအင်္ဂလိပ်ကျမ်းစာမှာဖတ်ကြည့်ပါ elders လို့ခေါ်တုံးတယ်နော် elders နော်ပြောချင်တာဗာလဲဆိုရင် Greek စကားလုံးကိုပါတာပြန်တာ Greek မှာ elders ဆိုတာကတနည်းအားဖြင့်ဒါကအခုကျွန်တော်တို့နားလေးလို့ပါတာပြန်မယ်ဆိုရင်တင်းအုပ်ကိုလည်းခေါ်တာဖြစ်တယ်နော်အဲဆိုတော့ပြောချင်တာဗာလဲဆိုရင်နာတဲ့သူရှိတယ်ဆိုရင်နဲ့ healer ကိုမခေါ်နေနဲ့နာတော့သူရှိတယ်ဆိုရင်အနာရောဂါကိုငြိမ်းပေးနိုင်တယ်ဆိုတဲ့ဆရာတွေရောက်မှပဲတင်အနာရောဂါကိုငြိမ်းမယ်ဆိုတဲ့စာမဟုတ်ဘူးနာတော့သူရှိတယ်ဆိုရင်ဗာလေတင်အုပ်ကိုခေါ်ပါတင်အုပ်ရဲ့ဆူတောင်းခိုင်းပါအဲ့ဒါဆိုရင်ဗာဖြစ်မလဲအနာရောဂါငြိမ်းနိုင်တယ် is any among you sick and they call the elders เนาะကျွန်တော်ခဏပြောတဲ့စာဒီညမှာအင်္ဂလိပ်ကျမ်းစာမှာ elders ဆိုပြီးတော့သုံးတယ်အဲ့ဒီက Greek လို့ဆိုရင်ဘာကိုပြောတယ်ဆိုရင်တင်းအုပ်ကိုပြောတာဖြစ်တယ်နော်ဒါကြောင့်ဗမာကျမ်းစာမှာရှင်ယူဒတန်ကပါတာပြန်တဲ့အခါမှာနာတော့သူရှိနေပါလေတင်းအုပ်ကိုခေါ်ပါစေနော်ပြောချင်တာပါလေဒီညမှာတချို့တော့ healing တွေကဒီ healer ရောက်လာမှပဲအနာရောဂါငြိမ်းမယ်ဆိုတဲ့စာမျိုးမဟုတ် various kind ဖြစ်နိုင်တယ်နော်ကျွန်တော်တို့ယုံကြည်သူအချင်းချင်းဆုတောင်းပေးလို့လေအနာရောဂါပျောက်သွားတဲ့အရာတွေဖြစ်နိုင်တယ်နော်ဒါကိုပြောတာဒါကြောင့်မလို့ဒီ healing ဆိုတဲ့စုကြည်စုကိုပေါ်ပြတဲ့အခါမှာ gifts of healing နော် plural sense နဲ့တုံးတာဖြစ်တယ်နော် plural sense နဲ့တုံးတာဖြစ်တယ်အဲဆိုတော့ဒီ gift တကယ်လို့ plural sense မဟုတ်ဘဲနဲ့ဒီတခုတည်း gift of healing ဒီယာနဲ့တုံးမယ်ဆိုရင်ငါမှာ healing စုကြည်စုရှိတော့သူဆုတောင်းပေးမှဒါနေ healing ဖြစ်နိုင်ဒါကိုပြောတာနော်ဒါပေမဲ့ဒီညမှာ plural sense နဲ့တွားတဲ့ခါမှာ various kind ဖြစ်နိုင်တယ်နော်လူအပေါ်မှာမမူတည်ဘူးအခြေအနေအပေါ်မှာမမူတည်ဘူးနော်အတိကပါလေဆိုရင်ဖျားအလိုရှိတယ်ဆိုရင်ဖျားဘုံတော်အတွက်ဆိုရင်အရာအနာရောဂါငြိမ်းနိုင်တယ်နော်ဒါကိုပြောတာဖြစ်တယ်ဒါကိုကျွန်တော်နားလည်ဖို့နံပါတ်1ကတော့ဒါကြောင့်အဲ့ဟာကိုပြောလို့တာဖြစ်တယ်ဒါကြောင့်ပေါလုကိုကြည့်အောင်ပေါလုမှာအစောပိုင်းတာသနာမှာပေါလုကအနာရောဂါငြိမ်းပေးနိုင်တယ်နော်တမန်တော်ဝတ္ထုခန်းကြီး19ကိုကြည့်အောင်နော်အခန်းကြီး19အပိုင်းငယ်17စနစ်ဖြစ်ပါတယ်တမန်တော်ဝတ္ထုအခန်းကြီး19အပိုင်းငယ်17စနစ်တရားလောက်နော်ကျေးဇူးပြုဖတ်ပြီးပါတမန်တော်ဝတ္ထုအခန်းကြီး19အပိုင်းငယ်17စနစ်မကြားဘူးတရားသခင်သည်ပေါလုလက်ဖြင့်အလွန်တရာထူးဆန်းသောတဘိုးများကိုပြတော်မူသည်ဖြစ်၍ပေါလုသုံးသောပဝါကပန်းတစ်ခုခုကိုအနာရောဂါရှိသောသူတို့စီသို့ပေးလိုက်၍သူတို့သည်အနာရောဂါနှင့်ကင်းလွတ်ကြ၏နတ်ဆိုးတို့လည်းထွက်သွားကြ၏နော်ဒီနေ့မှာပေါလုကဘလောက်ထိအနာရောဂါငြိမ်းနိုင်လဲဆိုရင်သူကိုယ်၌ကလည်းအနာရောဂါငြိမ်းတယ်ပြီးရင်သူကင်ထားတဲ့အတုံးအဆောင်အပစ္စည်းတွေနဲ့တွားပြီးတော့ထိတဲ့သူတော်မှဘာဖြစ်လဲဆိုရင်အနာရောဂါငြိမ်းတယ်အဲ့လောက်ထိနော်သူ့မှာ miracle တွေလုပ်နိုင်တယ်ထူးဆန်းတဲ့ power ထူးဆန်းတဲ့တကူကိုဖခင်ကပေးတယ်အဲ့လောက်ထိပေါလုကကြီးမြတ်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်နော်ဒါပေမဲ့အဲ့ဒီပေါလုကဘာဖြစ်လဲကိုယ်တိုင်အနာရောဂါမငြိမ်းနိုင်ဂလာတိအခန်းကြီး4အပိုင်းငယ်73ကိုကြည့်အောင်နော်နောက်တစ်ယောက်တော့ပြန်ပြီးတော့ဖတ်ရအောင်ခဏကျွန်တော်တို့တွေ့တယ်ပေါလုကအနာရောဂါငြိမ်းတယ်ဘယ်လောက်ထိငြိမ်းတယ်
သူရဲ့အတုံးဆောင်အပစ္စည်းအားဖြစ်တော်မှလူတွေက heal ဖြစ်နိုင်တယ်ဒါပေမဲ့အဲ့လောက်ထိကြီးမားတဲ့ပုဂ္ဂိုလ်ကဘာဖြစ်လဲသူနာမကျန်းချင်းကိုသူကိုယ်တိုင်မငြိမ်းနိုင်အခန်းကြီး၄အပိုင်းငယ်73ကိုကြည့်အောင်တရားတော်ကျေးဇူးပြုပြန်ဖတ်ပြီးပါငါသည်တွေ့လားတရားတော်ကျေးဇူးပြုငါသည်ကိုနာချင်းကိုယောဂာနှင့်တကွဧဝံဂေလိတရားကိုသင်တို့အားအထက်ကဟောပြောကြောင်းကိုသင်တို့သိကြ၏ကိုကာယ၌ငါခံရသောစုံစမ်းခြင်းကိုသင်တို့သည်မထီမဲ့မြင်မပြုငါကိုမပယ်ဖျားသခင်ဤကောင်းကင်တမန်ကဲ့သို့၎င်းယေရှုခရစ်ကဲ့သို့၎င်းလက်ခံကြ၏ကျေးဇူးတင်နေနော်ဒီညမှာကျွန်တော်ကြည့်ရအောင်ငါကအစတုန်းကတဲ့မင်းတို့စီမှာလာပြီးတော့အိဗင်ဂလီလုပ်တဲ့ခါမှာပါလေကျမကြီးကောင်းပြီးတော့ရောက်လာတာမဟုတ်ဘူးလေကျမကြီးမကောင်းဘဲနဲ့ငါမင်းတို့စီမှာလာပြီးတော့အိဗင်ဂလီလုပ်နေတာဖြစ်တယ်ငါခံနေရတဲ့ကျမချင်းမကောင်းတဲ့အရာစုံစမ်းခြင်းလည်းဖြစ်နိုင်တယ်ဖျားရဲ့ testing လည်းဖြစ်နိုင်တယ်ဒီအရာပေါ်မှာတဲ့မင်းတို့ကငါ့ကိုပါလေမပေဘူးနော်ငါ့ကိုမပေဘူးဟာကျမကြီးမကောင်းတဲ့ဆရာဆိုပြီးတော့ငါ့ကိုလစ်လီမရှုထားကြဘူးလေငါရဲ့အိဗင်ဂလီပြုခြင်းကိုမင်းတို့ပါလေလက်ခံနေငါကိုပို့ပြီးတော့မင်းတို့ယေရှုကဲတို့၎င်းကောင်းကင်တမန်ကဲတို့၎င်းတော့မင်းငါကိုလက်ခံတယ်ပြောချင်တာပါလေယေရှုဆိုတာ perfect ကောင်းကင်တမန်ဆိုတာလေအပြစ်မရှိတဲ့သူ perfect နော်ပြောမယ်ဆိုရင်ဒါပေမဲ့ तू ကအနာရောဂါဖြစ်နေတဲ့ပုဂ္ဂိုလ်ငါကအနာရောဂါဖြစ်နေတန်းနဲ့မင်းတို့စီကိုလာပြီးတော့အိဗင်ဂလိပြုတဲ့ခါမှာမင်းတို့ကငါ့ကိုပါလေမငင်းပယ်ပဲနဲ့ယေရှုကဲလိုမျိုးခံစားခဲ့ပြီးတော့ကောင်းကင်တမန်လိုမျိုးခံစားပြီးတော့တကယ်ကို holy man တယောက်အနေနဲ့မင်းတို့ငါ့ကိုခံစားပြီးတော့ငါ့ကိုလက်ခံနေဆိုတဲ့အရာကိုပေါလုကဒီညမှာတက်တည်ခံတာကျွန်တော်ရဲ့ question ကပါလေသူအနာရောဂါရှိနေတယ်သူဒီ healing လုပ်နိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်အနာရောဂါငြိမ်းပေးနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်သူရဲ့ခပန်းကိုထိတဲ့သူရဲ့ power အင်ဂျီကိုထိတဲ့သူတော့မှအနာရောဂါပျောက်စေနိုင်တဲ့ပုဂ္ဂိုလ်ဖြစ်တယ်ဒါပေမဲ့သူကိုယ်နိုင်ကဘာဖြစ်နေလဲအနာရောဂါခံစားနေရတယ်ဘာမှသူ့ကိုသူ healing မလုပ်တယ်လေ question ကဒီရဖြစ်တယ်အဲ့ဆိုတော့ပြောချင်တာကဘာလဲဆိုတော့တမန်တော်တွေကိုဖခင်က healing လုပ်နိုင်တဲ့အခွင့်ကိုပေးတယ်ဆိုတာမှန်ပါတယ်ထိုနည်းသူဆိုတာတခါလေကျရင်သူတို့ဘဝမှာပြန်နေပြီးတော့ဖခင်ကိုအမိပြုဖို့ရန်အတွက်ဖခင်ကိုပို့ပြီးတော့ဆွဲလန်းဖို့ရန်အတွက်ဖခင်ကနေသူတို့ကိုစူးထည့်ပေးတယ်ဒါကြောင့်ပေါလုကပြောတယ်ငါကိုယ်နဲ့ပါလေစူးရှိတယ်အဲ့ဒီစူးကငါ့ကိုနှုတ်ပေးပါကိုတော့နှုတ်ပေးပါလို့ငါဘလောက်ပဲဆူတောင်းမရနိုင်ဘူးလေဘာကြောင့်လဲအဲ့ဒီစူးကဘာကြောင့်ကျွန်တော်စီမှာရှိတယ်လေအဓိကဖခင်ကိုဆွဲလန်းနေဖို့ရန်အတွက်လူဆိုတာကပါလေကျွန်တော်တို့ခေတ္တပတ်မှာပြောတယ်စာတန်တော်မှာငါခါပဲထောင်လို့ဖခင်ရဲ့ရှေ့တော့ကနေကျွန်တော်တို့ကြားတယ်ကျွန်တော်တို့ကတော့နေ့ရက်စဉ်တိုင်းမှာငါဆိုတာငါခါမကောက်ကျွန်တော်တို့ထောင်တယ်တကယ်တော့စာတန်ကိုတရားစီရင်တဲ့စံနှုန်းတိုင်းတာကျွန်တော်တို့ကိုတရားစီရင်ခြင်းဆိုရင်ကျွန်တော်လူသားတရားမှနော်ချစ်ချင်းဖွယ်လူသားတရားမှကောင်းကင်နိုင်ငံရောက်နိုင်ဖွယ်ရောက်ချင်ဖွယ်တရားမှမရှိဘူးဒါပေမဲ့ကျွန်တော်တို့ကိုဖခင်ဘာကြောင့်ချစ်တယ်ဘာကြောင့်ကျွန်တော်တို့ကိုကယ်တယ်သူရဲ့ပုံသဏ္ဍာန်တော်နဲ့အညီဖန်ဆင်းထားတဲ့သူများဖြစ်တော့ဒါပဲဖခင်ရဲ့မေတ္တာဆိုတာအဲ့ဒီအဖြစ်တယ်ကျွန်တော်ပြောချင်တာပါလေတကယ်လို့များကျွန်တော်က healer เนาะကျွန်တော်ကအနာရောဂါကိုငြိမ်းပေးနိုင်မယ်အိုးအခုကိုဗစ်ဖြစ်နိုင်တဲ့သူတွေကိုကျွန်တော်ကဆူတောင်းပေးမယ်เนาะကိုဗစ်ဖြစ်နေတဲ့သူတွေအနာရောဂါတွေကိုပျောက်ကြမယ်เนาะကျွန်တော်စီမှာလည်းစူးမရှိဘူးကျွန်တော်ကိုယ်နိုင်ကအနာရောဂါမရှိဘဲနဲ့ကျွန်တော်ဖြစ်နေမယ်ဆိုရင်ဘဝမှာဘာဖြစ်လာမလဲကျွန်တော်ကိုဖခင်ဆိုတဲ့နေရာမှာဝင်လာမှာဖြစ်တယ်လူဆိုတာဖခင်နေရာမှာယူလာမှာဖြစ်တယ်လူရဲ့ကြာချုံရှင်းကဘယ်ဟာစားတယ်ဖခင်ဖြစ်ချင်တာလေအာရနဲ့အေဝါကိုစာတိုင်ကပြောတယ်ဒီအတီးကိုစားလိုက်ပါဖြစ်လာမယ်ဖျားကဲတို့ဖြစ်လာမယ်ဉာဏ်ပညာပွင့်လာမယ်ဖျားကဲတို့ဖြစ်လာမယ်ဒီခါမှာအားလုံးကဘာလဲဆိုရင်ကြာရှုံးတာပဲလူရဲ့ပန်းတိုင်လူရဲ့ဖြစ်ချင်တဲ့အရာကဖျားပဲဒါကြောင့်ဘာသာတရားတွေရှိနေတဲ့စူးစမ်းကျင့်ကြံတဲ့ဖျားဖြစ်ဖို့ရန်အတွက်ဖြစ်တယ်ဒါလူရဲ့ပန်းတိုင်ပဲအဖြစ်သားဖြစ်တယ်ဆိုတဲ့စာနော်ဒီညမှာတွေ့နေရတယ်လူဒီဘာကြောင့်အဖြစ်သားဖြစ်တယ်ဖျားဖြစ်ချင်လို့ဖြစ်သားဖြစ်တယ်ဒါပေမဲ့ဘာသာတရားတွေကိုကြည့်လိုက်ဘာလုပ်ချင်နေလဲဖျားလုပ်ချင်ယနေ့ခရိယန်တွေလည်းဒီတိုင်းပဲဘာဖြစ်ချင်တယ်လဲဖျားဖြစ်ချင်နေတယ်ကျွန်တော်တို့နေ့ရက်စဉ်တိုင်းမှာဒါကြောင့်ဖျားကကျွန်တော်တို့ကိုဗာထည့်ပေးတယ်စူးထည့်ပေးတယ်ပေါလုကအနာရောဂါကိုငြိမ်းပေးနိုင်တဲ့ပုဂ္ဂိုလ်မှန်တယ်ဒါပေမဲ့သူကိုယ်နိုင်ကအနာရောဂါရှိနေတယ်သူမှာဖျားကအဲ့ဒီစူးထည့်ထားပေးတယ်ဒါကြောင့်ယနေ့အနာရောဂါကိုငြိမ်းနိုင်နေဆိုတဲ့ဆရာတွေမှာဘာရှိတယ်လဲဆိုရင်သူတို့စီမှာမင်းမှာအနာရောဂါမရှိအောင်မင်းမှာအနာရောဂါရှိတယ်ဆိုရင်မင်းမှာ faith မရှိဘူးမင်းက something ဖြစ်နေပြီမင်း something wrong ဖြစ်နေပြီတကယ်ပဲဖျားနဲ့မှန်ကန်နေဆိုရင်အနာရောဂါဆိုတာလုံးဝမရှိရဘူးဆိုတဲ့အရာအတွေးခေါ်တွေဖြစ်တယ်ဒါကမားတယ်
ပေါ်လူကိုနိုင်ကအနာယောဂါကိုငြိမ်းပေးနိုင်တယ်မှန်တယ်ဒါပေမဲ့သူကိုနိုင်ကဘာလဲဆိုရင်အနာယောဂါရှိနေတယ်ဓမ္မချမ်းစာမှာသိရပဲကျွန်တော်ပြောချင်တာဘာလဲဆိုရင်ယနေ့ကိုဟီလာလုပ်နိုင်တယ်ကို healing ရှိပါတယ်လို့ခံယူတဲ့ဆရာတွေရဲ့အစွန်းရောက်တဲ့တစ်ဖက်နော် healing ကိုညှင်းပယ်တာမဟုတ်ဘူးကို healing လုပ်နိုင်တယ်ဆိုပြီးတော့အဲ့ဒီဘက်ကိုအစွန်းရောက်တဲ့ဆရာတွေရဲ့ခံစားချက်သူတို့ရဲ့ယက်တီချက်တစ်ဖက်ကဘာလဲဆိုရင်မိမှာအနာယောဂါမရှိအောင်မင်း healing လုပ်နိုင်တယ်ဆိုရင်မိမှာအနာယောဂါမရှိအောင်ဒါသူတို့ရဲ့ယက်တီချက်ဖြစ်တယ် extreme ဖြစ်တယ်အစွန်းရောက်တဲ့အရာဖြစ်တယ်တမန်ကျမ်းစာမှာတော့ထိုကဲလို့မပေါ်ပြပါဘူးနော်ဒါလေးကိုကျွန်တော်နားလည်ခိုင်းစေလို့နံပါတ်1ပေါ်လူဒီသူကိုယ်သူ heal မလုပ်နိုင်ဘူးနောက်နံပါတ်2ပြန်ပြီးတော့ကြည့်အောင်ဖိလိပ္ပိအခန်းကြီး1အပိုင်ငယ်25ကနေ30အထိကိုကြည့်အောင်နော်ဖိလိပ္ပိအခန်းကြီး1အပိုင်ငယ်25ကနေ30အထိဖြစ်ပါတယ်အခန်းကြီး1အပိုင်ငယ်25မှ30အထိတို့တော်လဲဆောင်ရွက်ခြင်းစစ်တိုက်ခြင်းအမှု၌ငါ၏အပေါင်းဖော်ငါကိုပြုစုတော်သူတည်ဟုတော်တင်တို့တပံငါညီအေဖဖြောတိတ်ကိုတင်တို့ရှိရသောယခုစီလွတ်တင့်သည်ဟုငါထင်မှတ်၏အကြောင်းမူကားသူသည်နာအကြောင်းကိုတင်တို့သည်ကြားသိသောကြောင့်သူသည်တင်တို့အပေါင်းကိုလွမ်းဆွေ၍စိတ်မသာလျက်နေ၏သူသည်တေလူအောင်နာသည်မှန်၏ထိုအခါဖျားခင်သည်သူ့ကိုတနာတော်မူ၏သူ့ကိုတနာတော်မူသည်မဟုတ်ငါ၌ဝမ်းနေခြင်းအစဉ်အထက်ထက်မရှိစေခြင်းကငါကိုလည်းတနာတော်မူ၏ထို့ကြောင့်တင်တို့သည်သူ့ကိုတဖန်တွေ့မြင်ဝမ်းမြောက်စေခြင်းက၎င်းငါသည်လည်းတက်တာခြင်းက၎င်းသူ့ကိုတာ၍ကြိုးစားသည်နှင့်ငါစီလို၏တို့ဖြစ်၍သခင်ဖျားကိုထောက်လျက်ဝမ်းမြောက်သောစိတ်နှင့်သူ့ကိုလက်ခံကြတော့ထို့သောသူကိုယိုသည်လေးမြတ်ကြတော့အကြောင်းကတင်တို့သည်ငါကိုပြုစု၍မပြေဆုံးသေးတော့ဝိတ်ကိုသူသည်ပြေဆုံးစေခြင်းကကိုယ်အသက်ကိုစွန့်စား၍ခရစ်တော်၏အမှုကြောင့်တေခြင်းတို့ရောက်လူနီးပြီအဖြိုးတိတ်လို့ခေါ်တဲ့နော်ခရစ်တော်ဒီပေါ်လူရဲ့အမှုတော်ဆောင်ဖက်ခြင်းနော်သူကဘာဖြစ်လဲဆိုရင်အယံဖျားတာတီးဖို့တော်မှနည်းနည်းပဲလူလေဒါပေမဲ့အေဝံဂေလိဖျားရဲ့အမှုတော်မှာတီးရင်တီးပါစီဆိုပြီးတော့စက္ကတဲ့ပုဂ္ဂိုလ်ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်ကိုပေါ်လူဟီးမလုပ်ဘူးငါမှအနာယောဂငြင်းချင်းရှိတယ်ဆိုပြီးတော့သူ့ရဲ့လုတ်ဖို့ဆောင်ဖက်အဖြိုးတိတ်ကိုပေါ်လူကဟီးမလုပ်ဘူးဘသူတက်တာစီတာလေဖျားပဲဖြစ်တယ်ဖျားအခွင့်နဲ့သူဖျားတယ်ဖျားအလိုတော်ရှိရင်သူတက်တာပဲသူတက်တာလို့အခုဘေကိုပြန်လွတ်လိုက်လေဖိလိပ္ပိကိုလွတ်လိုက်တာဖြစ်တယ်ဖိလိပ္ပိအတင်းသူတင်းသားများမင်းတို့လေငါမျက်နာကိုထောက်ငါကိုလုတ်ပြုတ်ခဲ့တယ်ငါကိုမင်းတို့အမှုတော်မှာထောက်ပံ့တယ်ကောင်းတယ်ငါကိုထောက်ပံ့ဖို့ရတဲ့ကြံရှိနေသေးတဲ့အရာဆိုရင်လည်းသူ့ကိုပြန်ပြီးတော့ထောက်ပံ့လိုက်အဲ့ဒီကငါကိုထောက်ပံ့တာနဲ့တူတူပဲငါကိုမဆတာနဲ့တူတူပဲသူကအမှုတော်မှာရန်ကြိုးစားတဲ့ဆရာဖြစ်တယ်သူ့ကိုပါလေယူကြိုးပါသူ့ကိုယူတည်လေးမြတ်ပါဒီလူနီးပါးထီတော်မှာဒီလိုမျိုးခံရပေမဲ့အမှုတော်မှာသူနောက်မဆုတ်သွားဘူးเนาะဘုရားအမှုတော်မှာသူစက္ကတဲ့ပုဂ္ဂိုလ်ဖြစ်တယ်ဆိုပြီးတော့ပေါ်လူကနေအဖဖြောတိတ်ကို recommend ပေးနေတာဖြစ်တယ်။ကျွန်တော်ပြောချင်တာကဘာလဲ။ဘာကြောင့်သူရဲ့လုတ်ပေါ်ဆောင်ပတ်ခြင်းအဖဖြောတိတ်ကိုပေါ်လူက heal မလုပ်ပြီးတယ်။ heal မလုပ်ပြီးတယ်။နံပါတ်1ပေါ်လူဒီသူ့ကိုယ်သူ heal မလုပ်နိုင်ဘူး။နံပါတ်2သူရဲ့လုတ်ပေါ်ဆောင်ပတ်အဖဖြောတိတ်ကိုသူ heal မလုပ်ပြီးပါဘူး။နောက်ပြန်ပြီးတော့ကြည့်မယ်နော်။နောက်နံပါတ်3တစ်ခုပြန်ကြည့်အောင်။တိမောသေဒုတိယဆောင်အခန်းကြီး4အပိုင်းငယ်20တိမောသေဒုတိယဆောင်အခန်းကြီး4အပိုင်းငယ်20ဖြစ်တယ်ကျွန်တော်ဖတ်မယ်ပိကိလာနှင့်အာကုလာမဆ၍ဩနေတိဖို့ဤအိမ်သူအိမ်သားမျိုးကိုနှုတ်ဆက်ကြတော့အေရတုသည်ကိုရင်ထုမျိုး၌နေသရောဖိန်သည်နာ၍မိလက်မျိုး၌ငါထားခဲ့၏နော်ဒီညမှာစကလုံးတွေပေါ့နာမည်တွေပေါ့နော်ပြောမယ်ဆိုရင်နောက်တစ်ယောက်ဘာတူလဲဆိုရင်ဗမာလိုတော့ဗမာလိုဆိုရင်တရောဖိန်နော်တရောဖိန်ဆိုတဲ့ပုဂ္ဂိုလ်နော်တရောဇိန်နော်ဗမာလိုတရောဇိန်ကျွန်တော်ကျွန်တော်ရဲ့ကျန်းစာအုပ်မှာတော့တရောဖိန်လို့ရေးတယ်နော်ဒီကွန်ပျူတာမှာတော့တရောဇိန်ဖြစ်နေတယ်ဟုတ်ပြီဘယ်လိုပဲထားလိုက်တော့ဘာပဲဖြစ်ဖြစ်ပေါ့တရောဖိန်ပဲဖြစ်ဖြစ်တရောဇိန်ပဲဖြစ်ဖြစ်သူကဘာလဲနာရွေးတဲ့နော်မိလက်မျိုး၌ငါထားခဲ့၏နော်ပေါ်လူထားခဲ့လိုက်တယ်ပြောချင်တာပါလေပေါ်လူဒီဟီလာဖြစ်တယ်ငါမှအနာရောဂါငြိမ်းချင်းလုံနိုင်တယ်ဆိုပြီးတော့ဒီတရောဖိန်လို့ခေါ်တဲ့ပုဂ္ဂိုလ်ကိုသူဘာကြောင့်မိလက်မျိုးမှာသူခြံခဲ့တယ်လေသူဘာကြောင့်သူ့ကိုအနာရောဂါမငြိမ်းပေးတယ်လေသူကနာနေတယ်ဒါကြောင့်အိမ်မီကလေးလုပ်ဖို့ရန်တာသနာခီးမှာဆက်သွားဖို့ရန်တော့မဖြစ်နိုင်ဘူးသူအနာယူဖို့ရန်တော့လိုအပ်တယ်ဒါကြောင့်သူ့ကိုငါထားခဲ့တယ်ပေါ်လူကဒီညမှာ record လုပ်တယ်ကျွန်တော်ပြောချင်တာပါလေပေါ်လူဒီမြောက်များစွာသောသူတွေကိုအနာရောဂါငြိမ်းစေနိုင်တယ်မှန်တယ်
ဒါပေမဲ့သူ့ရဲ့အနာရောဂါငြိမ်းချင်းမှာအတိကပါတယ် healing ကသူမဟုတ်ဘူးဘုရားသားနေဖြစ်တယ်ဘုရားရဲ့အခွင့်နဲ့သူအနာရောဂါငြိမ်းနိုင်တာဖြစ်တယ်ဘုရားအခွင့်ရှိမှအနာရောဂါငြိမ်းတာဖြစ်တယ်အဲဆိုတော့ဒီညမှာသူဘုရားအခွင့်နဲ့အနာရောဂါကိုငြိမ်းပြီးတယ်မှန်တယ်ဒါပေမဲ့သူ့ကိုယ်သူမငြိမ်းနိုင်တာဘာကြောင့်လဲဘုရားလိုမရှိဘူးသူ့ကိုဘုရားတမင်တက်เนาะကျွန်တော်စူးထည့်ထားပြီးတာဖြစ်တယ်เนาะစူးထည့်ထားပြီးတာပြီးရင်တချို့တော့သူတွေကိုသူမငြိမ်းနိုင်တော့เนาะတချို့တော့သူတွေကိုသူအနာရောဂါမငြိမ်းပေးဘူးဘာကြောင့်လဲเนาะဘာကြောင့်လဲဘုရားအခွင့်မရှိလို့ဖြစ်တယ်အဲဆိုတော့ healing ဆိုတာကဒါပဲဘုရားအလိုတော်လဲလိုတယ်လို့ဘုရားအခွင့်တော်လဲလိုတယ်အစိုးပိုင်းမှာပေါ်လို့ healing လုပ်ပေးတာဘာကြောင့်လဲဘုရားခွင့်ပြုတယ်အလိုတော်ရှိလို့လည်းမှန်တယ်ဒါပေမဲ့နောက်ပိုင်းမှာသူ့ကိုယ်သူ healing မလုပ်နိုင်တာဘာကြောင့်လဲဘုရားအလိုမရှိလို့ဖြစ်တယ်ဟုတ်ပြီသူ့ကိုယ်သူမလုပ်နိုင်ဘူးဆိုရင်တခြားသောသူတွေကိုသူဘာကြောင့် healing မလုပ်နိုင်တယ်လဲဥပမာ epipiotic လို့ခဏဒီ pyroxene လို့ဒီပုဂ္ဂိုလ်တွေကိုသူဘာကြောင့်အနာရောဂါမငြိမ်းပေးနိုင်လဲဘုရားအခွင့်မပေးလို့ဖြစ်တယ်အဲဆိုတော့ healing ဆိုတာကကျွန်တော်ပြောချင်တာဘာလဲဆိုရင်ဒီခဏကျွန်တော်နားနေတဲ့ gifts of healing เนาะဒီညမှာကျွန်တော်တွားဖတ်တဲ့အခါမှာ s plural အနေနဲ့သုံးတာဘာလဲဆိုရင် various kind ဖြစ်နိုင်တယ်เนาะ various occasion တွေလည်းမျိုးစုံဖြစ်နိုင်တယ်လူပေါ်မှာမမူတည်ဘူးအခြေအနေပေါ်မှာမမူတည်ဘူးအရာခသိန်းကဘာလဲဆိုရင်ဘုရားပေါ်မှာပဲမူတည်တာဖြစ်တယ်ဘုရားအခွင့်ရှိမှဖြစ်တာဖြစ်တယ်เนาะဘုရားအလိုတော်ရှိမှဖြစ်တာဖြစ်တယ်เนาะဒါကိုကျွန်တော်နားလေပို့ရင်အတွက်ဒါကြောင့်ယာကုပ်မှာဘာပြောတဲ့အခန်းကြီး9ကျွန်တော်ခဏတော့ဖတ်ခဲ့တယ်เนาะဖျားနာတော့သူဒီဘာကိုလုပ်ကြမလဲဆုတောင်းပါเนาะဆုတောင်းပါဘုရားအလိုတော်ရှိတယ်ဆိုရင်ပျောက်စေနိုင်တယ်ဘုရားအခွင့်ပေးတယ်ဆိုရင်ပျောက်စေနိုင်တယ်ဆုတောင်းပါဒါပဲဒါကြောင့်ကျွန်တော်ပထမဦးဆုံးတက်တည်ခံခဲ့တယ်ကျွန်တော်ညီကိုမောင်ကောက်သူမယုံကြည်သူဖြစ်တယ်ကျွန်တော်နှုတ်ကပတ်တော်တင်ပေးတယ်ကျွန်တော်ဆုတောင်းပေးတယ်ကျွန်တော်ဆုတောင်းပြီးလို့သူပျောက်သွားတယ်ဆိုပြီးတော့ကျွန်တော်တော့မဝါကြွားဘူးအဓိကပါလေဖျားတက်တာစီတာဖြစ်တယ်ဖျားအနာရောဂါငြိမ်းပြီးတာဖြစ်တယ်ကင်ဆာနဲ့ကိုတည်ဖို့ရန်အတွက်စောင့်နေတဲ့သူအမြဲတမ်းเนาะသူတကယ်အယူပေါ်အရေးညီကိုဖြစ်တယ်เนาะကျွန်တော်ကိုယ်တိုင်မြင်တွေ့ဘူးခဲ့တာဖြစ်တယ်မနေ့ပြန်တည်မလားညတည်မလားသူ့အဖေလေးကိုယ်တိုင်ကအခေါင်းတွေပြင်ထားတယ်အကုန်လုံး ready လုပ်ထားတယ်သူ့ရဲ့မတာပွဲအတွက်အဲ့လိုမျိုးအခြေအနေပုံကိုကျွန်တော်ကျန်းစာတင်ပေးခဲ့ဘူးတယ်ကျွန်တော်ဆူတောင်းပေးခဲ့ဘူးတယ်ဒါပေမဲ့ယနေ့အချိန်ခါတည်းသူအသက်ရှင်နေတယ်နော်ဒီမှာကျွန်တော်ဆရာ Mark Moore ရှိတယ် Never say die နော်ဆရာကြီးရဲ့တက်တည်ခံချက်တွေတည်ဖို့ရန်အတွက်ဖြစ်တဲ့ပုဂ္ဂိုလ်ကဘာကြောင့်ဒီလောက်ထိသာသနာမှာကြီးမားတဲ့အမှုကိုဘုရားခွင့်ပေးနေတယ်ဘသူ heal လုပ်ပေးတာလေဘုရားတာနေဖြစ်တယ်နော်ငါဆူတောင်းပေးလိုက်လို့သူ heal ဖြစ်သွားတယ်ဆိုပြီးတော့ကိုနော်ဝိညာဉ်ရေးကမန်တက်တိုင်းတက်ပြမှာတဲ့ကျွန်တော်ကတော့လူသားတယောက်အနေနဲ့ပါလေဆိုရင်ဘုရားနားညောင်းနေတယ်ဖះအမှုပြုနေတယ်ဖះအလုပ်လုပ်နေတယ်ဆိုတဲ့ဘက်ကိုပဲကျွန်တော်တော့ပို့ပြီးတော့သွားချင်တယ်ဒါကျွန်တော်ရဲ့ personal stand ဖြစ်တယ်เนาะဒါလေးကိုနားလေခိုင်းလို့ပါလေဟုတ်ပြီဒါနောက်တစ်ခုเนาะဒီဒါပါလေဆိုရင် gifts of healing เนาะဒီ plural ဒီအပေါ်မှာကျွန်တော်တို့ဆက်ပြီးတော့လေ့လာတာဖြစ်ပါတယ်နောက်တစ်ခုကပါလေဆိုရင်ဒီလိုမျိုး healing เนาะဒီစုကျေးဇူးတွေကဘာအတွက်လဲဆိုရင် sign เนาะဘာလဲဆိုရင်တက်တီနော်တက်တီဖြစ်ဖို့ရန်အတွက်လိုတယ်လွန်ခဲ့တဲ့ပတ်မှာကျွန်တော်ဆွေးနွေးခဲ့တဲ့ other tongues နော်ဘာကြောင့် other tongues ပြောနေရတယ်လဲအဲ့ဒီခါမှာယုံကြည်တော်သူဖြစ်တဲ့သူတွေနော်ယုံကြည်ပါတယ်ပြောင်းလဲပါတယ်ဆိုတဲ့သူတွေမှာဘာလို့ရလဲဆိုရင် other tongues ဆိုတာလို့သူတို့တခါတည်းဝိညာဉ်တော်ဖျားသူတို့စီမှာကင်းဝတ်တယ်ဆိုတဲ့အရာတက်တီနေနဲ့သူတို့ other tongues ပြောလာကြတယ်နော်လွန်ခဲ့တဲ့ပတ်မှာကျွန်တော်ဆွေးနွေးခဲ့တယ်ဒါကဘာလဲဆိုရင် science တစ်ခုဖြစ်တယ်ထို့နည်းတူစွာဒီ miracle ဒီ healing ဆိုတဲ့အရာလေးပါလဲဆိုရင် science တစ်ခုဖြစ်တယ်။နော်ဘာ science လဲတမန်တော်ရဲ့ apostolic science ဖြစ်တယ်နော်ငါတို့ဒီဖခင်ရဲ့အခွင့်နဲ့ဤမင်္ဂလိကိုဝင်ငါတော်သူများဖြစ်တယ်။ဖခင်ရဲ့အခွင့်နဲ့ငါတို့ဒီအနာရောဂါကိုငြိမ်းပေးတော်သူများဖြစ်တယ်။ဖခင်ကိုယ်တိုင်ကငါတို့ကိုရွေးနှုတ်ဝယ်ယူထားတဲ့အမှုတော်ဆောင်ဓမ္မအမှုတော်ဆောင်စစ်များဖြစ်တယ်ဆိုတဲ့အရာကိုသက်တည်ခံဖို့ရန်အတွက်သူတို့ကိုဖခင်က science ပေးတာဖြစ်တယ်။နော် scienceအဲ့ဒီအတွက် miracle တွေသူတို့လုပ်နိုင်တာဖြစ်တယ် healing တွေသူတို့လုပ်နိုင်တာဖြစ်တယ်အဓိကပါလေ science သူတို့ဒီဖခင်ရဲ့အမှုတော်ဆောင်များဖြစ်တယ်ဆိုတဲ့စာကိုနားလည်ဖို့ရန်အတွက်ဒါကြောင့်ဒီရောမအခန်းကြီး7မှာကျွန်တော်ကြည့်အောင်နော်ရောမအခန်းကြီး7မှာဒီစုကျေးဇူးတွေကိုကျွန်တော်တွေ့ရလိမ့်မယ်ရောမဩဝါဒစာအခန်းကြီး7ကိုလိုက်ရအောင်အပိုင်းငယ်ကျွန်တော်6ကနေဖတ်ပါမယ်နော်အပိုင်းငယ်6ကနေကျွန်တော်ကြည့်ရအောင်
အတီးတီးအပြားပြားတော့စုများကိုခံရသည်ဖြစ်၍အမှစပ်ဖတ်မယ်နော် prophet အရာရှိလင်ဗာလေယုံကြည်ခြင်းဤပမာဏကိုရသည့်အတိုင်း prophet ပြုကြကုန်အံ့နော်စုကျေးဇူးတစ်ခုဓမ္မဆရာအရာရှိလင်ဓမ္မဆရာအမှုကိုပြုမယ်နောက်တစ်ခုဆုံးမဩဝါဒပေးနိုင်သောသူသည်ဆုံးမဩဝါဒကိုပေးမယ်နောက်တစ်ခုနိုးစော်နိုင်သောသူသည်နိုးစော်သွေးဆောင်နိုင်တဲ့အမှုကိုပြုမယ်နောက်တစ်ခုစွန့်ကြဲဝေငှနိုင်သောသူသည်နော်စွန့်ကြဲကြမယ်နောက်တစ်ခုအုပ်ချုပ်နိုင်သောသူသည်အုပ်ချုပ်ကြမယ်မဆနိုင်သောသူသည်မဆတနာခြင်းမှုကိုပြုကြမယ်ရောမခန်းကြီးစနစ်မှာဒီခုနှစ်ခုကိုပဲကျွန်တော်တွေ့ရတယ်စုကျေးဇူးခုနှစ်ခုဖြစ်တယ်တစ်ကောခန်းကြီးစနစ်မှာတော့ခဏကျွန်တော်တွေ့ရတယ် gifts of healing ဆိုတဲ့စာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီ gifts of healing ကိုဒီရောမခန်းကြီးစနစ်မှာပေါလုကမဖော်ပြဒါက concept ရှိတယ်အခြေဆက်ရှိတယ်ဘာကြောင့်လဲဆိုရင်တစ်ကောခန်းကြီးစနစ်ကအရင်ရေးတာဖြစ်တယ်ရောမခန်းကြီးစနစ်ကနောက်ပိုင်းမှရေးတာဖြစ်တယ်ဒါကြောင့်တစ်ကောခန်းကြီးစနစ်မှာတော့ကျွန်တော်လွန်ခဲ့တဲ့ပတ်မှာဆွေးနွေးခဲ့တဲ့ other tongues နော်ကိုရင်2မှာဒီနတ်ဖျားတွေရဲ့ floor တွေနတ်ဖျားတွေရဲ့ဩဝါဒတွေနတ်ဖျားတွေရဲ့အယူဝါဒတွေအတွေးခေါ်တွေနဲ့အကျင့်ကြံ practical တွေကသူတို့ထဲမှာစိမ့်ပြန့်ဝင်နေတယ်နတ်ဖျားတွေစီမှာဘာလုပ်နိုင်လဲဆိုရင်ထူးခြားတဲ့အရာတွေကိုနတ်ဖျားတွေကလုပ်ကြတယ်နတ်ဖျားတွေရဲ့နတ် pro-hate တွေကလည်းဒါတွေကိုလုပ်ကြတယ်ထူးခြားတဲ့အရာတွေကိုလုပ်ကြတယ်ထိုနည်းတူဆိုငါတို့စီမှာလည်းဝิญဉ်တော်ရှိတယ်ဆိုရင်ငါတို့ဒီတဲ့ထူးခြားတဲ့အရာတွေကိုလုပ်ကြမယ်တမန်တော်တွေလည်းလုပ်တာပဲတမန်တော်တွေတော့မှလုပ်နိုင်နေဆိုရင်ငါတို့လည်းလုပ်နိုင်ရမယ်ဆိုပြီးတော့ယေရှုနာမ၌ယေရှုနာမ၌အသင်းဖန်တီးယူတာဇလန်းထွင်တာဖန်တီးလို့ယူတဲ့အမျိုးတွေအများကြီးသူတို့စီမှာပြည့်လာတယ်ဒါကြောင့်အဲ့ဒီအရာကိုပေါ်လူကပြန်ပြီးတော့ရှင်းပြတာဖြစ်တော့ကြောင့်ဒီလိုမျိုး healing ဆိုတာကိုလည်းပေါ်လူကထည့်တယ်ကိုရင်2မှာတော့ဒါကိုပြောတယ်ဒါပေမဲ့ Roma မှာဒီအခန်းကြီး gifts of healing ဆိုတာ Roma ဩဝါဒစာမှာမပါလာတော့ဘာကြောင့်လဲမလို့တော့လူဖြစ်တယ်ဒီ gifts of healing ဆိုတာဖခင်အခွင့်ပေးတော့လုံနိုင်တယ်ဖခင်အလိုရှိရင်လုံနိုင်တယ်လုံတော့သူဒီဖခင်သားနေဖြစ်တယ်နော်ဒါကြောင့်ဒီ gifts of healing ရှိမှပဲငါကဝိညာဉ်တော်နဲ့ပြီးွားတယ်မပြီးွားဘူးဆိုတဲ့အရာတွေဒါတွေကငင်းခုန်ဖို့ဒါတွေကကလေးအဆင့်ဖြစ်တယ်ဝိညာဉ်ရေးကကလေးအဆင့်ဖြစ်တယ်ဒီဝိညာဉ်ရေးကကလေးအဆင့်တွေကိုဘာလုပ်ကြမလဲထားခေလိုက်တော့တာ၍ရင်းချက်တဲ့ဘက်ကိုငါတို့သွားကြမယ် healing မလုပ်နိုင်လို့ငါကဖခင်သားမဟုတ်တော့ဘူးထင်နေဆိုတဲ့အရာမျိုးတွေ doubt တွေမရှိစေနဲ့ဒါကပါလေဖခင်နဲ့သက်ဆိုင်တော့အမှုဖြစ်တယ်နော်ဒါကိုပဲနားလေပြီးတော့ဝိညာဉ်ရေးရမှာတာ၍ရင်းချက်ဖို့ရန်အတွက်ပေါ်လူကဒါကိုပြောလိုတာဖြစ်တယ်နော်ကျွန်တော်ကျမ်းစာကိုကြည့်အောင်နော်ဟေဘဲဩဝါဒစာခန်းကြီး6ကိုခဏလေးလမ်းရအောင်ဟေဘဲဩဝါဒစာအခန်းကြီး6နော်ဒီနေရာမှာEnglish လို့ဆိုရင် elementary doctrine လို့ခေါ်တာပေါ့ကလေးတာတာအဆင့်ပေါ့နော်ကလေးတာတာအဆင့် doctrine ယုံကြည်ချက်တွေမှာပါရှိလေဆိုနံပါတ်1နောင်တရခြင်းနော်အကျင့်ချင်းမှာနောင်တရခြင်းဘုရားသခင်ကိုယုံကြည်ခြင်းနော်ဒီနေရာမှာယုံကြည်ခြင်းပြီးရင်ဗတ္တိဇံခံခြင်းလက်ကိုတင်ခြင်းတည်လွန်သောသူတို့ကိုထားမြောက်စေခြင်းထောင်ရစီရင်ဆုံးဖြတ်ခြင်းနော်ဒါတွေကဆိုရင်လည်းဗာလဲဆိုရင်တီးဟုတော့ဗာလဲမူလအမြစ်ကိုတဲ့ငါတို့ဒီပြန်၍မတီးပဲတဲ့ခရစ်တော်ဤဘာသာ၌အစအဦးဖြစ်သောအကြောင်းအရာတို့ကိုထား၍လေနော်အခန်းကြီး6အပိုင်းငယ်1မှာနော်ကြည့်လိုက်ပါကျွန်တော်အခုမှတွေ့ရဆိုပြန်ပြီးတော့ပြောမယ်နံပါတ်1နော်တီးချင်းနဲ့ဆက်ဆိုင်တဲ့နောင်တအကျင့်နော်ဒါတွေက elementary doctrine ပဲလေဥပမာမင်းနောင်တမရလို့အကျင့်မှာမင်းပြန်ပြီးတော့တတိမပြလို့ဟာမင်းကဲတင်ချင်းရှုံးတာတွေမရှုံးတာတွေနော်မင်းနောင်တမရသေးဘူးမင်းတကယ်လူတစ်မဖြစ်သေးဘူးဆိုတဲ့အရာတွေဒါတွေက elementary doctrine အစစ်ပဲလေနောက်တစ်ခုကပါလေယုံကြည်ခြင်းမင်းတကယ်ပဲ born again မရသေးဘူးမင်းဖခင်ကိုမယုံဘူးယုံတာတွေနော်ဒါတွေကဆိုရင်ပါလေတနည်းအားဖြင့်3ပါးတဆူကန္တာတွေအခုဆိုရင်တချို့တွေကခရစ်တော်နဲ့ယေရှုနဲ့မတူပါဘူးတူပါတယ်ဒါတွေကပါလေ elementary doctrine အဆင့်ပဲရှိသေးတယ်တဲ့နော်ဒါတွေကိုထားခဲ့လိုက်လေနောက်တစ်ခုကပါလေဆိုရင်ဗတ္တိဇံရေမှာခန္ဓာလားရေဖြန်းရင်ရောဘာဖြစ်တယ်ရေပတ်ရင်ရောဘာဖြစ်တယ်မခံရင်ရောဘာဖြစ်မလဲဒါတွေကဆိုရင် elementary doctrine အဆင့်ပဲရှိတယ်လေလက်ကိုတင်တယ်နော်တင်းအုပ်နဲ့ဆိုင်တဲ့အရာတွေတင်းထောက်နဲ့ဆိုင်တဲ့အရာတွေအတင်းတော်မှာဆိုင်တဲ့လက်ကိုတင်ခြင်းအရာတွေတေလွန်သောသူတို့ကိုထားမြောက်ခြင်းတချို့သောသူတွေကခရစ်တော်ဆိုတာမထားမြောက်ပါဘူးငါတို့ဒီလဲထားမြောက်မယ်ဘယ်လိုထားမြောက်မလဲ rapture မတိုင်ခင်မှာထားမြောက်မယ်ဘေးဒဏ်ကြီးကာလမတိုင်ခင်မှာထားမြောက်ကြမယ်ဒါမှမဟုတ်လည်းဘေးဒဏ်ကြီးကာလအလယ်မှာထားမြောက်မယ်ဘေးဒဏ်ကြီးကာလအဆုံးမှာထားမြောက်မယ်ကျွန်တော်လွန်ခဲ့တဲ့ပတ်မှာကျွန်တော်လွန်ခဲ့တဲ့သင်ခန်းစာမှာကျွန်တော်ဆွေးနွေးခဲ့တယ်ဒီ rapture ထားမြောက်ခြင်းတဲ့အရာတွေဒါတွေကဆိုရင်လည်းဗာလဲ
elementary doctrine နဲ့ခဏကျမ်းစာမှာကျွန်တော်ကြည့်ပါခရစ်တော်ဤဘာသာ၌အစအဦးဖြစ်တော်အကြောင်းအရာတို့ကိုပါတယ်ထားခဲ၍တဲ့ဒါတွေကထားလိုက်တော့တဲ့အဲ့ဒီအရာတွေမှာငါတို့ကငင်းခုန်လုပ်ပြီးတော့ဝိညာဉ်ရေးရမှာကလေးတစ်ဖွဲအတယောက်နဲ့တယောက်ကြားထဲမှာရန်ဖြစ်နေဖို့မဟုတ်ဘူးလေအဲ့ဒီထက်တာ၍စုံနေတဲ့ဘက်ကိုသွားကြမယ်ပြောချင်တာပါလေစုကျေးဇူးဆိုတာအဲ့ဒီရပဲhealing ငါမှာ healing ငါဆုတောင်းပေးတာ तू အဖျားမပြောက်ဘူးဒါကြောင့်ငါကဖျားသားမစစ်ဘူးထင်နေဆိုတဲ့အရာတွေငါမှာယုံကြည်ခြင်းမရှိဘူးထင်နေငါမှာ faith မရှိဘူးထင်နေဆိုတဲ့အရာတွေဒါမှမဟုတ် तू ကိုယ်၌က faith မရှိတာလား तू မှာ faith ယုံကြည်ခြင်းမရှိသေးလို့ထင်နေဆိုတဲ့အရာတွေအဲ့ဒီအဆင့်တွေနဲ့ကိုတန်တရားတွေဖြစ်သူ့ကိုလည်းတန်တရားတွေဖြစ်တယောက်နဲ့တယောက်ကြားထဲမှာချစ်ချင်းမေတ္တာငါမှုနေတဲ့အရာမျိုးတွေမဖြစ်စေနဲ့တော့ဒါတွေက elementary doctrine အဆင့်ဖြစ်တယ်ဒါတွေကိုထားခဲ့လိုက်တော့ကျွန်တော်ပြောချင်တာပါလေပေါ်လူကအဲ့ဒီရည်ရဲ့ချက်ကြောင့်မလို့ရောမခန်းကြီး7မှာရောက်တဲ့အခါမှာမလိုအပ်တဲ့အရာတွေအတွက်နဲ့ဒါတွေစုကျေးဇူးတွေကိုသူတတိတန်သူမဖော်ပြတော့ပို့ပြီးတော့လိုအပ်နေတဲ့ယနေ့အချိန်ခါတိအသုံးပြုနေစေစုကျေးဇူးတွေကိုပဲပို့ပြီးတော့စောင်းပြီးတော့သူဖော်ပြတာဖြစ်တယ်။နော်ဒါလေးကိုနားလည်ခိုင်းစီဟုတ်ပြီနောက်ထပ်တစ်ခုကဘာလဲဆိုရင်နော်ဒီ gifts of healing မှာနားလည်ဖို့ရန်အတွက်ပေါ်လူရဲ့ပေးစာတွေဖြစ်တဲ့ထဲမှာဥပမာEnglish လို့ဆိုရင် pastoral epistle လို့ခေါ်တယ်နော်ဒီတင်းအုပ်တွေကိုပေးတဲ့ပေးစာနော်တင်းအုပ်ပေးစာတွေမှာကျွန်တော်လေ့လာတဲ့အခါမှာဘာကိုတွေ့ရလဲဆိုရင်ဒီ healing နဲ့ပတ်သက်တဲ့စုကျေးဇူးနဲ့အရာတွေကိုသူ့ရဲ့ပေးစာတွေမှာမဖော်ပြကိုရိန္သုမှာဖော်ပြတယ်ရောမတွေမှာဖော်ပြတယ်မှန်တယ်ဒါပေမဲ့သူ့ရဲ့ဒီ pastoral epistle လို့ခေါ်တဲ့တင်းအုပ်ပေးစာနော်အဲ့ဒီစုတောင်းအဲ့ဒီပေးစာတွေမှာသူ့ရဲ့စာတွေမှာဒီ healing နဲ့ပတ်သက်ပြီးတော့သူမဖော်ပြဘယ်လိုဖော်ပြလဲနော်ဘယ်လိုဖော်ပြလဲပြန်နေပြီးတော့ကြည့်အောင်တိမောသေပထမဆောင်နော်တိမောသေပထမဆောင်အခန်းကြီး9အပိုင်ငယ်23ဖြစ်ပါတယ်တိမောသေပထမဆောင်အခန်းကြီး9အပိုင်ငယ်23တရားလောက်နော်ဂျေစုပြု၍ဖတ်ပေးဖို့ရန်အတွက်ဖိတ်ခေါ်ပါတယ်တိအခန်းကြီး9အပိုင်ငယ်23ပင်ဤရင်ထဲ၌အကျိုးဖြစ်စေခြင်းက၎င်းမကြာခံရတော့ယောဂကြောင့်၎င်းယခုမှစ၍ရေကိုသာမတော့ပဲစပီးရေအနှင်းငယ်ကိုသုံးတော့ဟုတ်ပြီကျေးဇူးတင်နေနော်မကြာခံရတော့ယောဂစကလုံးကိုတွေ့ရလိမ့်မယ်ပေါလုကဘာကြောင့်သူ့ရဲ့ဝိညာဉ်သားဖြစ်တဲ့တိမောသေကိုယေရှုနာမ၌ငြိမ်းစေအနာယောဂပျောက်စေလို့သူဘာကြောင့်မလုပ်ပေးသလဲမလုပ်တဲ့အပြင်ဒီနေရာမှာသူဘာပြောသလဲရေကိုနော်ရေကိုလည်းတောက်ပါဒါပေမဲ့ဗာလေစပီးရေလေးကိုလည်းနည်းနည်းလေးတောက်ပါမင်းရဲ့ကျမရေအတွက်ဆိုပြီးတော့သူကစီးညွှန်းပေးနေတယ်အဲ့ဆိုတော့ပြောချင်တာဗာလေ healing လုပ်နိုင်တဲ့ပေါလုကသူ့ရဲ့ပေးစာများဖြစ်တဲ့ဒီ pastoral epistle မှာ pastor နော်တင်းအုပ်တယောက်အနေနဲ့သူ့ရဲ့ဝိညာဉ်သားဖြစ်တဲ့တိမောသေကို healing လုပ်ပေးတာထက်သူဘာလုပ်ပေးတယ်စီးညွှန်းပေးနေတယ်မင်းဒီလိုလေးလုပ်တင်နေဟိုလိုလေးလုပ်တင်နေဒီဟာလေးတွေကိုမင်းမြည်ဝဲတင်နေဆိုပြီးတော့နော်ဒီဟာကိုပြောနေတယ်ပြောချင်တာပါလေသူ့ရဲ့ပေးစာတွေမှာလည်းပေါ်လူကဒီ healing နဲ့ပတ်သက်တဲ့အရာတွေကိုထွေထူးသူမဖော်ပြတော့ဘူးနော်သူက healing လုပ်နိုင်တဲ့ပုံကိုဖြစ်တယ်ဒါပေမဲ့သူဘာကြောင့်ဒီတင်းအုပ်နဲ့ဆိုင်တဲ့စုကျေးဇူးကဏ္ဍတွေမှာတင်းအုပ်လောက်ရမယ့်အရာကဏ္ဍတွေမှာသူဘာကြောင့်ဒီ healing ကိုသူမလုပ်တယ်ဘာကြောင့်သူတာကိုမပြောတယ်ဒါပဲအဖြေကအတိတ်ပဲရပါလေသူကိုယ်၌ကလည်းသူကိုရဲ့ကျမရေးအတွက်သူ heal မလုပ်နိုင်ဘူးတချို့တော့သူများအတွက်သူ heal မလုပ်ပေးနိုင်ဘူးဘာကြောင့်လဲဖခင်အခွင့်မရှိလို့ဖြစ်တယ်ဖခင်အခွင့်ပေးတော့နဲ့ဖခင်အလိုရှိမှသာနေ healing ဆိုတာဖြစ်လာတာဖြစ်တယ်ဆိုတဲ့ဆောင်ကိုပေါ်လူကယုံကြည်တာဖြစ်ပါတယ်ဒါကြောင့်ဒီမှာရှိနေတဲ့မိသားစုတွေယနေ့ကျွန်တော်ဘာကိုအဓိကပြောလို့လဲဆိုတော့ healing ဆိုတာကဖခင်အခွင့်ရှိရင်ဖခင်အလိုရှိတယ်ဆိုရင်ယနေ့အချိန်ခါထိ healing ဆိုတာရှိတယ်ဒါကိုကျွန်တော်ယုံတယ်ဒါပေမဲ့ healer နော်ကျွန်တော်ဒီ healer ဖြစ်တယ်ဆိုပြီးတော့ဖခင်နေရာမှာအစားထိုးပြီးတော့ယူတဲ့စာမျိုးဒါမျိုးဒီမဖြစ်ထိုက်ပါဘူးเนาะဒါလေးကိုကျွန်တော်နားလည်လို့လေ healer ဒီဖခင်တာနေဖြစ်တယ် healer ဒီတင်မဟုတ်ဘူးကျွန်တော်မဟုတ်ဘူးကျွန်တော်တို့ဒီဖခင်စီကိုအနံပေးတော့သူများဖြစ်တယ်ဖန်ဆင်းရှင်ဒီဖခင်ဖြစ်တယ်ပိုင်သားတော်သူဒီဖခင်ဖြစ်တယ်ဖခင်ကိုကျွန်တော်တို့အနံနေကိုရောအလိုရှိတဲ့အရာပေါ်မှာကိုရောအလိုရှိတဲ့အတိုင်းအမှုကိုပြုပါဒါပေါ်မှာကျွန်တော်တို့ကအာမင်လို့ဝန်ခံတယ်ကျွန်တော်တို့ဒီအရာပေါ်မှာဝန်ခံပြီအနာရောဂါငြိမ်းရင်လည်းအာမင်မသက်တာရင်လည်းအာမင်အာမင်လို့ကျွန်တော်ဝန်ခံတာဖြစ်တယ်ဒါလေးကိုနားလေခိုင်းလို့တယ်ဒါလေးကိုနားလေဖို့ရန်ဖြစ်ပါတယ်အဲဆိုတော့ကျွန်တော်ယနေ့ healing ကိုမယုံတာမဟုတ်ဘူး healing ဆိုတာယနေ့အချိန်အခါထိเนาะရှိနေသေးတယ်ကျွန်တော်တို့ဖျားနာနေတဲ့အခါမှာကျွန်တော်တို့ဆူတောင်းနေတဲ့အခါမှာတက်တာသွားတဲ့အရာမျိုးတွေယနေ့အချိန်အခါထိရှိတယ်ဟုတ်ပြီအခု
ခဏလေးနော်ကျွန်တော်အချိန်နည်းနည်းခဏလေးပြန်ပြီးတော့ယူလို့ပါနောက်ထပ်အစီအမလေးလားတမဟောင်းနဲ့တမတစ်မှာကျွန်တော်တွားပြီးတော့ကြည့်အောင်နော်တမတစ်မှာတမဟောင်းနဲ့တမတစ်မှာတမချမ်းစာတအုပ်လုံးမှာ healing နဲ့ပတ်သက်တဲ့အရာတွေအကျဉ်းဖန်များစွာကျွန်တော်တို့တွေ့ရတယ်နော်မြောက်များစွာကျွန်တော်တို့တွေ့ရတယ်ပထမဆုံး overview အနေနဲ့တမဟောင်းနဲ့တမတစ်နှစ်ခုလုံးကိုကျွန်တော်တို့ခြုံပြီးတော့ကြည့်တဲ့အခါမှာ healing ကဘာလဲဆိုရင်နံပါတ်1နော်ချက်ချင်းဖြစ်ပေါ်စေတဲ့ healing တွေကိုလည်းကျွန်တော်တို့တွေ့ရတယ်နော်ဖျားကနေတခါတည်းချက်ချင်းနော် healing ဖြစ်သွားတဲ့အရာတွေကိုကျွန်တော်တို့တွေ့နိုင်တယ်။တမဟောင်းမှာလည်းကျွန်တော်တို့တွေ့ရတယ်။တမတစ်မှာလည်းကျွန်တော်တို့တွေ့ရတယ်။ချက်ချင်းဖြစ်သွားစေတဲ့အရာတွေ။နံပါတ်2 healing ကဘာလဲဆိုရင်ကျွန်တော်တကယ် public အနေနဲ့ကျွန်တော်မြင်တွေ့စေတဲ့အရာမျိုးတွေလည်းရှိတယ်နော်။လူထုတစ်ခုလုံးတက်ဥပမာမိုးမရွာလို့ဖြစ်နေတဲ့အရာမျိုးတွေမှာဆူတောင်းပေးလိုက်လို့ဘာလဲဆိုရင်မိုးတွေရွာလာတာနော်။တမျိုးတွေတကယ်ဒီတနိုင်ငံလုံး nation နဲ့ဆိုင်တဲ့အရာမျိုးတွေနော်ဘေးဥပတ်ဆိုးကျိုးကြောက်နေတဲ့ခါမှာသူတို့ကိုဖျားကွယ်ကာပြီးတဲ့အရာမျိုးတွေနော်ပြီးရင်တောထဲမှာလေလို့မွေအစိတ်ကိုက်တဲ့ခါမှာဘာဖြစ်သွားလဲဆိုရင်အားလုံးမွေစိတ်မိနေတဲ့ခါမှာတခါတည်းလူထုအားလုံးပါလဲဆိုရင်အနာရောဂါငြိမ်းစီနော်ဘယ်လိုငြိမ်းလဲဆိုရင်မွေရုပ်ထုကိုကြည့်ချင်းအဖြစ်အနာရောဂါငြိမ်းစီတယ်အဲဆိုတော့ပြောချင်တာပါလဲဆိုရင်အနာရောဂါငြိမ်းချင်းဆိုတာထိုးကဲလို့ဖြစ်တယ်ပြီးနောက်တစ်ခုကပါလဲဆိုရင် unplanned နော်ကျွန်တော်တို့မပြင်ဆင်ထားဘူးမရည်ရွယ်ထားဘူးเนาะမရည်ရွယ်ထားတဲ့အရာမှာမပြင်ဆင်ထားတဲ့အရာမှာမမျှော်လင့်ထားတဲ့အရာမှာလေပြုံးစားကြီးဖြစ်လာတယ်ဒါကတမချမ်းစာတမဟောင်းမှာလည်းကျွန်တော်တွေ့ရတယ်တမတစ်မှာလည်းကျွန်တော်တွေ့ရတာဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်စီးပညာတွေမတတ်နိုင်တဲ့အရာပေါ်မှာ healing ဖြစ်တယ်တမတစ်မှာလည်းတွေ့ရတယ်တမဟောင်းမှာလည်းတွေ့ရတယ်စီးပညာအရာအနူဖြစ်နေတယ်ဘလို့မှမတတ်နိုင်တော့ဘူးဒါပေမဲ့ဘာဖြစ်သွားလဲသွားပါယော်ဒန်မြစ်မှာရေ9 ကြိမ်လုံးလိုက်ပါနော်ရေ9 ကြိမ်ငုံပါဘာဖြစ်လာလဲဆိုရင်ပျောက်ကင်းသွားတယ်စီးပညာအရာဘလို့မှမဖြစ်နိုင်တဲ့အရာတွေနော်ကိုယ့်ရဲ့နှစ်ဖူးမှာအနူကန့်လို့ကိုကတီဖို့ဖြစ်နေတဲ့ခါမှာဖះကိုဆူတောင်းတဲ့ခါမှာဖះကနေ healing လုပ်ပြီးတော့နောက်ဆုံးပါလေ15နှစ်အသက်ပြန်ပြီးတော့တိုးပေးလိုက်တဲ့အရာတွေတမန်ကျမ်းစာမှာကျွန်တော်အဖြစ်ပြက်တွေအများကြီးတွေ့တယ်ဒါပါလေဆိုရင်စီးပညာတွေနော် entry-able ကျွန်တော်တို့မလုံနိုင်တဲ့အရာတွေမတတ်နိုင်တဲ့အရာတွေပေါ်မှာဖះတတ်နိုင်တဲ့အရာတွေနော်ဒါတွေကိုကျွန်တော်တွေ့ရတယ်တမဟောင်းနဲ့တမတစ်ပေါ့နှစ်ခုလုံးကိုကျွန်တော်ကြည့်တဲ့အခါမှာ healing ဆိုတာကရှိပါတယ်နော်ရှိပါတယ်ပြီးရင် healing ရှိတယ်ဘယ်လိုရှိတယ်လဲဖះပတ်သက်နေတယ်နော်ဖះအလိုရှိတယ်ဖះခွင့်ပြုတယ်ဆိုရင် healing ဆိုတာရှိတယ်နောက်တစ်ခုကဘာလဲဆိုရင် healing ရှိတယ်ဘယ်လိုရှိတယ်လဲဆူတောင်းခြင်းအဖြစ်ရှိတယ်ဆူတောင်းခြင်းအဖြစ်ရှိတယ်ဒါကိုနားလည်ဖို့ရန်အတွက်ရေးကြည့်ပါတယ် prayer နော်ကျွန်တော်ဆူတောင်းတယ်ဘယ်လိုဆူတောင်းတယ်ယေရှုနာမနဲ့ဆူတောင်းတဲ့အရာပေါ်မှာဖះနာညောင်းပြီးတယ်နော်ပြီးရင်ယေရှုနာမ၌မပါတဲ့အရာတွေမှာမယုံကြည်သောသူများရဲ့ဆုတောင်းတန်ကိုလည်းဖះနာညောင်းပြီးတယ်သူရဲ့ဘုန်းတော်အတွက်ဆိုရင်ဖះသူတို့ကိုလည်း heal လုပ်ပြီးတယ်နော်ဆရာတယောက်မယုံကြည်သောဘဝမှာသူရန်ဖျားနေတယ်အဲ့ခါမှာသူရဲ့ဇနီးတွေကမင်းကြီးစမ်းကြည့်ပါခရစ်တော်ကိုမင်းခေါ်ကြည့်ပါခေါ်ရင်ထူးတဲ့ဖះဖြစ်တယ်ခေါ်ကြည့်ပါတကယ်ကိုသူမြည်စမ်းကြည့်တယ်သူခေါ်ကြည့်တယ်အနာရောဂါတက်တာသွားတယ်ပျောက်ကင်းသွားတဲ့ခါမှာသူပြောင်းလဲသွားတယ်ပြောချင်တာပါလေကျွန်တော်တို့အနာရောဂါငြိမ်းချင်းဆိုတာနော်ဆူတောင်းခြင်းအဖြစ်နော်အဲ့ဒီကမှလည်းဖြစ်လာတယ်ဆိုတဲ့အရာတမဟောင်းမှလည်းရှိတယ်တမတစ်မှလည်းကျွန်တော်တို့တွေ့ရတာဖြစ်တယ်နောက်တစ်ခုကဘာလဲဆိုရင်ဖခင်ရဲ့ခွဲခန့်ထားတဲ့အချိန်ပေါင်အတွင်းမှာအနာရောဂါငြိမ်းခြင်းနော်ဒါတွေကိုကျွန်တော်ဖြစ်တယ်နောက်ဘယ်နှစ်ကြာတဲ့ခါမှာမင်းပါဖြစ်မယ်ဥပမာဒန်နီလာအခန်းကြီး4မှာကျွန်တော်ဖတ်ကြည့်တဲ့အခါမှာနေဘုခတ်နေစာမင်းကြီးကိုဖခင်ပြောတဲ့အရာတွေနော်ပြောချင်တာဘာလဲဆိုရင်ဖခင်ရဲ့ခွဲခန့်ထားတဲ့အချိန်ပေါင်အတွင်းမှာ healing ဆိုတာကျွန်တော်ဖြစ်တာဖြစ်ပါတယ်ပြီးရင်နော်တမန်ကျမ်းစာမှာတခါလေကြာရင် healing ဖြစ်ဖို့ရတဲ့ကိုကနေတခုခုနော်ဖြစ်ရတယ်ဒါပေမဲ့တခါလေကြာရင်ကိုကနေဘာမှစိုက်ထုတ်စရာမလိုဘဲနဲ့ healing ဖြစ်တဲ့အရာမျိုးတွေရှိတယ်အောင်ဝပွေဖြစ်လာတဲ့အရာမျိုးတွေရှိတယ်ဥပမာone sway ဒီအမြုံမနော်ကလေးမမွေးနိုင်တဲ့သူဖျားစီကိုဆူတောင်းတဲ့ခါမှာဖျားကနေအောင်ဝပွေသူ့ကိုအမြုံဘွားကနေတက်တာဒီတော့ကလေးမွေးလာတယ်ဘလို့မွေးလာလဲအသက်ကြီးမှရတဲ့ကလေးတွေရှိတယ်ဥပမာဆာရာလို့တက်ကြီးမှကလေးမွေးကြတယ်နော်ပြီးရင်ကျွန်တော်တို့ဒီတခြားအမျိုးသမီးတွေအမျိုးသမီးတွေအများကြီးရှိအဲဆိုတော့တမဟောင်းတမတစ်နှစ်ခုလုံးကိုကျွန်တော်ကြည့်တဲ့အခါမှာ healing ဆိုတာမရှိဘူးလားရှိပါလေနော်ယနေ့အသင်းတော်ခေတ်မှာလည်း healing ဆိုတာမရှိဘူးလားရှိပါတယ်ကျွန်တော်တို့ရဲ့ဆုတောင်းတန်မှာဖခင်နာညောင်းပေးနိုင်တယ်နော်ဒါကိုကျွန်တော်တို့လက်ခံတယ်ကျွန်တော်ယုံကြည်တယ်ယေရှုနာမနဲ့ကျွန်တော်ဆုတောင်းနေဆိုတာကငါဆုတောင်းလိုက်ပြီအမြဲတမ်း heal ဖြစ်မယ်ငါအမြဲတမ်းပျောက်မယ်ငါအမြဲတမ်းတက်တာမယ်ဆိုတဲ့အရာမဟုတ်ဘူးနော်ယေရှုနာမနဲ့ငါဒီအမြဲတမ်းကျမ်းမာနေရမယ်ငါဒီကျမ်းမာခြင်းမရှိရဘူးငါဒီစီးတောက်ဆရာမလိုဘူးဆိုတဲ့အရာမျိုးတွေမဟုတ်ဘူးနော်ဒါကဉာဏ်ပညာ
ရှိတော်ခရိယန်ဖြစ်တယ်နော်အဲဆိုတော့ပြောချင်တာဗာလဲဆိုရင်ယေရှုနာမ၌ဆိုတာကနော်ကျွန်တော်တို့ရဲ့တက်တာမှာဆုတောင်းတဲ့အခါမှာသင်ပြီးအာမင်အလိုတော်ဒီဖခင်ဖြစ်တယ်အခွင့်တော်ဒီလည်းဖခင်ပိုင်တာဖြစ်တယ်နော်ဖခင်အခွင့်ရှိတယ်ဖခင်ဘုန်းတော်အတွက်ဆိုရင်ဖခင် heal လုပ်နိုင်တယ်ဆိုတဲ့အရာပေါ်မှာခံယူဖို့ရန်အတွက်ဖြစ်ပါတယ်နောက်ဆုံးအနေနဲ့ကျွန်တော်ရဲ့ဘဝအကြောင်းလေးကိုတက်တည်ခံရင်းနဲ့ညီကုန်းချုပ်လိုပါတယ်ကျွန်တော်ကလာမစီပဲနဲ့မွေးတဲ့သူဖြစ်တယ်နော်6လကျော်ပေါ့9လပေါ့ပမာလို့ပြောမယ်ဆိုရင်9လပေါ့နော်ကျွန်တော်အမှမွေးတာဖြစ်တယ်ဘယ်မှာမွေးလဲဆိုရင်တော့မှမွေးတာဖြစ်တယ်ကျွန်တော်တို့ဒီကချင်ဒီမှာရှိတဲ့မိသားစုတွေတော့တည်တယ်မိုးကောင်းတဲ့မိုးကောင်းတဲ့ကားမိုင်းเนาะကျွန်တော်တို့ဒီကချင်ပြည်နယ်မိုးကောင်းတဲ့ကားမိုင်းမှာကြားမှာရွာသူရွာရှိတယ်နမ်ရှာနှုတ်ခေါ်တယ်ပမာလို့အခုဆိုနားဟိုင်လို့ခေါ်တာပေါ့အဲ့ဒီနမ်ရှာနားဟိုင်ရွာမှာကျွန်တော်မွေးတာဖြစ်တယ်လာမစီပဲနဲ့မွေးတယ်ပေါင်းကြောင်ဆိုတာလည်းမရှိဘူးဘာမှမရှိဘူးမွေးတော့တတိလေးကျွန်တော်လာမစီပဲနဲ့မွေးတာဖြစ်တော့ကြောင့်ကျွန်တော်ဆွေမျိုးတွေအားလုံးကကျွန်တော်တို့အိမ်ကိုလာနေကြတယ်ကျွန်တော်အမေကလေးမွေးတော့ကျွန်တော်အဖိုးတွေကစကချင်လိုဘယ်လိုပြောလဲဆိုအေးအင်းတယ်မနော်ကောမတိုင်ဆိုင်ငါနာအမျိုးပြောတယ်ဒီဒုတိယသားကတော့လူမဖြစ်တော့ဘူးဒီကောင်တော့မကြခင်တည်တော့မယ်ပေါ့လာမစီပဲနဲ့မွေးတာကိုကျွန်တော်အစမွေးတဲ့ခါမှာဗာလဲဆိုရင်ဦးကောင်းမှာတဲ့အရန်ပါလို့ဦးဒီအုံနောက်တွေအကုန်တွေ့နေရတယ်အမေကအုံနောက်တွေအကုန်တွေ့နေရတယ်ပြီးမျက်နှာဒီအတွေးကြောတွေအကုန်လုံးတွေ့နေရတယ်လာမစီတဲ့သားပေါ့နော်9လနဲ့ကျွန်တော်မွေးလာတာဖြစ်တယ်။ပေါင်းကြောင်တွေမရှိဘူးဘာမှမရှိဘူးတီးဖို့ပဲရှိတယ်။ဒါပေမဲ့ကျွန်တော်အမေဆူတောင်းနေပါဆူတောင်းနေတီတာအသက်ရှင်မယ်ဆိုရင်ကိုရောရဲ့အမှုတော်မှာစက်ကပ်စီပဲကိုရောရဲ့ဘုံတော်အတွက်ဖြစ်စီပါဆိုပြီးတော့ကျွန်တော်အမေဆူတောင်းနေရိုးရိုးလေးပဲသူယုံကြည်ခြင်းအရန်ကြီးလို့သူတကယ်ကိုအရန်ကိုဘွားနေလို့သူအရန်ကိုတီးလို့လည်းမဟုတ်ဘူး။ဒါပေမဲ့မိခင်တယောက်အနေနဲ့ကိုသားကိုရှင်စေလိုတဲ့စန္ဒတစ်ခုနဲ့သူဖျားစီကိုအနံ့နေဖះဒီသားအသက်ရှင်မယ်ဆိုရင်ကိုရောရဲ့ဘုံတော်အတွက်ဖြစ်စီပါဆိုပြီးတော့ကျွန်တော်အမိအပ်လိုက်တယ်ကျွန်တော်ကိုအမျိုးတွေအားလုံးကတီးဖို့ရန်အတွက်ပဲစောင့်နေတာဘယ်ချိန်မှတီးမလဲဘယ်ချိန်မှငါတို့အတုပတွေလောက်ကြမယ်ဆိုတဲ့အရာအတွက်ပဲပြင်နေတဲ့နေ့မှာအချိန်မှာကျွန်တော်ယနေ့အချိန်ခါထိအသက်ရှင်နေတာဖြစ်တယ်ဒါကြောင့်ကျွန်တော်ရောက်နေတဲ့နေရာတိုင်းမှာကျွန်တော်သက်တည်ခံတယ်เนาะဒီအကြောင်းကိုကျွန်တော်ဘဝအကြောင်းကျွန်တော်သက်တည်ခံတယ်ကျွန်တော်ဘာကြောင့်ယနေ့အချိန်ခါထိအသက်ရှင်နေလဲဖះအခွင့်ပေးလို့ဖြစ်တယ်ကျွန်တော်အမေရဲ့ဆူတောင်းတန်ကိုဖះနားညောင်းပြီးတော့ကျွန်တော်ကို heal လုပ်ပြီးတယ်ကျွန်တော်ကိုလာမစီတဲ့ကလေးပေါင်းကြောင်လည်းမရှိဘူးဘာမှမရှိတဲ့နေရာမှာတောမှာเนาะကျွန်တော်တို့ပြောမယ်ဆိုရင်တကယ်တောမှာဖះကျွန်တော်ကိုယနေ့အချိန်ခါထိအသက်ရှင်စေတယ် US မှာကျွန်တော်ကျောင်းလာတက်စေတယ်ဒီလောက်ထိဖះအမှုတော်မှာပါဝင်ခြင်းခွင့်နဲ့တူသားသမီးတွေရတယ်เนาะအိမ်ထောင်တွေပြုနိုင်တယ်ဒီအခွင့်အရေးတွေရတယ်ဒီကောင်းကြီးတွေရတယ်ကကျွန်တော်တကယ်ကိုအရန်ကောင်းနေလို့ကျွန်တော်တကယ်ကိုအရန်ကိုတည်ကြည်နေလို့ဆိုတာမဟုတ်ပါဘူးအကြီးကပါလေဆိုရင်ဖះဘုံတော်တွေ့တာနေဖြစ်တယ်ဖះမဆာလို့ဖះတနာချင်းကြည်လာတော့ရှိတော်မူတော့ဖះဖြစ်လို့ကျွန်တော်ကိုဖះကောင်းမြတ်နေတာဖြစ်တယ်ဒီအရာကိုကျွန်တော်ဝန်ခံတာဖြစ်တယ်အဲဆိုတော့ကျွန်တော်ပြောချင်တာပါလေကျွန်တော်အမိမှာ healing ကျွန်တော်အမိက healing ဖြစ်တယ်ဆိုပြီးတော့ကျွန်တော်အမိက healer ဖြစ်တယ်ဆိုပြီးတော့ကျွန်တော်လူတကာကိုမပြောဒါပေမဲ့ကျွန်တော်တက်တည်ခံတာပါလေကျွန်တော်အမိရဲ့ဆူတောင်းတန်ကိုဖះနားညောင်းပြီးတယ်ဒါပဲကျွန်တော်တို့ရဲ့ healing ဆိုတာကဆူတောင်းခြင်းအဖြစ်ဖြစ်နိုင်တယ်ဆိုတဲ့စာကိုကျွန်တော်အကျွေးမဲ့ယုံတယ်ဒီဘေးကနေလည်းလွတ်နိုင်တယ်ဆိုတဲ့စာကိုကျွန်တော်အကျွေးမဲ့ယုံတယ်ဒါက healing ကိုကျွန်တော်ယုံဒါပေမဲ့ကျွန်တော်တို့ဆူတောင်းခြင်းကြောင့်တစုံတူတယောက်တက်တာသွားတဲ့အရာပေါ်မှာကျွန်တော်ကငါမှာ healer ဖြစ်တယ်ဆိုပြီးတော့ဝါကြွားထောင်လွှားခြင်းကိုဒါကိုလည်းကျွန်တော်လက်မခံဘူးဖြစ်တယ်။နော်ဒါလေးကိုကျွန်တော်နားလေပုံရတယ်ကျွန်တော်ဘဝမှာခံစားရတဲ့အရာကိုနော်လက်တွေ့တက်တည်ခံခြင်းနဲ့သူဒီမှာရှိနေတဲ့မိသားစုတွေပြင်ဆင်ထားတာတော့အများကြီးရှိတယ်။ဒါပေမဲ့ကျွန်တော်တို့ဒီမှာကျွန်တော်ကြံနာရအောင်အဲဆိုတော့ခဏကျွန်တော်ဆရာမျိုးနိုင်မိတဲ့အရာပေါ့နော်ခရစ်တော်ကိုယ်တိုင်မိန့်မာခဲ့တာဖြစ်တယ်။သူရဲ့နောက်ဆုံးကားတိုင်းမှာသူဒီလောကကနေနော်သူ ascension သူကြွမြန်းသွားခံကြီးအချိန်ခါမှာတပည့်တော်တွေကိုမိန့်မာခဲ့တာဖြစ်တယ်။ဗာမိန့်မာလဲဆိုရင်နောက်လာမယ့်လူတွေမင်းတို့ရဲ့တက်တာမှာဗာတွေလုပ်ကြမယ်။နော်အနာယောဂတွေကိုငြိမ်းနိုင်တဲ့အခွင့်အရေးကိုမင်းတို့ရကြမယ်။အခြားသောဘာသာစကားကိုပြောနိုင်တဲ့အခွင့်အရေးကိုရကြမယ်။လွန်ခဲ့တဲ့ပတ်မှာကျွန်တော်ဆွေးနွေးခဲ့တဲ့အတိုင်းပဲ other tongues သူတို့ပြောလာနိုင်တယ်။ဝိညာဉ်တော်ဖျားကင်းဝတ်တဲ့ခါမှာထိုနည်းသူဆိုအနာယောဂငြိမ်းလာတယ်။ဝိညာဉ်တော်ဖျားကင်းဝတ်တဲ့ခါမှာသူတို့အနာယောဂတွေကိုငြိမ်းလာနိုင်တယ်။ဒါတွေကိုသူတို့လှုပ်လာနိုင်တယ်။ဒီစုကျေးဇူးတွေကိုသူတို့ရတယ်သူတို့ရဲ့အရေးဖြတ်သွားတဲ့အခါမှာနော်တမန်တော်ဝတ္ထုခန်းကြီး9တွေမှာဖတ်ကြည့်တဲ့အခါမှာပေါ်လူတို့ရဲ့အရေးဖြတ်သွားတဲ့လူတွေတော့မှဗာနေဆိုရင် heal ဖြစ်လာတယ်။နော်ဒါတွေကိုကျွန်တော်တို့တွေ့ရတယ်။အဲဆိုတော့ခရစ်တော်ကနေနောင်လာမယ့်လူတွေကို heal ဖြစ်နိုင်မယ်ဆိုတဲ့အရာကိုကြိုတင်နော်ကျွန်တော်တို့ကိုပြောထားတဲ့အရာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်လို့ဒါကိုကျွန်တော်နားလည်တာဖြစ်ပါတယ်။ဟုတ်ပြီကျေးဇူးတင်ပါတယ်မိသားစုတွေနော်အချိန်ပြီးတဲ့အတွက် question တွေရှိမလားဆက်လက်ပြီးတော့ဖြည့်ဆွတ်လိုတဲ့လူတွေเนาะကျွန်တော်ကိုပြန်နေပြီးတော့တင်မှတ်ပြီး
ရှင်ပါတယ်ဆိုတော့မိသားစုတွေရှိတယ်ဆိုရင်အတူတူကအားလုံးကိုခရစ်တော်နာမ၌ဖိတ်ခေါ်ပါတယ်လို့ယေရှုတင်ပါတယ်ညာဆရာမေးကြပါနော်မိုက်ခရိုဖုန်းလေးတွေဖွင့်ပြီးတော့မေးနိုင်ပါလေကဲဒီညဆရာဒီနေ့ထဲမှာကျွန်မနားလေတယ်တော်တော်လေးကျွန်မနားနေပါတယ်လို့ဥစားအခုကျွန်မတခုမေးချင်တဲ့အရာကဒီညဆရာတင်သွားတဲ့အထက်မှာအရင်ကောင်းပါတယ်တကယ်လို့များဒီအနာငိမ့်ချင်းစုကျေစုရခဲ့တယ်ဆိုရင်ဘယ်လိုမျိုးစိတ်နေသဘောထားအဖြစ်ပေါ့နော်ကျွန်မတို့သွားရမယ်ဆိုတဲ့အရာကိုလည်းအဲ့ဒါလည်းပါသွားတယ်ဆိုတော့အရင်ကောင်းပါတယ်လို့ဆိုတော့ကျွန်မနားမလေတဲ့တခုပေါ့နော်အဲ့ဒါကဆနဆရာကဒီတင်ဖို့ရဆက်ဆက်ချင်းပြောသွားတဲ့အပိုင်းမှာဥပမာကျွန်မကဥပမာနတ်ဆိုနတ်ဆိုမဟုတ်ဘူးဒီအနာငိမ့်ယေရှုနာမအဖြစ်ပျောက်စေဆိုမှကျွန်မတို့ကအမိန်ပေးတယ်ဆိုအဲ့လိုမျိုးအမိန်ပေးတယ်ဆိုရင်ဆနဆရာပြောတာကဘုရားရဲ့အမိန်ပေးနေတော့သူကဖယားတပါးတေးတာဖြစ်တယ်ဆိုတာကိုပြောတယ်ဆိုတော့ကျမတို့ကဖယားတပါးတေးတာဖြစ်တယ်သိတယ်ဒါပေမဲ့သူ့ရဲ့နာမအဖြစ်ကျမတို့သူ့အနာအဲ့လိုမျိုးဥပမာပေါ့နော်ငိမ့်ပေးလို့ရှိရင်ဖယားနေရာမှာနေရာယူသွားတယ်ဆိုတာအဲ့ဒါကျမသိနားမသိဆိုတော့ကျမတို့နားလေထားတဲ့အရာကတကယ်ယေရှုခရစ်တော်နာမနဲ့အနာငိမ့်ခြင်းပေါ့နော်သူ့ကိုတကယ်ယေရှုရဲ့နာမနဲ့ပဲကျမရဲ့နာမနဲ့မဟုတ်ဥပမာပေါ့နော်အခုမြောက်များဆိုတော့အဲ့ဒီအနာငိမ့်ပေးတဲ့လူတွေကလည်းတကယ်ယေရှုခရစ်တော်ရဲ့နာမနဲ့သင်္ကာကြမှာခြင်းကိုရယူတကယ်ယေရှုခရစ်တော်ရဲ့နာမနဲ့ကြမှာခြင်းကိုပေးတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးနာမသုံးလို့ရှိရင်ဆွမ်းနာဆရာပြောတာကဒါကဖယားရဲ့နေရာမှာဝင်နေဆိုတော့အဲ့ဒါကိုကျွန်မသိနားမလည်ဘူးပေါ့နော်တိုင်ရောအဲ့ဒီကတော့ဆရာမပေါ့နော်တချို့ဆရာမတွေဘယ်လိုရှိလဲဆိုဥပမာသူတို့သုံးတဲ့စကားလုံးရှိတယ် In the name of Jesus I command in the name of Jesus ဆိုတဲ့စကားလုံးတွေပေါ့ဒါကလေ I command ငါအမိန့်ပေးနေတယ်ငါအမိန့်ပေးနေတယ်ထွက်စမ်းနှဆိုထွက်စမ်းယေရှုနာမငါအမိန့်ပေးနေတယ်ဆိုတဲ့အရာမျိုးတွေဒီအသုံးလုံးတွေမှာကျွန်တော်ရဲ့ personally ကျွန်တော်ရဲ့ခံစားချက်ကသူဒီဖျားနေရာမှာဝင်နေတယ်ဖြစ်တယ်လို့ကျွန်တော်ဒါကိုခံယူရတယ်ကျွန်တော်တို့ဥပမာယေရှုနာမ၌အနာရောဂါငြိမ်းပါစေယေရှုနာမ၌ကျွန်တော်ဆုတောင်းပေးတယ်ရတယ်ကျွန်တော်အားလုံးယေရှုနာမ၌ကျွန်တော်ဆုတောင်းနေကြတယ်ကျွန်တော်ယေရှုနာမကိုကျွန်တော်အားလုံးအမိပြုပြီးတော့ကျွန်တော်တို့လုပ်နေကြတယ်မှန်တယ်ဒါပေမဲ့တခါလေကျရင်တချို့တော့ဒီလိုမျိုးနာယောဂါငြိမ်းပေးနိုင်နေဆိုတဲ့ဆရာတွေရဲ့အတုံးအနှုံးတွေနဲ့သူတို့ရဲ့အပြုမူနဲ့သူတို့ရဲ့လှုပ်ရှားမှုတွေကဘာလဲဆိုရင်တခါလေကျရင်သူတို့ကဖျားဖြစ်လာအဲ့ဒီဘက်ကိုတွာလာတဲ့အရာဘက်ကိုကျွန်တော်ပို့ပြီးတော့ဇောင်းပေးမိတယ်။ဘာကြောင့်လဲဆိုရင်ငါမှာ faith ရှိတယ်ဒီလိုမျိုး miracle ကိုလုပ်နိုင်တဲ့ faith ငါမှာရှိနေတယ်ဒါကြောင့်မင်းဗာလဲငါမိတ်ပေးတယ်မင်းတက်တာပါစေမင်း heal ဖြစ်ကိုဖြစ်ရမယ်ဆိုတဲ့အရာ mass မင်းလုံးဝပျောက်ကိုပျောက်ရမယ်ဆိုတဲ့အရာတွေဒါကဖျားအခွင့်ရှိမှပျောက်မယ်မပျောက်ရင်လည်းမပျောက်နော်အဲ့ဘက်ကိုမတွားဘဲနဲ့ကိုကလုံးဝမင်းပျောက်ကိုပျောက်မယ်လုံးဝထွက်စမ်းဆိုတဲ့အရာမျိုးတွေတွားပြီးတော့ဇောင်းပေးလိုက်တဲ့အခါမှာဗာလဲဆိုရင်ကိုကပဲဖျားနေရာဘက်ကိုဝင်ယူပြီးလို့ခံစားမိတယ်ပေါ့နော်ဒါအဲ့ဒီအရာကိုရှင်းလင်းလုပ်ချင်းဖြစ်ပါတယ်လို့ဆိုမှကြိုက်ကြည့်ပါစကျေးဇူးတင်ပါတယ်လို့အခုဆရာပြောတယ်လို့ပဲမြောက်များဆိုတော့ဒီနတ်ဆိုနင်းထုတ်ပါညာနင်းထုတ်တဲ့ဒီဆရာတွေကတော့အများတော့အခင်ယေရှုခရစ်တော်နာမနဲ့တင့်ကုံကစကားပြောတယ်တင့်ကုံကအမိန့်ပေးတယ်ဆိုတော့တို့ကပြောလက်ရှိတယ်ပေါ့နော်မြောက်များဆိုတော့သူကအဲ့ဒီအထူးသဖြင့်ဒီနတ်ဆိုဝင်ကြီးဆိုရင်မောင်းထုတ်တဲ့အခါမှာအဲ့ဒီစကားအများကြီးသုံးတဲ့အခါမှာအခုဆရာစောဘောပြောတာကျွန်မနားနေပါတယ်သူတို့စိတ်ထဲမှာအမြဲတမ်းသူတို့လုပ်တယ်ဆိုတဲ့အရာဘက်ကိုမတော်အားပေးနေပေါ့နော်ဖျားပဲတတ်နိုင်တယ်ဒါဖျားအခွင့်ရှိရင်ဆိုတဲ့ဥစ္စာကျွန်မနားနေပါတယ်ဒါပေမဲ့များတော့သူကအဲ့လိုမျိုးအသုံးပြုတဲ့အခါမှာဒီဥစ္စာကဘယ်လိုလဲပေါ့နော်ဆရာပြောတဲ့အရာနဲ့ဆိုတော့အခုဆရာပြောတာကျွန်မသဘောပေါက် thank you ပဲthank you ပါဆရာမဆရာပြောတဲ့အထဲမှာတော့ပါတယ်လေတချို့ကလည်းကွဲပြားပိုင်းခြားနိုင်မှုရဒီလိုအနာယောဂဖြစ်သမျှမှန်သမျှဟာစာရမဏေကြောင့်ဖြစ်တယ်ဆိုပြီးစာရန်ကိုပုံချတတ်တယ်လေအဲ့ဒါကိုဆရာကတော့ပြောတဲ့အထဲမှာပါတယ်အဲ့ဒါကိုနည်းနည်းနားလည်ဖို့ရအတွက်ပေါ့နော်
ကျွန်တော်တို့ခုနလိုဘုရားသခင်က testing လုပ်တာရှိတယ်ဆိုတဲ့ဟာမျိုးတွေပေါ့နော်ကျေးဇူးပဲဆရာဟုတ်လားကျွန်တော်အများကြီးခွန်အားရပါတယ်ဆရာကျေးဇူးတင်ပါတယ်နင်းနေကြတဲ့ကအတန်ကြားတဲ့မနေ့ကရေတကွန်နေကြတယ်လို့ပဲလေဆရာပျောက်ပါနေကြတယ်ပါကျေးဇူးတင်တယ်ဆရာကျွန်မဒီနေ့ဆရာပြောတဲ့အထဲမှာကျွန်မဘာခွန်အားရတယ်လေဘာကိုသိတယ်လဲဆိုဆရာခုနပြောဖျားဖြစ်အောင်ကြိုးစားနေကြတယ်ကိုယ့်ဟာကိုယ်ကြည့်ယူရမယ်ကိုယ့်ဟာကိုယ်လှုပ်ယူရမယ်ဆိုတဲ့ဟာကိုကျွန်မမြင်တယ်နောက်တစ်ခုကျတော့ခရစ်တော်နာမကိုတော့အသုံးပြုတယ်ဒါပေမဲ့ခရစ်တော်ကိုယုံကြည်တယ်ကိုယ့်ကိုယ်ယုံကြည်မှုပိုရှိတဲ့လူလိုဖြစ်တယ်လေကိုယ့်ရဲ့ယုံကြည်မှုထားတဲ့နေရာကတခါတည်းကျရင်လွဲတတ်တယ်လေပြောတော့ခရစ်တော်နာမပဲပြောရမယ်ကိုယ့်ရဲ့ယုံကြည်စိတ်ချတယ်အရာကိုယ့်ကိုယ်ပိုအားကိုးတဲ့လိုမျိုးဖြစ်တယ်လေကိုယ့်ကိုယ်ပိုပြီးချီးမြှောက်တဲ့လူအရာမျိုးဖြစ်တယ်လေဆရာပြောတယ်ကျွန်မနားလေတယ်ဒါပေမဲ့ကျွန်မခွန်အားအရာဆုံးနေရာကကျွန်မမမြင်ခဲ့တဲ့အရာပေါ့နော်ကိုကြည့်ရင်ကိုရမယ်ဖျားဖြစ်အောင်ကြိုးစားတယ်ခုနဆရာပြောတဲ့အထက်မှာနောက်တစ်ခုကျတော့အာရန်နဲ့အေဝလည်းဒီလိုပဲပေါ့ဒီအသီးကိုစားရင်ဖျားဖြစ်မယ်ဆိုတာလူတွေကဖျားဖြစ်ချင်လာတဲ့အရာကြောင့်မလို့ဒါတွေကမှားသွားတယ်ဆိုတာလေအဲ့ဒီတစ်ခုကိုကျွန်မခွန်အားရတယ်လို့ဟုတ်ကဲ့ဆရာကျေးဇူးပါအဲ့ဒီတခုကျွန်မတိသွားတာပေါ့နော်အဲ့ဒီတခုကျွန်မတိလိုက်တယ်မေးလို့ရပါတယ်နော်ဆရာဘာဖြစ်မေးပါရပါဒီအနာရောဂါငြိမ်းခြင်းစုကျေးဇူးနဲ့ပတ်သက်ပြီးတော့နော်ကိုစိတ်ထဲမှာနည်းနည်းအဖုအထစ်ဖြစ်နေတာလေးတွေရှိရမေးပေါ့နော်မရှိပါဘူးအဖုအထစ်တော့မရှိပါဘူးဟုတ်လေမကြည့်လေတာလေးတွေပေါ့နော်အဖုထစ်တော့မရှိဘူးဆရာတခုများကြုံဘူးသေးသလားတဘောကနတ်ဆရာတွေတချို့တွေကကြည်လာတွေရှိတယ်လေအဲ့ဒါမျိုးတွေရောရှိလာဖြစ်နိုင်သလားကျွန်တော်ကြုံပူးတယ်ကျွန်တော်ကချင်နေမှာဆိုရင်ပိုရှိတယ်ဥပမာနတ်ဆရာတွေเนาะကျွန်တော်တို့ဒီဒါတကယ်ထက်နေတဲ့အရာတွေမှာသူတို့လမ်းလျှောက်ပြတာတွေပြန်ပြတာတွေမျိုးတွေပေါ့เนาะဟုတ်ကဲ့ဟိုကိုယ်တိုင်တွေ့ဘူးတယ်ဒါကကျွန်တော်ကချင်တယောက်အနေနဲ့တွေ့ဘူးတယ်ပြီးနောက်တစ်ခုဗုဒ္ဓဒီဖုံးကြီးเนาะဖုံးကြီးကောင်းကင်မှာပြန်သွားတာဘာမှမလုပ်ဘူးပြောဗုဒ္ဓအတုံးနေတယ်ဇန်ကြွတယ်ပေါ့နော်ဒီဒါလေးကျွန်တော်မြင်ခဲ့ဘူးလေကျွန်တော်ငယ်တော့ကကျွန်တော်ကအရန်ဆိုတော့ဒီမန္တလေးမှာကျောင်းတက်တော့အရန်ဆိုတော့ဆီယမကကျွန်တော်အရန်ရိုက်ဆီယမကျူရှင်ကျွန်တော်တွားတော့အဲ့မှာလေတော်ဖြန့်ရင်းနဲ့လေတော်ဒီဘက်သူတို့ရဲ့စီဒီနဲ့တစ်ပင်နေရှိအဲ့မှာကျွန်တော်ကဒီဖုံးကြီးဇန်ကြွပြီးတော့ပြန်သွားတာကျွန်တော်တွေးလိုက်တွေ့တော့ကျွန်တော်ကကျူရှင်ရောက်တော့ဆီယမဟိုမှာဖုံးကြီးပြန်နေတယ်ဆိုတော့ကျွန်တော်နားလေလို့ကျွန်တော်ကချင်လို့ပြောလိုက်တယ်ဖုံးကြီးပြန်နေလို့ပြောလိုက်တော့ဆီယမအံ့ဩပြီးတော့ဟေးကောင်းလေးရဲ့တဲ့ဒါကမင်းတကယ်ကိုဗါတယ်ပမာလို့ပြောဆိုအသိကံကောင်းလို့ဟဲ့လူတကာတွေးချင်တော့မှမတွေးနိုင်ဘူးပေါ့မင်းဒီဟာကိုတွေးရတယ်ဆိုတော့မင်းတကယ်ကိုကုသိုလ်ကောင်းလို့ဖြစ်တယ်ဆိုပြီးတော့အဲ့ဒီနောက်ပိုင်းကနေဆီယမကျွန်တော်မရိုက်တော့ကျွန်တော်စာမကြက်လည်းမရိုက်တော့စော့ရင်လည်းမရိုက်တော့ဆီယမဒီကောင်ကတော့တကယ်ဘုံကံရှိတယ်ပေါ့နော်ဘုံကံရှိတဲ့ကောင်ဆိုတော့ဒီကောင်ကိုရိုက်လို့မရဘူးဆိုတော့အဲ့လိုနဲ့ကျွန်တော်ကအခွင့်အရေးရသွားတာဒါအဲ့ဒီတခုပေါ့အဲ့ဆိုတော့ပြောချင်တာပါလေဆိုရင်တကယ်အဲ့လိုမျိုးထူးခြားတဲ့အရာတွေကိုကျွန်တော်တွေးခဲ့ဘူးတယ်နော်တွေးခဲ့ဘူးတယ်ချင်းနေထဲမှာနတ်ဆရာတွေကိုလည်းတွေးခဲ့ဘူးတယ်ကျွန်တော်ကိုယ်တိုင်အမှုတော်ထဲမှာပါတဲ့ခါမှာကျွန်တော် ALD တိုင်းဘက်မှာဒီကျန်းစာတွားတင်ပေးဖြစ်တယ်ကျန်းစာတွားတင်ပေးဖြစ်တော့တင်နန်းသူတယောက်သူ့အဖေတော့ဒီအမှုတော်ဆောင်ပဲဒါမဲ့သူကကြာရှုံးသွားတယ်ပေါ့နော်အဲ့ဆိုတော့သူ့ဘာသူအဲ့ဒီတိတ်ဆိတ်ဆိတ်ပဲနေတယ်သူ့ရဲ့အမေကတော့ချက်တော့မကောင်းဘူးတိတ်ကျမကြီးမကောင်းတဲ့မိခင်ဖြစ်တယ်ဒါပေမဲ့စကားရန်အာဝဇန်တော့
အိမ်ကနေတရားဟောနေသေးတယ်သူ့အမေကတော့အဲ့လိုအိမ်မိသားစုကနေကြီးလာတဲ့သမီးပဲပြောမယ်ဆိုရင်တော့ဒီနတ်စားနဲ့ကြီးလာတဲ့သူမဟုတ်ယုံကြည်သူထင်ကနေကြီးလာကျွန်တော်တင်တန်းတက်ညမှာဘာဖြစ်လာလဲဆိုတော့ကျွန်တော်ကမနေ့ပြန်တင်တန်းအတွက်ကျွန်တော်စာဖတ်နေ study လုပ်ရင်းနဲ့စာဖတ်နေတယ်ကျွန်တော်တငယ်ချင်းတွေကအမှုတော်ဆောင်တငယ်ချင်းတွေကြောက်ပြီးတော့ကျွန်တော်လာခေါ်ကိုစောဘောလာပေါင်းဟိုမှာနတ်ဆိုးဝင်နေပြီတဲ့အဲ့နဲ့ဘာဖြစ်တယ်လဲတော့နတ်ဆိုးဝင်နေပြီတဲ့ထိတ်လန့်ပြာလာနဲ့ကျွန်တော်လည်းတွားကြည့်သူကထိုင်နေတယ်ကျွန်တော်တို့ထိုင်နေတဲ့သူတယောက်ကဒီလိုပင်ညာကွေ့မယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ကြအောင်ချက်တော့တွေလက်တွေပါမှကျွန်တော်တို့ကွေ့လို့ရတယ်ဒါပေမဲ့အဲ့ဒီကောင်မလေးကချက်တော့တွေလက်တွေမရွေ့ဘူးဒါပေမဲ့လေနေတယ်အဲ့မှာကျွန်တော်ရှိမှလေနေတယ်သူကျွန်တော်ကိုယ်တိုင်တွေးခဲ့ပြီးရင်မျက်လုံးတွေကနီးပြီးတော့နော်ကျွန်တော်တို့တာမန်မျက်လုံးမဟုတ်ဖျားတဲ့သူညီတဲ့မျက်လုံးနဲ့အမျိုးလည်းမဟုတ်အဲ့ဒါတငယ်ချင်းတွေကသူ့ကိုကြည့်ပြီးတော့ကြောက်ကျွန်တော်လည်းဒါကြီးကိုကျွန်တော်တွေ့တော့ကျွန်တော်ရှိမှလေနေတာကျွန်တော်တွေ့တော့ကျွန်တော်သူ့ဘေးနားမှာသွားထိုင်ပြီးတော့သမီးဘာဖြစ်တယ်လဲပြောတာအဲ့နဲ့ကျွန်တော်ကြည့်ပြီးတော့ကျွန်တော်တငယ်ချင်းတချို့တွေရတယ်ဟိုအဝေးကနေဒီကနေမေးတယ်ဟေးယေရှုကိုသိလားဘာညာဆိုတော့တငယ်ချင်းတွေရတယ်မေးတယ်ကလေးသူ့ဆက်အေးဒီတင်တန်းကလေးတွေကလည်းရှောက်မေးကြတယ်အဲ့နဲ့ယေရှုကိုသိလားဘာညာတွေတင်တန်းကလေးတွေလည်းရှောက်မေးတော့မင်းတို့မမွေးခင်ကနေသိတယ်ဆိုအဲ့မျိုးပြောတော့ပုံမှန်သူ့ရဲ့အတန်တန်ထားတဲ့ပို့ပြီးတော့ကိုဟိုဟာအိုးတဲ့အတန်မျိုးနဲ့သူပြောလာအဲ့ကျွန်တော်တွေးခဲ့ဘူးအဲ့နဲ့ကျွန်တော်တို့အဲ့မှာသူ့ဘေးမှာကျွန်တော်ထိုင်နေကျွန်တော်အမှသူနဲ့အတူစကားပြောတယ်ကျွန်တော်ဆူတောင်းပေးတယ်ကျွန်တော်ဘာမှမလုပ်တတ်ဘူးနော်ဒါပေမဲ့ကျွန်တော်စီမှာတခုကကြောက်စိတ်မရှိဘူးပြီးရင်ပြောချင်တာခဏတော့ဖုန်ကြီးပြန်သွားတာတွေတွေ့တယ်ကချင်ဒီမှာနတ်စားတွေကျွန်တော်လုတ်ပြတာတွေကျွန်တော်တွေ့တယ်ကျွန်တော်မန္တလေးမှာနေတော့ကျွန်တော်အောက်ထပ်မှာဟိန္ဒူနဲ့ဒီဟိန္ဒူဟိုဟာတွေရှိတယ်ကျွန်တော်အဲ့မှာအိမ်ငားနေတော့ပေါ့ကျွန်တော်အောက်ထပ်မှာအဲ့ဒီဟိန္ဒူတယောက်ကပါလဲဆိုရင်နတ်ဝင်တော့ तू ကဒီလိုလဲနေတာကနေပြန်နော်ခါပြီးတော့အပေါ်နေရန်ကိုရိုက်တာအပေါ်ကအုပ်ကိုပုံအောက်ကိုပြန်ချနောက်တော့ तू တည်သွားတယ်အဲ့ကျွန်တော်တို့ကြောင်းကနေပြန်လာတော့ကျွန်တော်တို့ရှိမှာပဲပြန်လိုက်အပေါ်ကိုရိုက်လိုက်အောက်ကိုပြန်ချလိုက်အပေါ်ကိုရိုက်လိုက်အောက်ကိုပြန်ချလိုက်လုံးနေဒါကိုကျွန်တော်တွေးခဲ့ဘူးငယ်တော့အဲ့ဆိုတော့တကယ်ကိုတွေးခဲ့ဘူးတယ်ဖုန်ကြီးပြန်တာကိုလည်းကျွန်တော်မြင်ဘူးတယ်မြင်လို့ကျွန်တော်စီမှာယုံသွားတာလည်းမရှိဘူးနက်တွေကိုမြင်လို့ကျွန်တော်ကြောက်တာလည်းမရှိဘူးကျွန်တော်စီမှာတခုပေါ့ဘာလဲဆိုရင်ဒါတွေကတကယ်မဖြစ်နိုင်ဘူးလားဆိုတဲ့စာမဖြစ်နိုင်ဘူးဆိုတဲ့စာကိုကျွန်တော်မပြောဖြစ်နိုင်နော်တမန်ကျမ်းစာမှာလေနက်ကလည်းလင်းတော့ကောင်းကင်တမန်ကဲလို့လုံနိုင်နေဆိုတဲ့အရာမျိုးတွေသူကလည်းသူ့ရဲ့သားသမီးဖြစ်ဖို့ရန်အတွက်မျိုးစုံစူးစမ်းနေတဲ့အရာတွေကိုလည်းကျွန်တော်တို့တွေ့ရတယ်တစ်ဖက်မှာလည်းကျွန်တော်တို့ဝိညာဉ်တော်ဖျားတယ်ကျွန်တော်တို့ဘုဝိညာဉ်အလင်းနေတယ်ပြီးတယ်အဲကြောင့်ပြောချင်တာကဘာလဲဆိုတော့ယနေ့အချိန်ခါမှာနတ်ဆိုးတွေမဆွဲတော့ဘူးဆိုတဲ့အရာမျိုးတွေလည်းကျွန်တော်ဒါကိုလည်းကျွန်တော်မပြောလို့ဆွဲနိုင်သေးတယ်နတ်ဆိုးတွေဝင်နိုင်တယ်သူတို့အမှုကိုသူတို့လုပ်နိုင်တယ်ဒါကိုကျွန်တော်ယုံတယ်ထိုနည်းသူဆိုတာတစ်ဖက်မှာလည်းကျွန်တော်ယုံကြည်သူတယောက်အနေနဲ့ကဒါတွေကိုအောင်နိုင်တဲ့အခွင့်ကျွန်တော်မှရှိတယ်ကျွန်တော်ဆူတောင်းပေးတယ်ဆိုရင်ကျွန်တော်ဒါကိုအောင်နိုင်တယ်ထိုနည်းသူဆိုတာယုံကြည်သူမှန်တယ်ဆိုရင်ကျွန်တော်စီမှာနတ်ဆိုးမဝင်နိုင်ဘူးဒါကိုကျွန်တော်ယုံကြည်သူဖြစ်တယ်ကျွန်တော်စီမှာဝိညာဉ်တော်ဖျားရှိတယ်နတ်ထပ်ပို့ပြီးတော့အင်အားကြီးတဲ့ဝိညာဉ်တော်ဖျားကျွန်တော်မှရှိတယ်ဒါကြောင့်အဲ့ဒီနတ်တီကျွန်တော်စီကိုမဝင်နိုင်ဘူးဒါကိုကျွန်တော်ယုံတယ်အဲဆိုတော့နတ်ဆိုးမရှိဘူးလားဆိုနတ်ဆိုးမရှိဘူးဆိုတဲ့စာကိုကျွန်တော်ညင်းတာမဟုတ်ဘူးနတ်ဆိုးဆိုတာရှိတယ်တကယ်ကိုအမှုပြုတ်နေသေးတယ်လှုပ်နိုင်တယ်ဒါကိုကျွန်တော်ယုံတယ်ထိုနည်းသူဆိုတာ healing ဆိုတာလည်းဖြစ်နိုင်တယ်ကျွန်တော်ယုံတယ်ဒါပေမဲ့ကျွန်တော်ဒီလုံးဝ hero ငါဒီ healer ဖြစ်တယ်ငါဒီ something ဖြစ်တယ်ဆိုတဲ့အရာမျိုးအဲ့ဒီဘက်ကတော့ကျွန်တော်မယုံဘူးပေါ့ဒါကိုကျွန်တော်ပြောလို့တယ်အဲ့ဆိုတော့ခဏဆရာမိကုန်းကဘာလဲမသိဘူးဆရာကျွန်တော်ပြောရင်းနဲ့အရင် white သွားကျွန်တော်လည်းပြောပြီဆိုရင်အရင်ရှည်လာအဲ့မယုံကြည်သူခုနအဲ့ဒါဆိုပြန်ပြောမယ်ဟုတ်ကဲ့ဆရာဟီလာခုနနတ်ဆရာနတ်ကူကိုလည်းသူကလည်း healing လုပ်ပေးနိုင်တယ်ဆိုတာဟုတ်ကဲ့ဆရာကျွန်တော်ဖြစ်နိုင်တယ်ဆရာဒီဘာကြောင့်လဲဆိုရင်ကျွန်တော်ကချင်မာတွေเนาะတချို့တောင်ပေါ်ဒေသမှာလေးဆရာကျွန်တော်တို့ဒီကလေးဟိုဟာသူတို့တွေအခုချိန်ထိနတ်စားတွေအများကြီးရှိတယ်ကချင်တောင်ပေါ်ဒေသမှာဖျားရင်ပဲရောက်တယ်နတ်ဆရာစီပဲရောက်တယ်ပြီးရင်ကျွန်တော်ကချင်တွေမှာတခုရှိတယ်ကျွန်တော်မျိုးနွယ်စုတွေအတိုင်းမှာအခုကျွန်တော်ဥပမာအခုခေါ်ဝမ်းကောင်းပေါင်းမလို့เนาะကျွန်တော်အကိုတွေသူတို့လည်းမရန်ကျွန်တော်လည်းမရန်ဒါပေမဲ့ကျွန်တော်တို့မရန်ကျွန်တော်တို့ကဘာလဲဆိုရင်မောင်ဝင်းလို့ခေါ်တယ်ကျွန်တော်တို့ကအိမ်ထောင်စုကမောင်ဝင်းကျွန်တော်မောင်ဝင်းတွေကကျွန်တော်စီမှာအရင်ကျွန်တော်ပိုးပေးတွေမှာကျွန်တော်တို့ရဲ့မောင်ဝင်းရဲ့ net ဆိုတာရှိတယ်ကျွန်တော်တို့ရဲ့ net ကဘာလဲဆိုရင်ကချင်လိုပြင်ဝါလို့ခေါ်တယ်ပြင်ဝါဆိုတာကဖြစ်စေနိုင်တော့သူเนาะပြုလုပ်ပြီးတော့သူလှုပ်တော့သူပေါ့ပြင်ဝါ
အဲ့ဒီ net ကိုကျွန်တော်တို့ကကိုးကွယ်တာဖြစ်တယ်ဒါကကျွန်တော်တို့ရဲ့အိမ်ထောင်စု net ကျွန်တော်တို့ဒုက္ခတွေရောက်တယ်ဒါမှမဟုတ်ကျွန်တော်တို့စစ်ပွဲတွေဆင်နွှဲကြမယ်တခုခုကိုကျွန်တော်တို့တွားကြမယ်ဆိုရင်ဘာလုပ်လဲဆိုရင်အဲ့ဒီပြင်ဝါ net ကိုကျွန်တော်တို့ကပူဇော်တာဖြစ်တယ်အဲဆိုတော့ကျွန်တော်တို့တောင်ပေါ်ဒေသတွေမှာအခုချိန်ထိတချို့တော့သူတွေနော်ဖြားနာတာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့ကိုယ့်ရဲ့မိသားစု net ကိုပူဇော်နေတယ်ကိုယ့်ရဲ့မိသားစု net ကိုဆူတောင်းနေစေအခုချိန်ထိဒါတွေရှိတယ်သူတို့အစီမပြေဘူးလားဆိုပြေးနေတဲ့အခုချိန်ထိအဲဆိုတော့ပြောချင်တာပါလဲဆိုရင် net ကလည်း healing မလုပ်ပေးနိုင်ဘူးလားဆိုရင်လုပ်ပါတယ်ဆရာရဲ့ question ပေါ့ခဏဥပမာမယုံကြည်သောသူတွေ heal မရကြဘူးလားပေတင်ဆရာတွေကိုတွားတယ်မာနေတဲ့အရာတွေလည်းကျွန်တော်တွေ့ရတယ်နော်တကယ်ထက်ထက်ကြကြရတရားတွေခြေထဲမအောင်ကြလားအောင်ပါတယ်ပါလေ net ရဲ့သားသမီးတွေဖြစ်လို့ net ကလုပ်ပေးနိုင်တယ်ကျွန်တော်တို့ရဲ့စူတောင်းတန်ကိုလည်းမအောင်ဘူးလားအောင်ပါတယ်မနာညောင်းတာနားညောင်းတယ်ဒါပေမဲ့တင်လုပ်ပေးတာမဟုတ်ကျွန်တော်တို့ကြတော့ဖျားပြုတော်သူဒီဖျားဖြစ်တယ်ဒါကိုဆွေးလန်းဖို့ရအတွက်နော်ရဆိုတော့ healing မရှိဘူးလားဆိုတော့ရှိပါတယ်ဒါပေမဲ့ဘယ်လိုရှိတယ်လဲနော်ဘယ်လိုရှိတယ်ဆိုရင်ကျွန်တော်တို့ရဲ့မျက်နာကိုထောက်လို့ဖျား heal လုပ်ပေးတာလည်းဖြစ်နိုင်တယ်ဘာကြောင့်လဲဆိုယုံကြည်သောသူများရဲ့စူတောင်းခြင်းကဖျားအထူးနာညောင်းပေးတယ်ကျွန်တော်တို့ရဲ့မျက်နာကျွန်တော်တို့ရဲ့စူတောင်းပေးတော့ဥပမာလောတာကိုဖျားကြင်ချင်းကနေလွတ်စေတယ်တရားစီရင်ချင်းကနေလွတ်စေတယ်ဘာကြောင့်လဲအာဗြဟံရဲ့မျက်နာကြောင့်လောတာအရင်ကောင်းနေတော့မဟုတ်နော်လောတာအရင်ကောင်းနေမို့အာဗြဟံမျက်နာကိုထောက်လို့လွတ်ပေးတယ်ဒီခါလေးကျရင် healing ဆိုတာလည်းအဲ့ဒီအရာပဲကျွန်တော်တို့ရဲ့မျက်နာဥပမာအတင်းသူတင်းသားတွေထဲမှာတစုံသူတယောက်ဖျားကြမယ်အိုးဆရာမတ်မိုးမျက်နာကိုထောက်ပြီးတော့ထောက်တော့အားဖြင့်ဖျားက heal လုပ်ပေးလိုက်တဲ့အရာမျိုးပြောချင်တာအမျိုးပေါ့နော်အဲဆိုတော့ကျွန်တော်တို့ရဲ့ heal ကဖျားကနေလာတယ်ဆိုတဲ့အရာကိုပို့ပြီးတော့နားလည်ပြီးတော့ဒီအရာပေါ်မှာဆွေးနွေးဖို့ရတဲ့ပြီးနောက်တစ်ခုက Jesus name ဆိုတာကနော်ကျွန်တော်တို့အုံဖွားမဟုတ်ဘူးဂါထာမဟုတ်ဘူးဒါကိုနားလည်ဖို့ Jesus name ဆိုတာကအရာခတ်သိမ်းကိုကျွန်တော်တို့ခရိယန်တွေမှာအရာခတ်သိမ်းကိုဖြစ်နိုင်တဲ့ဖျားကိုယုံနေဆိုတာမှန်တယ်ဒါပေမဲ့တစ်ဖက်ကဘာရှိပြရမလဲဆိုရင်အရာခတ်သိမ်းကိုလုံနိုင်တဲ့ဖျားကသူ့ရဲ့အလိုတော်နဲ့ဆန့်ကျင်တဲ့အမှုကိုဘယ်တော့မှမလုပ်ဒါကိုဝန်ခံနိုင်ရမယ်ကျွန်တော်တို့စီမှာဗာလဲဆိုရင်အရာခတ်သိမ်းကိုတတ်နိုင်တဲ့ဖျားဆိုတဲ့စာကိုပဲဆွဲပြီးတော့အတင်းကျွန်တော်တို့က healing လိုက်လုပ်တာမပြောက်ရင်ဖျားကပဲမတတ်နိုင်သူလို့ဒါမှမဟုတ်သူကပဲယုံကြည်ခြင်းမရှိသူလို့ねအဲ့လိုမျိုးဖြစ်လာတာအမှန်တော့မဟုတ်ဘူးကျွန်တော်တို့စီမှာဖျားဒီအရာခတ်သိမ်းကိုတတ်နိုင်နေဆိုတာကိုယုံပါထိုးနည်းသူဆိုတာဖျားဒီသူ့ရဲ့အလိုတော်နဲ့ဆန့်ကျင်တဲ့အလုပ်ကိုမလုပ်ဘူးဆိုတာကိုလည်းယုံပါဥပမာကျွန်တော်ဥပမာတစ်ခုပြောမယ်ကျွန်တော်ဆုတောင်းမယ်ဖျားကြီးကျွန်တော်ကိုမနေ့ဖြန်မှာ main ကလေးဖန်ဆင်းပေးပါဆိုပြီးတော့ကျွန်တော်ဆုတောင်းမယ်ယေရှုနာမနဲ့ကျွန်တော်ဆုတောင်းပါတယ် no တင်းရဲ့ဆုတောင်းတဲ့ဖျားနာမညောင်းမဖြစ်နိုင်ဘူးဖျားရဲ့အလိုတော်နဲ့ဆန့်ကျင်တဲ့ဆုတောင်းတဲ့အဲဆိုတော့ဖျားဒီအရာခတ်သိမ်းကိုတတ်နိုင်နေဆိုတာမှန်တယ်ဒါပေမဲ့ပါလေဆိုရင်ဖျားရဲ့အလိုတော်နဲ့ဆန့်ကျင်တဲ့အရာကိုဖျားမလုပ်ဘူးအဲ့ဒီအရာကိုနားလည်ခိုင်းစီလို့ဒီအကြောင်းယေရှုနာမ၌ဆိုတာယေရှုနာမ၌ heal ဖြစ်တယ်ဆိုတာမှန်ပါတယ်ထိုနည်းသူဆိုတာယေရှုနာမ၌ဆိုတာက heal မဖြစ်ရင်လည်းအာမင်ဆိုပြီးတော့ဝန်ခံမယ်ဒီအရာပေါ်မှာတည်ဆောက်နိုင်ဖို့ဒါကိုပြောလို့တာဖြစ်တယ်နော်အဲဆိုတော့အမြဲတမ်း heal ဖြစ်ရမယ်စီးလုံးဝတောက်ဆရာမလိုတော့ဘူးဆိုတဲ့စာမျိုးတွေမဟုတ်ပါဘူးယေရှုနာမဆိုတာကဖျားသူ့ရဲ့အလိုရှိတဲ့အတိုင်းသူဒီကျွန်တော်ရဲ့အိုးထင်းရှင်ဖြစ်တယ်ကျွန်တော်ရဲ့တိုးထင်းရှင်ဖြစ်တယ်သူ့ရဲ့ထွေးမှုမှာကျွန်တော်ဝန်ခံပါတယ်ဆိုတဲ့အရာဖြစ်ပါတယ်ဟုတ်ပြီဆရာကျေးဇူးတင်တယ်နော်ဆရာကျေးဇူးတင်တယ်ဆရာကျေးဇူးတင်ပါတယ်ဆရာတမ်းမြင့်ကျေးဇူးပဲဆရာအချင်းရှိအောင်မလို့ဆရာတော့ဆရာအများကြီးရှိဟုတ်ကဲ့ဆရာဟိုနော်ဆရာခဏပြောတဲ့ဟိုနတ်စားလို့ပါလို့နော်ဆရာတို့ကချင်ရိုးရတယ်ရတယ်ဒီမှာကချင်တွေလည်းအများကြီးရှိတယ်ကျွန်တော်ဒါတကယ်ဟိုမသိလို့ပါဟုတ်ကဲ့တကယ်လည်းနားမလည်လို့တချို့ရိုးရာတွေကရိုးရာအရာလုပ်တဲ့တချို့ဟာတွေကဒါဟလာဟို net တွေကနေပြီးတော့ပဲယုံကြည် net တွေကိုယုံကြည်မှုကနေပြီးတော့တောက်ဝင်စီးစင်းလာတာပေါ့နော်အဲ့လိုမျိုးလားဆရာဥပမာပေါ့နော်တချို့တွေကဆရာတို့ကချင်လေးဆိုရင်မင်္ဂလာဆောင်တာလို့ပါလို့ဆိုရင်အဲ့လိုစံထောင်းရတာလို့ပါလို့အဲ့ဒါရိုးရာတွေလေပြောချင်တယ်ကွာအဲ့လာတွေက net တွေကိုကိုးစားတယ်ယုံကြည်တောက်ဝင်ယုံကြည်မှုကနေပြီးတော့စီးစင်းလာတဲ့ယုံကြည်မှုတွေလားကျွန်တော်တို့ဒီအဲ့လိုမျိုးဟုတ်ကချင်ကြီးအဲ့တော့ကျွန်တော်သိချင်တာကဘာလဲဆိုတော့အဲ့လိုမျိုးကတကယ်လို့ net တွေကနေစီးစင်းလာတဲ့ဟိုယုံကြည်မှုမျိုးဆိုရင်ကျွန်တော်တို့အခုအချိန်မှာအဲ့လိုမျိုးအရင်တော့ကိုနိုင်ကယုံကြည်သူမဟုတ်တယောက်မဟုတ်တယ်ဘူးဆိုရင်တော့ okay လေနော်တကယ်လို့ကိုနိုင်ကလည်းယုံကြည်သူတယောက်ဖြစ်နေပြီးတဲ့အချိန်မှာယုံကြည်သူတွေရဲ့မင်္ဂလာပွဲတွေမှာအဲ့လိုမျိုးဟာတွေကတကယ်လို့ net တွေကနေစီးစင်း net တွေကို net စားတွေကိုစီးအဲ့ယုံကြည်မှုကနေတက်ဝင်
ယုံကြည်မှုကနေစီးဆင်းလာတဲ့ယုံကြည်မှုမျိုးဆွဲလန်းမှုမျိုးဆိုရင်ရောလှုပ်တင်လားမလှုပ်တင်လားအဲ့လားပေါ့နော်ဟုတ်လားမဟုတ်လားလေအဲ့လားလေးတစ်ချက်တော့ရှင်းပြနော်ကိုတက်ဝိုင်းတက်ဝိုင်းဟုတ်ကဲ့ရတယ်ခေါ်ကြည့်လို့ခေါ်ဆရာကိုတက်ဝေရေးထားတာမားနေနော်ကိုတက်ဝိုင်းဖြစ်ကျေးဇူးပဲကိုတက်ဝေဟိုဆရာတက်ဝေမိကုံတကယ်ရမ်းကောင်းတယ်နော်အဲ့ဟာကလူမျိုးတိုင်းမှာကျွန်တော်တို့ဒီ question ရှိတယ်အခုဒီပြဘာကြောင့်လဲဆိုရင် history ကနေလွဲပြီးတော့ဂျန်တဲ့လူမျိုးတိုင်းလူသားတိုင်းမှာဘာလဲဆိုရင်နတ်နဲ့ဆိုင်တဲ့ဒလိထုံတန်းပဲကျွန်တော်ကချင်မမဟုတ်ဗမာကစားပေါ့ဥပမာကျွန်တော်ဗမာတွေမင်္ဂလာဆောင်မယ်ဆိုရင်လည်းအုံပွဲနော်အုံပွဲတွေထမ်းကြတယ်ကျွန်တော်ဒါနဲ့နတ်ပူဆိုတာပဲတနည်းအားဖြင့်ပြောမယ်ဆိုရင်လူမျိုးတိုင်းပေါ့အဲဆိုတော့ပြောချင်တာဘာလဲဆိုရင်ဘုရားကလည်းတခုကြတော့တခါတည်းကြရင်ဘုရားကလည်းကျွန်တော်တို့တည်နေတဲ့ခါချာထဲကနေပဲဘုရားကလာပြီးတော့စကားပြောတယ်ကျွန်တော်လူမျိုးတိုင်းကိုလေနော်လူမျိုးတိုင်းကိုတခါတည်းကြရင်လည်းအဲဆိုတော့အခုကျွန်တော်တို့ခရိယန်ဖြစ်တဲ့ခါမှာတချို့တော့ခါချာတွေကိုကျွန်တော်တို့လုတ်တင်ကြတာမလုတ်တင်ဘူးလားပေါ့နော်တချို့တော့ခါချာတွေကိုတော့ကျွန်တော်မလုတ်တင်တချို့တော့ခါချာတွေကိုကြတော့ကျွန်တော်တို့ဒီဥပမာတချို့တော့ခါချာတွေကြတော့နက်နဲ့လုံးဝမဆိုင်တဲ့ခါချာတွေလည်းရှိတယ်ကျွန်တော်တို့စီမှာဒါမျိုးတွေကိုကြတော့ကျွန်တော်တို့ပြန်နေပြီးတော့ဒီခရိယန်ပေါင်းဘုရားကိုကျွန်တော်ဘုရားဘုံတော်ထင်ရှားစေတဲ့အရာဘက်မှာကျွန်တော်တို့ပြန်နေပြီးတော့လှုပ်လိုက်ရင်တော့ပို့ပြီးတော့ကောင်းတာကျွန်တော်ကချင်တွေမှာပါရှိတယ်ဆိုဥပမာအခုကျွန်တော်ကလိမွေးတဲ့ခါမှာကျွန်တော်တို့ဘာလုပ်လာလဲဆိုရင်ဘာပွဲတယ်လို့ခေါ်တယ်အဲဆိုတော့ပြောချင်တာဘာလဲဆိုရင်ကလေးမွေးရင်ကျွန်တော်တို့စူလက်ဆောင်တွေပေးကြတယ်ပေါ့တယောက်နဲ့တယောက်ကြားမှာအဲဆိုတော့တယောက်နဲ့တယောက်ကြားမှာမေတ္တာကိုခြေခံပြီးတော့ဒီမျိုးတလေးထုံတန်းတွေလုပ်ကြတယ်ကလေးမွေးတဲ့အိမ်ကိုလာပြီးတော့ချီးမြှောက်တယ်ပေါ့နော် appreciate လုပ်တယ်ပြီးတော့မေတ္တာပြကြတယ်ပေါ့ကျွန်တော်တို့တယောက်နဲ့တယောက်ဒါကျွန်တော်တို့ရဲ့ရိုးရာဖြစ်တဲ့ culture ရှိတယ်ဒါကတမန်ကျမ်းစာနဲ့လည်းကြိုက်တယ်နော်အမျိုး culture လေးတွေရှိတယ်ဒါပေမဲ့တချို့တော့ culture တွေကြတော့ပြန်ပြီးတော့ဖရားရဲ့ဘုန်းတော်နဲ့မကိုက်တဲ့ culture တွေရှိတယ်ဒါတွေကိုတော့ကျွန်တော်တို့မလုပ်သင့်ဘူးအဲဆိုတော့ပြောချင်တာ culture ကိုမလိုက်လို့တင်သည်ဥပမာကျွန်တော်ကချင် culture ကိုမလိုက်လို့ကျွန်တော်ကချင်မဖြစ်တာမဟုတ်ကျွန်တော်ရဲ့ identity ဒီကချင်ပဲကချင် culture ကိုလိုက်မလိုက်ကချင်ကချင်ပဲဒါပေမဲ့ဒီခြာတာကတော့ culture ကိုလိုက်ပြီးတော့ဖျားဘုံတော်ကိုရုပ်ရော့စေမယ်ဆိုရင်ဒါဒီတင်ပြီးဖျားရှိမှာမင်္ဂလာရှိတော့သူမဟုတ်တော့အဲဆိုတော့ကျွန်တော်တို့ရဲ့ culture နဲ့ဖျားမှာအဓိကပါလေဆိုရင်ဖျားတာနေဖြစ်တယ်နော်ဖျားကနေမှ culture ဆိုတာဖြစ်လာတာဖြစ်တယ်အဲဆိုတော့ culture ဆိုတာကအချိန်အနေအချိန်အခါပေါ်မှာမူတည်ပြီးတော့အမြဲတမ်းပြောင်းနေ culture တွေလူပေါင်းလူယဉ်ကျေးမှုလူရဲ့language ကအစအမြဲတမ်းပြောင်းနေ culture ဆိုတာကပြောင်းလဲခြင်းရှိတယ်ဒါပေမဲ့ဖျားဆိုတာကတည်မေးတဲ့ဖျားထောင်ရဖျားဖြစ်တယ် culture နဲ့ဖျားပေါင်းကိုရွေးမယ်ကျွန်တော်တို့ဖျားကိုရွေးမယ်ဒါပေမဲ့ဖျားရဲ့သဘောကထူးခြားတယ်ဖျားကကျွန်တော်တို့ကိုနားလည်အောင်ကျွန်တော်တို့ရဲ့ culture ကနေပဲပြန်ပြီးတော့စကားလာပြောတယ်ဥပမာအဲ့ကိုတက်ဝေပို့ပြီးတော့နားလည်အောင်ဆိုရင်တမန်တော်ဝတ္ထုခန်းကြီး18နော်ခဏလေးလမ်းရအောင်တမန်တော်ဝတ္ထုခန်းကြီး18မှာအဖြစ်တစ်ခုရှိတယ်ခန်းကြီး19ပိုင်းငယ်16နော်ခန်းကြီး19ပိုင်းငယ်16ကျွန်တော်ဖတ်မယ်ပေါလုသည်အာသင်မြို့၌တိလနှင့်တိမောသေတို့ကိုငတ်နေ၍နေစဉ်တွင်ထိုမြို့သည်ယုတ်တုတို့နှင့်အပြည့်ရှိသည်ကိုမြင်နေစိတ်ပူပန်ခြင်းတို့ရောက်၏ထို့ကြောင့်တရားစီရင်၌ယူဒလူမှဆာ၍ဘုရားကိုကိုးကွယ်တော်သူတို့နှင့်၎င်းလူများစုဝေးရာရ၌နေတိုင်းသွေးကြုံတော်သူတို့နှင့်၎င်းဆွေးနွေးနီးနှိုးခြင်းကိုပြု၏ထိုအခါနော်ဆက်ပြီးတော့ဖတ်မယ်ဆိုရင်သူ့ကိုလေနော်ဆက်ပြီးတော့အာရီတောင်ပေါ်မှာခေါ်သွားတယ်အဲ့ခါမှာအပိုင်းငယ်22ကိုကြည့်အောင်နော်အခန်းကြီး19ပိုင်းငယ်22ထိုအခါပေါလုသည်အာရီတောင်ပေါ်၌ရက်လျက်အချင်းအာတင်လူတို့တင်တို့သည်ခတ်သိမ်းတို့အရာတို့၌နတ်ဖျားတို့ကိုအလွန်ယိုသည်တက်ကြသည်ကိုငါမြင်ပါ၏လမ်း၌တွား၍တင်တို့၏ဖျားများကိုကြီးရှုသည်တွင်ငါတို့မတိတော့ဖျားသခင်အဖို့ဟူ၍အဖျားတင်သောရစ်ပလင်တစ်ခုကိုတွေ့ပါ၏နော်အဲဆိုတော့အာတင်မြို့ကိုသူကတရားသွားဟောတဲ့အခါမှာအာတင်ရဲ့ culture သူတို့ရဲ့ရိုးရာသူတို့ရဲ့ယဉ်ကျေးမှုကဘာရှိတယ်လဲဆိုရင်unknown god သူတို့ကနတ်ဖျားနတ်တကူကိုးကွယ်တယ်နတ်မျိုးစုံနာမည်မျိုးစုံရှိတယ်ဒါပေမဲ့အဲ့ဒီမျိုးစုံနာမည်တွေမပြည့်စုံဘဲနဲ့တခြားသူတို့မသိသေးတဲ့နာမည်တွေနတ်ဖျားတွေရှိအောင်မယ်ဆိုရင်တကယ်တော့ငါတို့မသိတော့ဖျားများရှိအောင်မယ်ဆိုရင်ဆိုပြီးတော့အဲ့ဒီဖျားတွေအတွက်ရစ်ပလင်သူတို့လုပ်ထားကြတယ်ငါတို့မသိတော့ဖျားများဖျားသခင်အဖို့ဆိုပြီးတော့သူတို့ရစ်ပလင်လုပ်တယ်အဲ့ဟာကိုပေါ်လူကသွားပြီးတော့တွေးတဲ့ခါမှာဟုတ်ပြီမင်းတို့ဒီနတ်ကိုးကွယ်တယ်နတ်ကိုအာရန်ကြောက်ကြတယ်နတ်
နက်အမှုနဲ့မင်းတို့ဒီအားကြီးတယ်ဆိုတာငါသိတယ်မင်းတို့ရဲ့နက်ပူဇော်တဲ့အရာတွေကိုငါလေ့လေတယ်မင်းတို့ရဲ့ဖရားတွေကိုငါကြည့်တယ်အဲ့ဒီထဲမှာငါဒီတစ်ခုကိုတွေ့တယ်တင်တို့မသိတော့ဖရားဆိုတဲ့စကားလုံးကိုငါတွေ့တယ်ဟုတ်ပြီမင်းတို့မသိတော့ဖရားအကြောင်းကိုငါပြောပြမယ်ဆိုပြီးတော့အဲ့ဒီကနေဖရားနော်ခရစ်တော်ရဲ့အကြောင်းကိုသူအေဝီကတိလောက်တာဖြစ်တယ်အဲဆိုတော့အာတင်မြို့မှာပေါ်တုကဘာလူလာလောက်ပြီးလဲဆိုရင်မင်းတို့ဒီနက်ကိုးွယ်တဲ့သူများဖြစ်တယ်ဖရားမကြိုက်တဲ့အလုပ်ကိုလုပ်နေတယ်ဆိုပြီးတော့သူတို့ကိုတခါတည်းလာပြောတာမဟုတ်သူတို့ကိုးကွယ်နေတဲ့နက်ကိုးကွယ်နေတဲ့ဒလိထရားနေပါလေဆိုရင်ကောက်လိုက်တာနော် observation ကောင်းတယ်နော်ပြီးရင် contextual လုပ်လိုက်တယ်ပေါ့ English လို့ပြောမယ်ဆိုရင်သူတို့ရဲ့ကာလန်ဒေတန်ကိုလိုက်ပြီးတော့သူတို့ကိုးကွယ်နေတဲ့အလေးအထပေါ်မှာပဲလိုက်ပြီးတော့ဖရားရဲ့အေဝိဂရိတတိစကားကိုပေါ်လူကပြီးငါလိုက်တယ်တင်တို့မသိတော့ဖရားတွေကိုငါပြောပြမယ်အဲ့ဒီခါမှာခရစ်တော်ရဲ့အကြောင်းကိုလာပြီးတော့ပြောတယ်ကျွန်တော်ကချင်နေဆိုပို့ပြီးတော့နားနေတယ်ကျွန်တော်ကချင်နေကိုအေဝိဂရိလာလုပ်တဲ့အခါမှာကျွန်တော်အခုအဲ့ဒီ paper ကျွန်တော်ရေးနေတယ်ကျွန်တော်ဘာရေးလဲဆိုတော့ကချင်နေမှာကျွန်တော်ကချင်နေမှာဖះကိုကျွန်တော်က Gray ကဆောင်လို့ခေါ်တယ် Gray ကဆောင်ဆိုတာကအမှန်တော့ net ရဲ့နာမည်ပဲเนาะကျွန်တော်တို့ကိုးကွယ်နေတဲ့ net ပဲအရင်တော့ဘိုးဘေးတွေကနားနေတာက net Gray ကဆောင်ဆိုတာကเนาะအရာခသိန်းရဲ့အထက်မှာရှိတယ်အရာ net တွေအားလုံးထက် power ကြီးတဲ့ net ပေါ့ supreme being ပေါ့သူပြောမယ်ဆိုရင် English လို့ဆိုရင်ဒါပဲဘိုးဘေးတွေနားနေတဲ့ Gray ကဆောင်ဒါပေမဲ့ဒေါက်တာအိုဒါဟန်ဆန်တို့တခြားသာသနာပြုဆရာတွေကချင်နီကိုရောက်လာတဲ့အခါမှာကချင်နီကိုမေးတယ်ဂရိတ်ဆန်အကြောင်းကိုမေးတဲ့အခါမှာကချင်နီကပြောပြတယ်။အော်ဂရိတ်ဆန်ဆိုတာကအထီးလည်းမဟုတ်ဘူးအပလည်းမဟုတ်ဘူးအရာခတ်သိန်းကိုဖန်ဆင်းနေအရာခတ်သိန်းရဲ့အထက်မှာရှိတယ်ဆိုတဲ့အရာတွေကချင်နားလေတဲ့အရာကိုပြောပြတယ်။အဲ့ဒီအရာပေါ်မှာပြန်နေပြီးတော့ဒေါက်တာအိုဒါဟန်ဆန်တို့ကကောက်ပြီးတော့မင်းတို့နားလေနေတဲ့ဂရိတ်ဆန်ဆိုတဲ့အရာကဘာလဲဆိုရင်တမန်ကျမ်းစာကယေဟောဝါဖြစ်တယ်။အရာခတ်သိန်းကိုဖန်ဆင်းနေအရာခတ်သိန်းရဲ့အထက်မှာရှိတယ်အရာခတ်သိန်းကိုပိုင်သားတဲ့ဖျားဖြစ်တယ်ဆိုတဲ့အရာပေါ့အဲ့ဒီအရာကိုသူကယူတယ်အဲဆိုတော့ပြောချင်တာကျွန်တော်ကချင်နေရဲ့တမန်ကျမ်းစာမှာယနေ့ချိန်ခါဒီကျွန်တော်တို့အပါဝင်ဖျားကိုကျွန်တော်တို့က Gray ကဆောင်လို့ပဲခေါ်တယ်အမှန်တော့ Gray ကဆောင်ဆိုတဲ့စကားလုံးက net ကိုပူဇော်ပတ်တဲ့ net ကိုကိုးကွယ်တဲ့စကားလုံးပဲအဲ့ဒီအရာကဒါပေမဲ့ကျွန်တော်တို့တုံးနေတဲ့ကျွန်တော်နားနေနေတဲ့ Gray ကဆောင်ဆိုတဲ့စကားလုံးကိုပဲဒေါက်တာအိုလာဟန်ဆန်ကယူပြီးတော့ကျွန်တော်တို့ရဲ့ကချင်ကျမ်းစာမှာဖျားနော်ယေဟောဝါဖျားကိုဖော်ပြတဲ့အခါမှာGray ကဆောင်ဆိုတဲ့စကားလုံးကိုပဲသူကသုံးတာဖြစ်တယ်။အဲဆိုတော့ဖះကကျွန်တော်တို့နားနေနေတဲ့ culture bound ထဲကနေပဲဖះကကျွန်တော်တို့လာပြီးတော့ဖော်ပြတယ်။ပေါ်လူကိုစကားပြောတဲ့အခါမှာကောင်းကင်ကနေဘာဘာသာနဲ့ပြောလဲဆိုရင် Hebrew ဘာသာစကားနဲ့ပြောတယ်။ပေါ်လူကိုပြောချင်တာအားရချောင်းနဲ့လာပြီးတော့ဖះစကားမပြောဘူး။ abracadabra ဆိုပြီးတော့ပေါ်လူကိုလာပြီးတော့မပြောဘူး။ပေါ်လူနားနေတဲ့ဘာသာစကား Hebrew ဘာသာစကားနဲ့ပေါ်လူကိုလာပြီးတော့ဖះကစကားပြောတယ်။ပြောချင်တာပါလေကျွန်တော်နားလည်နေတဲ့ culture ကျွန်တော်နားလည်နေတဲ့ပေါင်ကျွန်တော်တို့နားလည်နေတဲ့ language တွင်းကနေပဲဖျားသူဘယ်သူလဲဆိုတဲ့စာကိုလာပြီးတော့ပေါ်ပြတဲ့ဖျားဖြစ်တယ်အဲဆိုတော့နော်ကျွန်တော်နားလည်ဖို့ culture နဲ့ဖျား culture ဆိုတာပြောင်းလဲနိုင်နေမှန်နေဒါကြောင့်ဖျားကိုရွေးပါအဲ့ဒီဖျားကလည်းကျွန်တော်တို့နားလည်နေတဲ့ culture ကနေပဲကျွန်တော်ကိုလာပြီးတော့ပေါ်ပြတဲ့ဖျားပြန်ပြီးတော့ဖြစ်တယ်เนาะဒါလေးကိုကျွန်တော်နားလည်ဖို့ဒါကြောင့်တချို့ culture တွေကတော့တမန်တရားနဲ့ကြိုက်တယ်ဆက်ပြီးတော့လုပ်ရအောင်တမန်တရားနဲ့မကြိုက်ဘူးဆိုရင်စွန့်ပယ်ရအောင်တင်းဒီခါချာကိုစွန့်ပယ်လို့ကချင်မဖြစ်သွားတာမဟုတ်တင်းဒီကချင်ကချင်ပဲတင်းရဲ့ identity ဒီကချင်တာနေဖြစ်တယ်ကျွန်တော်ကချင်ဖြစ်နေပြီမဲ့ဖခင်ရဲ့တမန်တရားမှာမရက်တည်ဘူးဆိုရင်ဖခင်ရှိမှာအမိလာပြီနော်အကျိုးမရှိဘူးဒါကြောင့်ကျွန်တော်တို့ရဲ့ခဏဆရာရဲ့မိကွန်းအရင်ပဲကျေးဇူးတင်တယ်နော်ဆရာကျေးဇူးပါဆရာဟုတ်ကျွန်တော်အဲ့ဒီဘက်ကိုကျွန်တော်အရင်စိတ်ဝင်စားတယ်ကျွန်တော်ဒီဘက်ကိုပို့ပြီးတော့စာပေတွေအများကြီးရေးပူးတယ်ကျွန်တော်ကချင် concept နဲ့ပတ်သက်တဲ့အရာတွေပေါ့နော်ဟုတ်ကဲ့ဗျာကချင်ယဉ်ကျေးမှုနဲ့အရာတွေနဲ့ပတ်သက်တဲ့အရာတွေကျွန်တော်ရေးပူးတယ်ကျွန်တော်အခုဒီ paper မှာလည်းလွန်ခဲ့တဲ့ဒီ Islamic study မှာလည်းကျွန်တော်ကချင် perspective ကနေကျွန်တော်ရေးတယ်ကျွန်တော်ဆရာတော်တော်လေးသဘောကျတယ်ဥပမာခဏကျွန်တော်ပြောတဲ့ Gray ကဆောင်ပေါ့ကျွန်တော်ကချင်ရဲ့ Gray ကဆောင်က monotheistic ဖြစ်တယ်နော်တဆူသီးတော့ဖျားပဲကချင်နေနားလေတဲ့ Gray ကဆောင်ဆိုတာကတယောက်ပဲတဆူသီးတော့ဖျားဖြစ်တယ်ဒါပေမဲ့ကျွန်တော်တမန်ကျမ်းစာမှာဖော်ပြတဲ့ဖျားဆိုတာက3ပါးတဆူဖြစ်တယ်ဒါဆိုတော့ကချင်နေနားနေနေတဲ့ Gray ကဆောင်တဆူသီးတော့ဖျားကိုကျွန်တော်ကချင်နေဘယ်လိုမျိုး3ပါးတဆူဖြစ်လက်ခံသွားကြတယ်အေဒီယာပေါ့အေဒီယာကိုကျွန်တော်ရေးတာကျွန်တော်တို့နားလေခဲ့တဲ့ဘိုးဘီးတွေနားလေတဲ့ Gray ကဆောင်ဆိုတာတဆူသီးပဲဒါပေမဲ့တမန်ကျမ်းစာမှာဖော်ပြတဲ့ဖျားဆိုတာ3ပါးတဆူဘယ်လိုမျိုးကချင်တွေကဒီတဆူသီးတော့ဖျား perspective concept ကနေ3ပါးတဆူကိုနားလေသွားတယ်ဒါကိုကျွန်တော်ရေးတယ်ရေးပြီးတော့
အတိကတော့ Islam တွေကိုကျွန်တော်evangelize လုပ်တာပေါ့အထူးသဖြင့် Islamic တွေမှာ monotheist တွေဘုရားဆိုတာတဆူတည်းပဲဒါပေမဲ့ကျွန်တော်ကိုးကွယ်တဲ့ဘုရား၃ပါးတဆူဒါဆိုတော့ဒီတဆူတည်းတော့ဘုရားဆိုတဲ့အရာကိုဘယ်လိုမျိုးကျွန်တော်၃ပါးတဆူကိုနားလည်နိုင်မလဲဆိုတဲ့အရာ shoot down ဘက်ကိုကျွန်တော်ကသွားပြီးတော့ကျွန်တော်ကချင်တဲ့ concept ကိုကျွန်တော်ကသူတို့ကိုသင်ပြတာအဲကျွန်တော်ရဲ့ paper ပေါ့ Islamic paper အဲ့ဒီဟာထိုးကျွန်တော်လေ့လာခဲ့ပူးတယ်အဲဆိုတော့ကျွန်တော်ရဲ့ဒီ passion ကအဲ့ဒီဘက်ကိုကျွန်တော်ပို့ပြီးတော့စောင်းပြီးတယ်ဥပမာကျွန်တော်တို့ဒီ culture ပေါ်မှာကျွန်တော်တို့ဘယ်လိုမျိုးတမန်တရားကနေ apologetics လုပ်ကြမလဲပေါ့နော် contextual ကျွန်တော်တို့ဘယ်လိုမျိုးတမန်တရားပေါင်ကနေကျွန်တော်တို့ကာလန်တီးတန်ပေါ်လူလိုမျိုးဒီလိုမသိတော့ဖျားတွေကိုငါပြောပြမယ်ဆိုပြီးတော့ပေါ်လူလိုမျိုးကာလန်တီးတန်ကိုလိုက်ပြီးတော့အေမီကလေးလုံးဝလုံခဲ့တဲ့အရာမျိုးတွေဘယ်လိုမျိုးလုပ်ကြမလဲဆိုတဲ့အရာတွေကိုကျွန်တော်ပို့ပြီးတော့စောင်းပြီးမိကိုတက်ဝေမီးပြီးတော့သူထွက်သွားပြီဟုတ်ဦးဆရာကျွန်တော်ရှိတယ်အော်ကျွန်တော်မသိတော့နော်ခဏဒီမှာရှိတယ်ဆရာကျွန်တော်ပတ်တုံးကလည်းမျိုးများဖြစ်သွားပြီလားတော့ဟုတ်ဖြစ်တယ်ခဏတော့တစ်ချက်ဖြစ်သွားတယ်ဆရာဖြစ်တော့ကျွန်တော်ထွက်သွား line out อ่ะကျွန်တော်တော်ကြာကြီးပြန်ဝင် try လို့မရနောက်တော့မှပြန်ဝင်ရသွားတာကျွန်တော်တခြားမိသားစုတွေကတော့ကျေးဇူးပါပဲဆရာ Okay good night တွေပါညာပေါ်ပြလာOkay ဆရာကျော်ဝင်းကျွန်တော်နည်းနည်းမေးလို့ရမလားဆရာ Okay ခင်ဗျဆရာကပြောတယ်ယုံကြည်သူဖျားသားသမီးတွေကိုနှတ်ဆိုးကမဆွဲနိုင်ဘူး Okay ခင်ဗျဟုတ်တယ်နော်ဆရာ Okay အဲ့ဒါဆိုလို့ရှိရင်ဆရာယုံကြည်သူဖျားသားသမီးကိုနှတ်ဆိုးကမဆွဲနိုင်ဘူးဒါပေမဲ့ကျွန်တော် online မှာတွေ့တာကကျွန်တော်တို့ကိုးကွယ်တဲ့ဖျားသခင်ရဲ့တပါးသီးတော်သားတော်သခင်ယေရှုခရစ်တော်ရဲ့ရုပ်ပုံမှာနှတ်ဆိုးဆွဲနိုင်လားဒါတော့အရာဝတ္ထုပေါ်မှာဆွဲနိုင်တယ်ပြီးရင်အခုကျွန်တော်တို့တွေ့နေရတဲ့ရုပ်ပုံကလည်းခရစ်တော်ရဲ့ရုပ်ပုံအစ်စ်မှမဟုတ်တာအစ်စ်လည်းမဟုတ်နေနော်အဲဆိုတော့နတ်ဆိုးဆိုတာအရာဝတ္ထုမှာဆွဲနိုင်တယ်အရာဝတ္ထုမှာကင်းဝတ်နိုင်တယ်အခုကျွန်တော်တို့တွေ့နေရတဲ့ခရစ်တော်ရဲ့ပုံလို့ကျွန်တော်တို့ပြောနေတဲ့ဒီပုံတွေမှာလည်းနတ်ဆိုးဆိုတာကင်းဝတ်နိုင်တယ်နော်ဒါတွေကဆွဲရုပ်ဝတ္ထုပဲလေ picture ပဲလေOkay material တွေလောက်ထားတဲ့အရာပဲလူလက်နဲ့လောက်တဲ့အရာလို့ပြောတာအဲ့ဒါဆိုလို့ရှိရင်ဆရာဟုတ်ကဲ့ဒီယုံကြည်သူဖျားသားမျိုးတွေကနတ်ဆိုးတွေကိုမြင်နိုင်လားနတ်ဆိုးတော့မဆွဲနိုင်ဘူးဒါပေမဲ့နတ်ဆိုးကိုမြင်နိုင်လားအဲ့ဒီကတော့ကျွန်တော်အရန်စိတ်ဝင်စားတယ်ဆရာသူများတွေကတော့မြင်နိုင်တယ်လို့တော့ပြောတယ်ဒါပေမဲ့ကျွန်တော်တော့အခုချိန်ထိမမြင်ဘူးလေခင်ဗျကျွန်တော်လည်းမမြင်ဘူးပါဘူးဆရာအဲ့ကျွန်တော်လည်းအဲ့ဒီအဖြေတော့ကျွန်တော်မသိဘူးဆရာဘယ်လိုဖြေရမလဲဒါပေမဲ့ကျွန်တော်ငယ်တုန်းကတော့ကျွန်တော်တခုကောင်းမမိဘူးတဲ့ကျွန်တော်အကူကတရေရမ်းကြောက်သူရှူပေါက်မယ်ဆိုရင်ကျွန်တော်ကိုအမြဲတမ်းလာလို့အခုကျွန်တော်ပြီးတဲ့ချင်းမီသားစုတွေတည်တယ်ငယ်ဖို့ကြာလီလာဂိုင်းဟဲခရစ်တော့ရှိအရန်ကြောက်တယ်သူအင်တာသွားမယ်ဆိုရင်ကျွန်တော်ကိုလာလို့တယ်အပြင်သွားမယ်ဆိုရင်ကျွန်တော်ကိုလာလို့တယ်ပုံမှန်ကျွန်တော်ကအမြဲတမ်းထပြီးရတယ်အဲ့ဒီအကူကတရေကြောက်တယ်ကျွန်တော်သူ့ကိုမေးတယ်မင်းဘာကိုကြောက်လဲတရေကိုကြောက်တယ်မင်းမြင်ဘူးသလားစကားထဲမှာမြင်ဘူးတယ်အဲ့ဒီစကားထဲမှာမြင်တဲ့အရာကသူ့ခေါင်းထဲမှာရိုက်နော်ကျွန်တော်တို့စီမှာကျွန်တော်တို့အုံနောက် science နဲ့ပြောမယ်ဆိုရင်တော့ကျွန်တော်တို့ရဲ့ဒီမသိစိတ်ထဲမှာ image ဖြစ်နေတယ်ပုံရိပ်ဖြစ်အဲ့ခါမှာသူ့ဘာသူမြင်သမျှကိုလည်းသူ့ရဲ့မျက်စိထဲမှာအဲ့လိုမျိုးပုံရိပ်ကလာပြီးတော့ထင်တယ်အမျိုးတွေရှိတယ်အဲ့ဆိုတော့သူ့ကိုတခါလေးမေးရင်မင်းတကယ်ကြောက်တယ်ဟုတ်ပြီတကယ်ကိုမြင်ဘူးလားမမြင်ဘူးဒါပေမဲ့တခါလေးကျရင်အဲ့လိုမျိုးပုံရိပ်တွေငါတွေ့နေရတယ်အင်တာဘေးမှာတွေနော်တကယ်အဲ့လိုမျိုးပုံရိပ်တွေတွားနေတာမျိုးတွေသူတွေ့နေရတယ်ဆိုတော့သူပြောဘူးတယ်အဲ့ဆိုတော့ကျွန်တော်ပြောချင်တာပါလဲဆိုရင်ကျွန်တော်တို့အခုချိန်ကြီးတော့အမျိုးမခံစားဘူးသေးဘူးဒါပေမဲ့တချို့တော့သူတွေကတော့အမျိုးတကယ်မြင်နေဟိုမှာမင်းဘေးနားမှာတကယ်နှကောင်တွားနေတာလို့ဘာလို့ညာလို့ပြောနေတာတော့တွေ့ဘူးတယ်နော်ဟိုဗီဒီယိုကလစ်တွေလည်းတင်ကြပါတယ်တင်လို့လည်းကျွန်တော်လိုက်ကြည့်တော့ဥပမာတချို့တွေဟိုမှာတရေကို CCTV ကနေရိုက်မိတယ်ဆိုတဲ့စာမျိုးတွေပေါ့ကျွန်တော်လည်းထူးဆန်းလို့လိုက်ကြည့်တယ်ငါတို့မျက်လုံးနဲ့မတွေ့နိုင်တာဘယ်လိုမျိုး CCTV နဲ့တွေ့လဲပေါ့ဟုတ်နော် computer trick computer trick တွေဘာမှလည်းမဟုတ်ဒီမျိုးဟို Photoshop တွေအဲ့ဆိုတော့ကျွန်တော်တို့အခုချိန်ကြီးတော့မတွေ့ဘူးလေဆရာတွေ့ဘူးတဲ့ဆရာတွေလည်းရှိမလားမရှိမလားကျွန်တော်လည်းမသိဘူးတွေ့ဘူးတဲ့ဆရာကျွန်တော်လည်းလာပြီးတော့ကျွန်တော်ရဲ့အပေါင်းတင်းပေါ့ကျွန်တော်လည်းဆက်ဆံတဲ့အပေါင်းတင်းဆရာတွေထဲမှာတွေ့ဘူးပါတယ်ဆိုပြီးတော့ပြောတဲ့သူတော့မရှိသေးဘူးဆရာအဲ့ဒါဆိုရင်ဆရာခုနကကျွန်တော်မေးတဲ့မေးခွန်းမှာဟုတ်ကဲ့ကျွန်တော်တို့ကိုးကွယ်တဲ့သခင်ယေရှုခရစ်တော်ဖခင်ရဲ့ရုပ်ပုံကိုနတ်ဆိုးဆွဲပါတယ်ဆိုပြီးတော့
ဓာတ်နဲ့ခွဲတာတို့မီးနဲ့ရှို့တာတို့ကတခြားမယုံကြည်သူတွေကတွေ့တဲ့ခါကျတော့ဒီဥစ္စာကတိဆောက်เสียဖြစ်တယ်လားထိမိရွေလဲเสียဖြစ်တယ်လား နံပါတ်1ဥပမာဒီပုံကိုဓာတ်နဲ့ခွဲတာမီးရှို့တာကမယုံကြည်သူဆိုရင်ကိစ္စမရှိဘူးမယုံကြည်သူကတော့ကြိုက်တယ်လို့လုပ်မှာပဲလေဥပမာသူတို့ရဲ့ခြေနှင်းခုံမကားလို့နော်တချို့တွေဆိုရင်အင်တာထိုင်ခုံမှာလုပ်တဲ့အရာတွေလည်းရှိတယ်ဒါတွေကတော့မယုံကြည်သူလုပ်တယ်ကိစ္စမရှိဘူးဒါပေမဲ့ခရိယန်ဘာလို့ပြောတဲ့သူတွေကသူကဲတို့လုပ်မယ်ဆိုရင်တော့ထိမိလဲရှာပဲအဲ့ဒါဆိုအဲ့ဒီတော့လုပ်တဲ့သူတွေကတကယ်ယုံကြည်သူလားဒါမှမဟုတ်ရင်နာမည်ခံခရိယန်လားတချို့တွေကြတော့အစွန်းရောက်တွေလည်းရှိတယ် extreme တွေပေါ့ဥပမာအခုဥပမာဒီပုံကခရစ်တော်ရဲ့ပုံမဟုတ်ဘူးဆိုပြီးတော့ဒီဘယ်လိုပြောမလဲဒါကိုမချီမဲ့မီလုပ်တဲ့သူတွေလည်းရှိတာပေါ့နော်တချို့တွေကြတော့လေဒါတော့ခရစ်တော်ပုံမဟုတ်ရင်လည်းဘာပဲပြောပြောကျွန်တော်တို့ဒီတခုခုကိုကျွန်တော်တို့ပို့ပြီးတော့သူနဲ့ဆက်နွယ်လို့ရအောင်အခြားကနေဆက်သွယ်ပေးတဲ့အရာတစ်ခုအနေနဲ့ခံစားတဲ့သူတွေလည်းရှိတာဟုတ်နော်တမျိုးတွေလည်းရှိတာအမျိုးခါမှာဒါကို respect ထားတဲ့သူတွေလည်းရှိတယ်အဲဆိုတော့အဓိကတော့ပုံကဟုတ်မဟုတ်ဆိုတာအဓိကမဟုတ်အဓိကလုပ်တဲ့သူရဲ့စိတ်နေသဘောထားပေါ့နော်စိတ်လုပ်တဲ့သူကဘာရွေးချယ်နေလုပ်တယ်တချို့တော့သူတွေက extreme အနေနဲ့ရောက်တယ်ဒါတော့ဘယ်ပုံမဟုတ်ဆိုပြီးတော့ကြိုက်တယ်လို့လုပ်တဲ့ခရိယန်တွေလည်းရှိတယ်တချို့တော့သူတွေကြတော့လေခရစ်တော်ရဲ့ပုံမဟုတ်ဘူးဆိုရင်လည်းကျွန်တော်တို့ respect တင်တယ်ဘာကို respect လဲကျွန်တော်တို့ဒီတခြားတော့သူတွေအတွက်ထိမိလဲဆရာမဖြစ်အောင်เนาะဒါတွေကိုကျွန်တော်တို့ respect ဒါတွေကိုထားတင်တယ်ကျွန်တော်ငယ်တော့ရှိဘူးတယ်เนาะကျွန်တော်ငယ်တော့တခါလေကြာရင်ဒီကျန်းစာအုပ်ရှိရเนาะဒီကျန်းစာအုပ်ကအလကားပဲဘာလို့မလဲเนาะဘာမှဟိုမဟုတ်ပါဘူးဆိုပြီးတော့ပြစ်တဲ့သူပြစ်ကြော်တဲ့သူကြော်ဒါမျိုးလုပ်တဲ့သူတွေလည်းရှိတယ်เนาะအခုအမျိုးလူတွေကိုကျွန်တော်ကအခုဒီနောက်ပိုင်းနည်းနည်းပို့ပြီးတော့ question ရှိလာတယ်ဒါကကျွန်တော်နည်းနည်းပို့ပြီးတော့ကိုconservative ဖြစ်တယ်ပဲပြောမလားဘယ်လိုပဲပြောမလဲကျွန်တော်ဒါတော့မသိဘူးဒါပေမဲ့အခုခေတ်ခါမှာကျန်းစာအုပ်မကင်တော့ဘူး okay ကျန်းစာအုပ်မကင်တော့ဘူးရတယ်ထားလိုက်ပါလဲဆိုရင် digital ခေတ်ဖြစ်လာကျွန်တော်ဖုန်းထဲမှာကိုယ့်ရဲ့ဖုန်းထဲမှာကျွန်တော်ကျန်းစာအုပ်တွေကိုစီရှိတယ် okay ဒီဖုန်းမှာကျွန်တော်တို့မကောင်းတဲ့message တွေရိုက်မယ်မကောင်းတဲ့အရာတွေကျွန်တော်တို့ရှိမယ်ဆိုရင်တနည်းအားဖြင့်ခဏစာနဲ့လည်းကျွန်တော်တို့သွားပြီးတော့တူနေတယ်เนาะတမျိုးတွေပေါ့အဲဆိုတော့ပြောချင်တာဗာလဲဆိုရင်တကယ်တော့ကျွန်တော်တို့ကမြင်ရတဲ့ပုံရိပ်ပုံမှာပဲကျွန်တော်တို့ကအလေးထားပြီးတော့ကျန်းစာအုပ်ကိုကြိုက်တယ်လို့ပြစ်တဲ့သူကပြစ်လို့သူတို့လို့တမျိုးဆိုရင်လည်းမကောင်းပြန်ဘူးပြောချင်တာလေเนาะကိုတို့ကျွန်တော်တို့ရဲ့အသက်တာမှာကျွန်တော်တို့ဒီခရိယန်တယောက်ဖြစ်ခြင်းကိုကျွန်တော်တို့ထင်ဟပ်တဲ့အခါမှာအများသူမရှိမှာထိမိလဲစရာမဖြစ်သွားရင်တော့ပို့ပြီးတော့အကောင်းဆုံးပဲသူများအတွက်တီဆောက်စရာဖြစ်ရင်တော့ထိုကဲလို့လုပ်တဲ့သူကတကယ်ပဲဘောနကန်ရသလားမရဘူးလားဆိုတဲ့အရာကိုကျွန်တော်တို့ဘယ်လိုစီရင်ကြမလဲဒါလည်းကျွန်တော်မသိဘူးကျွန်တော်ကတော့မစီရင်လို့ဘူးဘာကြောင့်လဲဆိုရင်ခရစ်ယာန်ကိုတတ်ခဲ့တဲ့ပေါ်လူကိုယ်နဲ့ကပြောင်းလဲလာတာကိုခရိယန်ဆိုတဲ့ကောင်တွေကိုတကယ်ကိုတတ်ခဲ့တဲ့ပေါ်လူကိုယ်နဲ့ကအကြီးမားဆုံးပြောင်းလဲပြီးတော့တကယ်ခုကျွန်တော်တမတစ်ကျန်းရဲ့၃ပုံ၂ပုံလောက်ကသူ့ရဲ့ကျန်းပေးစာတွေပဲဖြစ်နေတယ်အဲဆိုတော့ဒီလိုမျိုးဒီခရစ်တော်ရဲ့ပုံရိပ်ကိုမီးရှို့လို့နော်ဓာတ်နဲ့ခွမ်းလို့ဒါမျိုးကောင်တွေကိုကျွန်တော်တို့ကလုံးဝဘုရားသားမဟုတ်တော့ဘူးဆိုပြီးတော့တရားစီရင်ပို့ထက်ဆိုင်ရင်ကျွန်တော်ကတော့ဆူတောင်းပေးမယ်ဆူတောင်းပေးနိုင်မယ်ဒီလူဒီလဲတဏှိတော်ခါမှာတကယ့်ကိုကြီးမားတဲ့အမှုတော်သာသနာအတွက်တခုခုဖြစ်လာနိုင်တယ်ကျွန်တော်ဘယ်သူမှမသိနိုင်အဲဆိုတော့ဆရာရဲ့ question ကိုပြောရမယ်ဆိုရင်တော့မစီရင်တာအကောင်းဆုံးပဲပေါ့ဆရာတကယ်တော့အဲ့လိုမျိုး file တွေတွေ့ရင်တော့ကြော်သွားလိုက်ပေါ့ကျွန်တော် Facebook မှာတစ်ခါလေးတွေတွေ့တယ်ပတ်စံတွေပွားတာတွေဘာတွေညာတွေကျွန်တော်တွေ့တယ်ကျွန်တော်ကမသိဘူးကျွန်တော်မိမလာပြောပြတယ်ကျွန်တော်ဇနီးကသူကဒါမျိုးတွေတွေ့တယ်ပေါ့ okay ကြီးလိုက်ပါကြီးလို့မကြိုက်ရင်ကြော်သွားလိုက်ဘာမှမဖြစ်ဘူးကိုယုံမယုံဘူး okay ကြော်သွားလိုက်ဒါပဲကိုအတွက်ရှင်းတယ်လေနော်ကိုအတွက်ပို့ပြီးတော့သူများအတွက်လည်းထိမိလဲဆရာမဖြစ်စီဘူးအပစ်စီရင်တာလည်းမရှိဘူးတံဝီကပမာလို့ကျွန်တော်ပြောတာမှန်လားမလားမသိဘူးသူများပြောတာကြားဘူးလို့တံဝီကပါလဲပွားတာလားဒါမျိုးလည်းဖြစ်ဆရာမလို့တော့ဘူးပေါ့နော်တန်တရားပွားတာမယုံတင်ကားဖြစ်တာဟုတ်ကဲ့ဆရာကျေးဇူးပဲဆရာအဲ့တော့ခုနကဆရာပြောတာကျွန်တော်တို့အများကြီးကျွန်တော်တို့တော့အများကြီးခွန်အားရတယ်ဆရာဒီအဓိကကတော့ကျွန်တော်တို့ဒီတခင်ယေရှုခရစ်တော်ရဲ့နာမတော်ကိုခုနဆရာပြောတာတွေကျွန်တော်တို့မသိတာတွေအများကြီးပေါ့လေတခင်ယေရှုခရစ်တော်ဘုရားဆိုတာကျွန်တော်တို့ပဋ္ဌာန်းတော်မှာသင်ထားတာကောင်းကင်ဘုံ၌ရှိတော်မူတော်ကျွန်တော်တို့၏အဖကိုတော်၏နာမတော်အားယိုသေးလေးမြတ်ခြင်း
ရှိပါစေတော့ဆိုတော့တခင်ယေရှုခရစ်တော်ဘုရားကဘုရားသခင်နဲ့တခင်ယေရှုခရစ်တော်ဘုရားနဲ့တန်ရှင်တော်ဝိညာဉ်တော်ကသုံးပါးသလုံးတဝတဲ့ဘုရားဖြစ်တယ်ဆိုတော့တခင်ယေရှုခရစ်တော်ဘုရားကလည်းကျွန်တော်တို့ကိုးကွယ်တဲ့ဘုရားဖြစ်တယ်ဘုရားသခင်ရဲ့နာမတော်ကိုကျွန်တော်တို့ဘယ်နေရာမှာဘယ်လိုပဲဖြစ်ဖြစ်ဆုတောင်းဆရာကောင်းကပြောသလိုပေါ့မယုံမသေးတဲ့ပုံစံမျိုးနဲ့ယေရှုရဲ့နာမနဲ့ယေရှုရဲ့နာမနဲ့ဆိုတာအဲ့လိုမျိုးသုံးတယ်ဆိုတော့ကျွန်တော်တို့အပြစ်ဖြစ်တာလားတခုရှိတယ်ဆရာကျွန်တော်တို့လူသားတိုင်းမှာဘုရားကကျွန်တော်တို့ကိုဆက်ရုပ်လုံးမဖန်ဆင်းဘူးကျွန်တော်တို့ကိုလူသားတယောက်မှာခံစားချက်ရှိတယ် emotion ရှိတယ်အဲဆိုတော့ကျွန်တော်တို့ကိုစိတ်ခံစားစေတဲ့အရာခံစားတဲ့အရာတွေနဲ့ဖန်ဆင်းပေးတဲ့အခါမှာကျွန်တော်တို့ကတော့ကျွန်တော်ရဲ့ personally ပေါ့နော်ဥပမာခါလေးကြရင်ကျွန်တော်တို့ဆုတောင်းကြတယ်။ Oh hallelujah okay amen ကျွန်တော်နားလေရတယ်ကျွန်တော်သဘောကျတယ်ကျွန်တော်တို့အဲ့လိုမျိုးမထွက်နိုင်ဘူး။ Oh hallelujah ဆိုတဲ့အရာမျိုးတွေကျွန်တော်တို့အဲ့လောက်ထိနှလုံးသားပွင့်စွာနဲ့ကျွန်တော်တို့မချီးမွမ်းနိုင်ဘူး။အဲ့ဒီအတွက်ကျွန်တော်ကိုယ့်ဘာကိုအားမလို့အားမရဖြစ်တယ်။အမျိုးဆုတောင်းတဲ့သူတွေကိုကျွန်တော်တို့ appreciate လုပ်တယ်တကယ်ကိုကျွန်တော်ကသဘောကျတယ်။ယေရှုနာမနဲ့ကျွန်တော်တို့ဆုတောင်းကြတယ်နော်ယေရှုနာမကိုထက်ခါတမျိုးတွေလည်းကျွန်တော်တို့ဆုတောင်းရင်းနဲ့ပြောတယ်ကျွန်တော်သဘောကျတယ်ကျွန်တော်လက်ခံတယ်ဒါပေမဲ့အခုကျွန်တော်သဘောမကျတဲ့အရာကတခုကဘာလဲဆိုရင်ယေရှုနာမကိုဂါထာတစ်ဖွဲသုံးတဲ့အရာမျိုးတွေကျွန်တော်ဒါကိုမကြိုက်ဘူးအခုကျွန်တော်လောကလူသားတွေမှာဂါထာရှိတယ်ဟုတ်ပါဘူးဂါထာရွတ်လိုက်ရင်တခုခုဖြစ်တာလို့ something ပေါ့တခါလေကျရင်ကျွန်တော်တို့ကခရိယန်တွေက80 perspective ကကျွန်တော်ကောင်းနေမှာရှိတယ်ကျွန်တော်တို့ရဲ့ဂါထာကယေရှုနာမဖြစ်တာယေရှုနာမဆိုတဲ့အရာနဲ့ကျွန်တော်တို့ကတခါလေကျရင်အမျိုး perspective ဘက်ကိုကတော့ကျွန်တော်အဲ့ဒီတော့မကြိုက်ကျွန်တော်တို့နှလုံးသားတွေကနေ emotion ကနေခံစားပြီးတော့เนาะကျွန်တော်တို့ယေရှုနာမကိုကျွန်တော်တို့ hit ကြွေးတာတောင်းလျှောက်ကြတာကျွန်တော်တို့ဆုတောင်းကြတာဒါတွေကိုတော့ကျွန်တော်တော့လက်ခံနေဆရာဒါကကျွန်တော်ရဲ့ personal လက်ခံချက်ကိုပြောပြတာဆရာကျေးဇူးတင်တယ်ဆရာဟုတ်ကဲ့ဆရာကျေးဇူးပဲခင်ဗျာ